အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ KGK2 channel ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးဆိုင်မင်းတွေကရေးသားထားခဲ့တဲ့ဇနီးမောင်နဲ့မြေရှိုးမိုးပြန်ခိုင်းဆိုတဲ့ဝတ္ထုလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျ channel လေးကို like and subscribe လုပ်ထားပေးပါဦးဘီနာကလူဒီပေးလို့လည်းနှိပ်ပေးထားပါအောင်ခင်ဗျဇနီးမောင်နဲ့ပြန်လည်စုံစည်းခြင်းကျွန်တော်ကဇနီးခိုင်းရဲ့အန်ဒီကိုရှောင်ရင်းတင်းရင်းနဲ့ဆရာကြီးဇနီးမောင်နဲ့နှစ်ပေါင်းများစွာကွဲခဲ့ရပြီဖြစ်ပါတယ်ကျွန်တော်ကမျောကုတ်တဲ့ဒါဆန်တဲ့လက်ကိုဝယ်လို့လှုပ်သားတွေငားပြီးမျောကုတ်တဲ့လက်ကိုကန်ထရက်ယူပြီးလှုပ်ခဲ့ပါတယ်ကျွန်တော်တို့မျိုးသားတွေငားလို့အောက်လက်ငယ်သားတွေနဲ့ကန်ထရက်ယူပြီးတော့မှမျောကုတ်တဲ့သူတွေကိုအဲ့ဒီအေးရဒေသမှာဓားကောင်းလို့ခေါ်ကြတယ်ကျွန်တော်ကဓားကောင်းဆိုပြီးမှအငြိမ့်နေတာမဟုတ်ကျွန်တော်ကိုယ်ထဲမှာဝင်ပြီးခုတ်တယ်အနေတန်းဆင်းရဲခြင်းစားတော့ဆင်းရဲခြင်းအလုပ်ပင်ပန်းခြင်းတွေကြောင့်ကျွန်တော်ကညှို့ချုံရှိနေပါတော့တယ်နောက်ဆုံးမှဓားကောင်းလက်ကိုဆွလုပ်ပြီးတော့မှဇာကြီးစင်းဒီမောင်ကိုရှာမဲလို့ဆုံးဖြတ်ပြီးရန်ကုန်ကိုတက်လာခဲ့တယ်ရန်ကုန်ကိုရောက်တော့ကြောင်မြောင်းဒီတာလမ်းထိပ်မှာရှိတဲ့အောင်တပြေလက်ဖေးဆိုင်မှာဝင်ပြီးတော့မှလက်ဖေးတောက်တယ်။အဲဒါလိုလက်ဖေးတောက်နေစဉ်အတွင်းအခြားစပွဲပုံကိုလူအများရောက်ရှိလာလို့စကားဆံပြီးပြောကြတယ်။သူတို့ပြောတဲ့စကားထဲမှာတစ်ချက်မှဖဲကစားခြင်းအကြောင်းပါပါတယ်။လူတစ်ယောက်ကသူ့မောက်ထားတဲ့ဖဲကိုကျုပ်ကခင်းဖဲအောင်းမိနေတာလှန်လိုက်တော့မှစပိတ်တွေဖြစ်နေတယ်။ဒီလိုပြောပြီးရှိတယ်။ခမရအဲ့ဒီလူကိုနည်းနည်းရအောင်းမိလို့လား။စနေမမောင်ဆိုတာကိုမကြားဘူးဘူးလား။ပြင်းလို့ကျုပ်တို့နဲ့အပြင်းပြင်းဝင်ကစားတာဗျ။ညရင်ညံသွေးကိုအကင်းပါပုံကိုကျုပ်တို့ကသူ့ကိုပေးမိမလဲ။ဒီလိုပြောတဲ့စကားကိုကြည့်တော့ကျွန်တော်ကထပြီးခုံမတဲ့ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်။အဲဒီတော့ကျွန်တော်ကသူတို့ကိုမိတ်ဆွေတို့ကြီးနှောက်ရှက်တယ်လို့တော့မထင်ပါနဲ့ဗျ။ခင်ဗျားတို့စောစောကပြောတဲ့စနေမမောင်ဆိုတဲ့လူကအခုပဲမလဲ။အဲလိုမေးတော့တယောက်သောသူကကျုပ်တို့နဲ့အခုပဲကစားပြီးပြန်သွားပြီဗျ။၆နိုင်မှကျုပ်တို့ကစားပိုင်းပြီးသွားတယ်။သူ့အိမ်မှာရှိလိမ့်မယ်။သူ့အိမ်ကကြောင်မြောင်းစီဗလီနာကခြံဝင်းကျဲကြီးနဲ့ကျုံအိမ်မဲမဲကြီးဗျ။ရှားရလွယ်ပါလေ။အဲလိုဆိုတော့ကျွန်တော်ကလက်ဖေးဘုံငွေကိုရှင်းပြီးတဲ့နောက်မှာစနေမမောင်းအိမ်ဘက်ကိုထွက်လာခဲ့ပါတော့တယ်။အချင်းကမောင်းစပြောနေပြီဖြစ်ပါတယ်။ကလားပလီကနိုင်စင်ကြီးကိုကြည့်လိုက်တော့ခေါဏနိုင်ထိုးနေပြီဖြစ်တယ်။ခြံဝါကိုရောက်တဲ့အခါမှာခြံဝါမှာစောင့်နေတဲ့ခေါရကားလိုမျိုးတရဘန်ကကျွန်တော်ကိုအမျိုးမျိုးဖုံဖုံစစ်ဆေးနေပါတယ်။အဲဒီနောက်သူကပဲဒီအချင်းကဆရာကြီးဓမင်းစားတဲ့အချင်းမြ။သူဘသူကိုမှတွေ့မှာမဟုတ်ဘူး။ခမည်းဒီမှာစောင့်ရနေမယ်။သူဓမင်းစားပြီးဟိုနောက်ကဓမင်းစားခန်းကမီးလင်းလာတယ်။သူ့ရဲ့စပွဲတို့ကိုဗရန်ကမီးတွေဖွင့်လိုက်ကောအဲ့ဒီချင်းချင်းခမရကိုတကားဖွင့်ပေးမယ်ခမရဝင်ပြီးတွေ့ပေါ့အဲ့ဒါကြောင့်ကျွန်တော်ကလည်းနောက်ဘေးဓမင်းစားကန်းစီကိုလမ်းမျောကြည့်ရှုနေရတယ်များမကြမီမှာဓမင်းစားကန်းကမီးတွေကလင်းလာတယ်အဲ့ဒီကကျွန်တော်ကဒလဝံကိုဟေးဟိုမှာမီးလင်းလာပြီအဲ့လိုဆိုတော့ဒလဝံကတကားဖွင့်ပေးတယ်ပြီးတဲ့နောက်တော့ခမရအရင်မသွားနိုင်ဘူးကျုပ်အရင်သွားပြောလိုက်အောင်ပဲအဲ့လိုဆိုပြီးဒလဝံကအင်ကြီးစီကိုပြေးသွားပါတော့တယ်မကြခင်မှာကျွန်တော်စီကိုပြန်လာလို့ခမရသွားလို့ရပြီလို့ဆိုတော့ကျွန်တော်ကလည်းအင်ကြီးစီကိုသွားတယ်အင်ကြီးရဲ့တကားဘက်ကိုရောက်တဲ့အခါမှာအင်ကြီးအတွင်းဘက်ကိုကြည့်လိုက်တော့အလုံးကမခန်းသားစွာပြင်ဆင်ထားတဲ့အေကန်းကိုတွေ့ရတယ်။လှပပြီးအမွေးရှိတဲ့ကော်စောကြီးခင်းထားပြီးအိန္ဒိယနေမှာကျွမ်းသားလူရည်နဲ့အသုံးပြုလေးရှိတဲ့ဓာိုင်းတွေဓာကြီးတွေချိတ်ထားပါတယ်။ပြီးတော့နိုင်ရံမှာလည်းအလုံးကမကြီးမာပြီးတော့မှခန့်ညားတဲ့ဒိုင်ကက်နိုင်ကြီးတစ်လုံးချိတ်ထားပါတယ်။နိုင်ရံတစ်ခုပေါ်မှာဒီဘောမင်းနဲ့စူပြားလက်ပုံစီစည်းပကြီကားကိုချိတ်ထားပါတယ်။ဒီပကြီကားနဲ့မလမ်းမကမ်းမှာတော့တရုတ်စကားပင်ကိုစီစည်းနဲ့ရေးထားတဲ့ပကြီကားတစ်ချက်ကိုချိတ်ဆွဲထားပါတယ်။ဒီပကြီကားတစ်ချက်ရဲ့အောက်မှာတော့ဘာညံလို့လက်မှတ်ရေးထိုးထားတာကိုတွေ့ရတဲ့အတွက်ပကြီးကျော်ဥပညာရဲ့လက်ရပကြီးကိုဈေးကြီးပေးပြီးတော့မှဝယ်ယူချိတ်ဆွဲထားကြအောင်သဘောပေါက်လိုက်ပါတယ်။ကျွန်တော်ကဒီပကြီးကားကိုငေးမောကြည့်နေတယ်။အဲဒီနောက်ဒီဘောမင်းနဲ့မိဖုရားပုံကိုတလဲကြည့်ရှုမိတယ်။အဲဒါလိုကြည့်နေရင်ကစနေမမောင်ကဒီဘရင်နဲ့ဘရင်ကတော်ပုံကိုချိတ်ထားတာအထိပယ်တော့ရှိမယ်လို့တွေးမိတယ်။အဲဒီအချိန်မှာပဲကျွန်တော်ရဲ့နောက်ကိုဘယ်ချိန်ကရောက်နေတယ်မသိတဲ့စနေမမောင်ကဟုတ်တယ်ကွာအထုံးအထိပယ်ရှိတယ်ဗျ။အထိပယ်ရှိလို့ချိတ်ထားတာပေါ့။ခမရတွေ့တာမမှားဘူး။ကျတို့လူမျိုးကကိုဒီကိုနန်းကိုချင်ငန်းနဲ့နေခဲ့ကြတာပဲ။ကိုဘရင်ကိုသခင်နဲ့နေခဲ့ကြတာဂျုံလူမျိုးမဟုတ်ဘူးဗျသခင်လူမျိုးလीအဲ့ဒါကိုသတိရအောင်ချိတ်ထားတာမျိုးဒီလိုဆိုတော့ကျွန်တော်ကလည်းလှည့်ကြည့်လိုက်လို့ဟာဆရာကြီးအာရဝန်သားနဲ့နှုတ်ဆက်လိုက်မိတယ်အဲဒီကမှစနေမောင်ကကိုအောင်ထွန်းခမရတော်တော်ကိုပိန်သွားတာပဲခမရခိုင်းတဲ့ဟန်ပန်ကိုကြည့်ရတာမျောကုတ်စားတဲ့လူနဲ့တူးနေတယ်မုံမလူရောပင်လယ်ပိုင်းမှာဓားကောင်းလှုပ်ပြီးတော့မှမျောခုံနေတဲ့နဲ့တူတယ်ခမရရဲ့စပင်းကြီးကစားငန်ကြီးလက်ထိနေလဲအပူခံအလုံးလို့နေချင်ချောင်ဖြစ်နေတယ်လက်ကိုကြည့်လိုက်တော့လေကြမ်းထော်နေတာပဲအသားရောင်ကလည်းညင်ပိုင်းပြီးစားပွင့်နေတာလိုပဲအဲ့လိုဆိုတဲ့အခါကျွန်တော်ကလည်းမှန်ပါတယ်ဆရာကြီးကျွန်တော်ပင်လယ်ပိုင်းမှာဓားကောင်းလုပ်ပြီးတော့မှမျောကုတ်စားနေရတယ်အဲ့ဒါကြောင့်ဆရာကြီးကိုရှာမေးဆိုပြီးရန်ကုန်ကိုထွက်လာခဲ့တာလို့ဆိုတော့စရိမောင်ကကျုံနဲ့တွေ့ပြီပဲဗျာဘာမှမပူနေတော့တခုတော့ရှိတယ်ခရီးရှိထွက်ပြီးတော့မှဆွန်စားကန်းတော့လောက်ရအောင်မယ်လို့ဆိုတော့ကျွန်တော်ကပြုံးလိုက်မိတယ်အဲ့ဒီနောက်ကျွန်တော်ကပဲဘလို့ဆွန်စားကန်းလဲဆရာကြီးစနေခိုင်းနဲ့တွေ့ရအောင်မှလားလို့မေးလိုက်မိပါတယ်ဟုတ်ရူးလားဗျာစရိခိုင်းတဲ့ဆဲစားဆူးတယ်ပြု
အဲ့ဒီအကြောင်းတော့အသေးစိတ်နောက်မှပြောမယ်။ခမည်းမကလည်းဝစားကစားချိုးတဲ့နေပုံရတယ်။အဲ့ဒါလေးတွေပြေဆုံးလုပ်ပေးလိုက်အောင်မယ်။အာဟာရဖြစ်မှလေးတွေကျွေးပြီးတော့မှအရင်ပုံစံတိုင်းဖြစ်အောင်လုပ်ပေးရအောင်ပါဗျို့။အဲ့ဒီလိုစနေမမောင်ကပြန်ပြောလိုက်ပါတယ်။ပရမတ္တဆံဆာလာကိုရောက်ကြပြီ။စနေမမောင်ကကျွန်တော်ကိုညာစည်းတန်းကိုခေါ်သွားလို့အင်းကြီးတွေလုံကြီးတွေဖက်နှက်တွေပြေဆုံးစွာနဲ့ဝယ်ပေးတယ်။အဲ့ဒီနောက်အင်းကိုဆရာဝန်ပင့်ပြီးယောဂရှင်းပြီးစစ်ဆေးခိုင်းပြန်တယ်။ဆရာဝန်ရဲ့ပြောပြချက်အရဘာယောဂါမှမရှိအာနင်းနေကြောင်သိရတယ်။အဲဒီခါမှာအာဇီသွင်းခိုင်းတယ်။လေးနိုင်လောက်သွင်းရတဲ့အာဇီနှစ်ခါသွင်းပြီးတဲ့နောက်ကျွန်တော်ကပကတိချမ်းမှလာပါတယ်။ကောင်းထွန်းငကိုအတိုင်းတောင်းတော့နေနေပြန်ဖြစ်သွားပြီဗျ။ဇနီးမမောင်ကပြောပါတယ်။ကျွန်တော်ကအဲ့လိုဖြစ်ပြီးနောက်မကြာခင်မှာဘုံဟောင်းဆိုတဲ့တရုတ်ဘင်းစားတူရောက်ရှိလာပါတယ်။ဘုံဟောင်းကလည်းဝယ်စားတွေဝယ်ပြီးတာစေကုသပေးတာတွေကိုဇနီးမမောင်ကပြုလုပ်ပေးတယ်။ကျွန်တော်တို့နှစ်ဦးစလုံးပကတိချမ်းမှလာတဲ့အခါမှာတော့ကိုလူတို့ကိုပြောပြရအောင်မယ်။အိန္ဒိယပြည်မြောက်ဘက်ဟီမောနာတောင်ကြီးကတောအုပ်ထဲမှာမြေရှုမူပြန်ဆိုတဲ့လောကီခိုင်းတခိုင်းရဲ့အဖွဲ့ချုပ်ရှိတယ်။အဲ့ဒီဘွဲရဲ့အကြီးကဲကဇူဒဝဟာနာတဲ့ဇာရုရတိကြီးပဲ။သူ့ရဲ့မယဘာသာဓိပံဆိုတာကတော့ကျုပ်ရဲ့တပည့်အင်္ဂါမမောင်ဆိုတဲ့ကောင်ကိုတတ်မှုနဲ့မြမပြီမကျိုးပေးခံသွားရတယ်။ဒီအဖွဲ့မှာပညာရည်တွေကိုမှတ်တမ်းတင်ထားတဲ့ကျန်းစာဟုတ်တို့အဲ့ဒါကိုလက်ရလို့ခေါ်တယ်။သူတို့အဖွဲ့ပိုင်းယရနာပစ္စည်းတွေအရရက်မှာဖွက်ထားတဲ့ယရနာတိုင်းမြေပုံစာဟုတ်တို့အဲ့ဒါကိုလက်ဝဲလို့ခေါ်တယ်။အဲ့ဒီယရနာတိုင်းမြေပုံစာဟုတ်ရရင်တော့အလွယ်တကူသွားပြီးရှာရုံပဲ။ဒါလို့ဆိုရင်တော့ကျတို့ကကဘာပေါ်မှာအချမ်းသာဆုံးသူတွေဖြစ်ပြီးဒါကြောင့်အဲ့ဒီကျန်းစာအုပ်နှုတ်အုပ်ကိုမရရအောင်သွားပြီးယူရမှာပဲမြေရှုမှုပြန်ဘွဲ့ဝင်တွေကစနေခိုင်းသားတွေထက်တော်တယ်ညက်လက်ပညာကအစမော်ပညာမျိုးစုံကိုတက်ကြွတယ်သူတို့ဘွဲ့တွေကိုရောက်ဖို့ဆိုတာကဒဇောင်မုံးလာမှာသူတို့လုပ်တဲ့ဘွဲ့တော်ရှိတယ်အဲ့ဒီဘွဲ့တော်ကိုရှေးတုန်းကတမျိုးခေါ်တယ်အခုကတော့ဒီဘန်ဘွဲ့တော်လို့ခေါ်တယ်အဲ့ဒီအချိန်မှာကဘာရဲကိုရောက်နေကြတဲ့ဘွဲ့ဝင်တွေကဒီနေရာကိုလာပြီးစူးစီးကြတယ်အတွင်းစီးလို့ခေါ်တဲ့နေရာကိုအဖွဲ့ဝင်တွေဝင်ခွင့်ရတယ်ကျောတို့ကအဲ့ဒီအချိန်မှာအဖွဲ့ဝင်ဟန်ဆောင်ပြီးတော့မှအတွင်းစီးရောက်တာနဲ့ရန်နာမြေပုံစာအုပ်ကိုရအောင်ယူဖို့ပဲအတွင်းစီးရောက်ဖို့ကလည်းအစစ်စစ်တွေအများကြီးလှုပ်ထားတယ်သူတို့အချင်းချင်းသာတီးတဲ့လူဝတ်သင်္ကေတတွေကလည်းအများကြီးပဲဒီတချီစူးစမ်းပြီးရန်နာရှာတဲ့အလို့ကိုဒီတစ်သက်မလုပ်တော့ဘူးနားယူပေါ့ဗျာစနေမောင်ကအရှင်းပြပါတယ်အဲ့ဒီနောက်နေကောင်းရဲ့သားချင်းရွေးလို့ရန်ကုန်မြို့ကနေပြီးအိန္ဒိယပြည်ကာလကတာမြို့ဟော်ရာစိတ်ကန်းကိုရက်စတာလို့ခေါ်တဲ့ရာဇဂျိုးဆိုတဲ့သင်္ဘောချင်းနဲ့ဆင်းနေလိုက်ပါခဲ့ပါတယ်တင်မောထွက်ကားစားမှာ bridge ဆိုတဲ့နေရာမှာတင်မောကပ္တင်ကပထမတန်းစီခရီးသည်တွေကိုအေကန်စကားပြောတယ်။ဒါကြောင့်စနီမောင်မောင်ကအဲ့ဒီနေရာမှာရှိနေတယ်။ကျွန်တော်နဲ့ပုံအောင်ကတော့တင်မောရဲ့ဂုံးပတ်နေရာမှာလှည့်လည်ကြည့်ရှုနေကြပါတယ်။ကျွန်တော်ကတင်မောစင်းရေပြင်ကိုကြည့်လိုက်တော့မိပြတဲ့ကိုလော်နာနဲ့အစင်းရောက်တန်းနေတဲ့ရေပြင်ကြီးကိုတွေ့ရပါတယ်။အဲ့ဒီကနေမိုင်တရားလောက်ခုံမောင်းပြီးတဲ့ကဘဂရီကြောက်စင်းပြင်ကြီးလိုစိမ့်နေတဲ့ပေလယ်ပြင်ကိုတွေ့ရပါတယ်။အဲ့ဒီနောက်ကျွန်တော်ကလည်းအိတ်ခန်းတွေကိုဝင်ပြီးတော့မှအိတ်ဆက်ပါတယ်။မနက်မိုးလေးလိုနောက်ထပ်မိုင်တရားကျိုးကိုဖြတ်တန်းတဲ့ကပဂရီပြာနန်းနဲ့ပင်လယ်ပြင်ကိုတွေ့မြင်ရပါတော့တယ်။ဒီရေပြာကိုလွန်မြောက်တဲ့အခါရေစင်းပြင်ကိုမိုင်တရားလောက်တွေ့ရပြန်ပါတယ်။ဒီရေစင်းကိုလွန်တဲ့အခါမှာပဂရီရေပြင်ကိုတွေ့မြင်ရပါတယ်။ရန်ကုန်စိတ်ကန်းကကာလကရာစိတ်ကန်းအထိမိုင်ပေါင်း 85.8 မိုင်ကွာဝေးပါတယ်။ပဂရီရေပြင်ကိုတွေ့ပြီးတဲ့နောက်ဟူဂလီမြေပေါ်ကိုရောက်တယ်။အဲဒီနောက်မှာတော့ကာလကရာမြို့ဟော်ရာစိတ်ကန်းကိုရောက်ပါတော့တယ်။တင်မောပေါ်ကဆင်းပြီးမြင်းလင်းငှားလို့အီဒင်စင်းယုံလန်းနံပါတ်10မြန်မာပိုင်3ထက်အိုးစရဲ့ကြီးစီကိုတွားရောက်ခဲ့ပါတယ်။အဲဒီနေရာကိုမြင်းလင်းငှားတဲ့အခါမှာမြင်းလင်းသမားကိုပရမဒရမ်ဆာလာလို့ပြောရတယ်။အဲ့လိုပြောလိုက်ရင်မြင်းလေသမားကအဲ့ဒီဇီယက်ကြီးအယောက်ပို့ပေးပါတယ်။အဲ့ဒီဇီယက်ကြီးကိုမြန်မာဘုန်းတော်ကြီးတစ်ပါးအုပ်ချုပ်ပါတယ်။မြန်မာပြည်ကသွားတဲ့ဘုရားပုရိနဲ့ကုန်သည်တွေကအဲ့ဒီဇီယက်ကြီးမှာပဲတဲခုချရပါတယ်။အဲ့ဒီဇီယက်ကိုရောက်တဲ့အခါမှာစနေမောင်ကကျွန်တော်ရဲ့ဘုံဟောင်းကိုကိုလူတို့မှတ်မိအောင်ပါပေါ့။စနေခိုင်းကဆောင်ကြီးကိုသွားပြီးခိုးကြတော့ကဒီဇီယက်ကြီးမှာတဲခဲ့တာလေ။ဒီကနေလှမ်းမြင်နေရတဲ့အုတ်တိုက်နေနီကကာလကရာရဲ့စေးတက်ကသူပဲ။အဲ့ဒီမှာကဆင်းုံလေတွဲပြီးဖွင့်ထားတယ်။ဈေးကြောင်းတက်တဲ့နောက်ဆုံးနေ့ကျောင်းသားတွေကလူနာကိုလက်တွေ့ဝင်ပြီးကူတာရတယ်။မြန်မာပြည်ကလာပြီးတက်တဲ့ဈေးကြောင်းသားတွေလည်းရှိတယ်လို့ရှင်းပြတယ်။ညစာထမင်းစားပြီးတဲ့အခါမှာဒီဇီယက်မှာညဏ်ကြီးကရောက်လာတဲ့ဧည့်သည်တစ်ယောက်ကမြေရှို့မှုပြန်ဖွဲ့ကဖြစ်တယ်။ကျောတို့ကိုဘသူတွေဆိုတာရိမ့်မိရင်ရံမူခြင်းလဲမူမယ်။သူတို့အဖွဲ့ဝင်တွေစီကိုသတင်းပေးခြင်းလဲပေးမယ်။နင်းနေတော့သတိထားပြီးနေကြလို့မှာကြတယ်။အဲ့ဒါလို့မှာကြပြီးတဲ့နောက်ဇနီးမောင်ကကျွန်တော်တို့ကဦးကိုလက်ပေးဖြောခိုင်းပြီးလက်ပေးအတောင်ရင်ကတထောင်တညပြောရတယ်ဆိုတဲ့ပတိပုံပြင်ကိုစိတ်ရှိလက်ရှိပြောပြနေပါတော့တယ်။စနေမမောင်ချက်တော့ဒေါ်ရင်တံပေါက်ညနေတခါမှာစနေမမောင်ရဲ့အခန်းကအသံပလန်နေချားတော့ကျွန်ုပ်ကဘုံဟောင်းမှာတွားရောက်ကြည့်တဲ့အခါညနေကရောက်လာတယ်ဆိုတဲ့ဧည့်သည်ကိုစနေမမောင်ကဖမ်းဆီးထားတာကိုတွေ့ရတယ်ဒီကောင်ကျုပ်ခန်းကိုလာကတ်တာဗျသူ့လက်ထက်မှာကဓားပါတယ်ဒီကောင်ကမြေရှုမှုပြန်အဖွဲ့ကပဲကျုပ်တို့ဘသူတွေဆိုတာကိုသူကရိမ့်မိနေတဲ့ပုံပဲလို့စနေမမောင်ကပြောတယ်သူကမျက်လုံးအင်ကမျက်ရည်တွေစီးကြနေတယ်ဒါကြောင့်ဘုံဟောင်းကကလားစကားနဲ့မင်းဘာဖြစ်လို့ငိုတာလဲအဲ့လိုမျိုးတော့သူကတလုံးတစ်ပါးထားမှပြန်ပြီးမပြေနိုင်မင်းနဲ့ငုံမြဲငိုနေတယ်။အဲဒီကမှစနေမောင်ကဘုံဟောင်းမေးမနေနဲ့ဒီကောင်ကိုစကားမပြောနိုင်အောင်ငါလှုပ်ထားလိုက်ပြီ
ဒီကောင်ဒီတက်တော့အားပွားနေနေသွားတော့မယ်အဲ့လိုဆိုတော့ကျွန်တော်ကဆရာကြီးစိတ်ညူပြီးစကားမပြောနိုင်အောင်လှုပ်လိုက်တာလားအဲ့ဒီအခါစနေမောင်ကလေစိတ်ညူပြီးလှုပ်လိုက်တာမဟုတ်ဘူးမြို့စီးကုန်တဲ့အချက်ချားထဲမှာအသံထွက်တဲ့အကျော်လေးတကျော်ရှိတယ်အဲ့ဒီအကျော်လေးကိုလက်နဲ့ညှစ်ပြီးတော့မှဖျက်ပြလိုက်တာငငယ်ကလေ့ကျင့်ခဲ့တဲ့အကျော်ခံပညာပေါ့အဲ့လိုရှင်းပြလိုက်ပါတယ်မနဲ့မိုးလင်းတဲ့အခါသူကလည်းဇရက်ကထွက်ပြေးသွားပြီဖြစ်တယ်တကူတော့ရှိတယ်မြို့စကားမပြောနိုင်ပေမဲ့စာရေးပြီးပြောနိုင်နေတယ်အမှန်ကမျက်လုံးမှာကန်းအောင်လှုပ်ပြခဲ့ရမှာကျုပ်ကဝတ်လိုက်မှသိပြီးကြောက်တယ်ဗျဒါကြောင့်အဲ့လိုမလုပ်ခဲ့တာကျုပ်တို့သွားတဲ့လမ်းမှာကျုပ်တို့ကိုဒုက္ခပေးလိမ့်မယ်ထင်တယ်လို့စနေမောင်ကပြောတယ်နောက်တနေ့မှာကျွန်တော်တို့ကဟာဝရဘူရာကမိုင်ပေါင်း210ဝေးတဲ့ခရမမြို့ဘူရာစီကိုမြေရထားနဲ့စီးနေလိုက်ပါခဲ့ကြတယ်ခရမမြို့ဘူရာကိုရောက်တော့စနေမောင်ကလည်းကျုပ်တို့မြတ်စွာဘုရားပွင့်ရာဗောဓိပင်ရှိတဲ့နေရာကိုဒီကနေခုနှစ်မိုင်ဝေးတယ်ဗျဘာပဲဖြစ်ဖြစ်အဲ့ဒီကိုဖျားဘူးသွားပြီးမှခီးဆက်ကြတာပေါ့ဒီလိုဆိုပြီးလပိတ်ဆိုင်ဆိုင်ကိုဝင်ပြီးတော့မှမနေ့စာအဖြစ်ကလားမုန်းနဲ့လပိတ်ဒီတောက်လို့မော်တော်ကားတစ်စီးငားရံကဘော်ဒီပင်ရှိရကိုသွားရောက်ခဲ့ကြတယ်။အဲ့ဒီနေရာကိုရောက်တော့တရာချီနူးတဲ့စိတ်နဲ့ဘော်ဒီပင်မှာမျက်စွာဘုရားရှင်ကိုဘုရားနယ်နေထုံးကြီးလို့ပူဇော်ရှိခိုးကြတယ်။ဒီလိုရှိခိုးရမှာစနေမောင်ကအတန်ထွက်ပြီးဘုရားရှိခိုးတာဖြစ်တော့နားတော်ရတာကအလုံးကမှချီနူးဝေရကောင်းပါတယ်။ဒါကြောင့်ကျွန်တော်ရဲ့ပေါင်းဟောင်းကစနေမောင်ဘုရားရှိခိုးတာကိုအထူးအာရုံစိုက်နားထောင်နေကြတယ်။မနေ့စာကိုဗုဒ္ဓဂယာနီးမှာရှိတဲ့ဟိန္ဒူသမင်းဆိုင်မှာပဲစားတော့လို့ဂယာမဘူရာကိုပြန်ခဲ့ကြပါတယ်။အဲ့ဒီဘူရာကတဆင့်နေရိဇရာမြစ်အပါဝင်မြစ်ချောင်းအချို့ကိုဖျက်ပြီးသွားရတဲ့ဝေဇာကန်ဘူရာကိုဆင်းနေလိုက်ပါခဲ့ကြတယ်။ဝေဇာကန်ဘူရာကိုရောက်တော့မြေထားကဆင်းပြီးမြင်းလင်းကားလို့ဒူရကီရရွာကိုခီးဆက်ကြပါတယ်။အဲ့ဒီရွာကိုအရောက်မှာစနေမောင်ကဒီရွာကကျုပ်တို့နဲ့ထိတ်တိုက်တွေ့မဲ့ဘူရာဝါဟာနနေခဲ့တဲ့ရွာပဲ။ကျုပ်တို့ရဲ့အင်္ဂါမောင်ကိုတတ်သွားတဲ့လူကလည်းဒီရွာသားပဲ။ဘူရာဝါဟာနရဲ့မယားပါသားပေါ့။သူနာမည်ကဒီဗန်လို့ခေါ်တယ်။ဟိုမှာတွေ့တဲ့မြစ်ကအခုတော့ဖာရိုမြစ်လို့ခေါ်တယ်။ကျွတ်တို့ဘုရားလို့ရွဲကုန်တဲ့ဖြစ်တုန်းကဒီဝရကစပြီးရန်ညှိုးဖွဲ့တဲ့နေရာပဲ။ရွာထဲမှာတော့တဲလို့မဖြစ်ဘူး။ဟိုရွာစွန်တောအုံထားမှာရွက်ပြင်းတဲထိုးပြီးတော့မှဘုဒ္ဓဝါဏအကြောင်းကိုစုံစမ်းရမှာပဲ။ဒါလို့ဆိုပြီးစနေမောင်ကမြင်းလဲကိုဒေါ်ဆန်ကြီးကိုမောင်းခိုင်းပြီးတဲ့နောက်ဒေါ်ဆန်ကြီးမှပဲရွက်ပြင်းတဲထိုးလို့နေကြပါတော့တယ်။ဒီတော့တဲမှာစနေမောင်ကညှော်ခွင်းတွေကိုလှုပ်ပြီးတော့မှဒေါ်ချက်တွေကိုထောင်းပါတယ်။ရွာတွင်းကကလားကလေးတယောက်လာပြီးမိဖွဲ့စကားပြောနေတယ်။စနေမောင်ကအဲ့ဒီကလားကလေးကိုအခုလိုပစ္စည်းတွေဝယ်ခိုင်းလိုက်တယ်။စံတပီကျက်သွန်ဦးကြီး10လုံး၊စပြေသီးကြောင့်5ချက်သာ၊ထောပတ်တစ်ပေါင်၊စီ25ချက်သာ၊ထင်းကြီးတစ်ခွက်၊ကုန်းကမန်တစ်ဘဲသာ၊လင်းညွဲ့နှင်းငယ်၊သေချဘူးကောင်နှင်းငယ်၊ကရဝီး10ရွက်၊ဖာလာစီနှင်းငယ်၊ဂျင်း3ချက်သာ၊ကျက်သွန်ပြူ3ချက်သာ၊စားနှင်းငယ်၊နှင်းရည်တပလင်း၊ဖန်တာစီတချို့။စနေမောင်ကအဲ့ဒီပစ္စည်းတွေရတဲ့အခါမှာဒေါ်ချက်တီကိုဖျက်တယ်။ဦးအသေးစားရာတွေကိုတသက်ဖယ်ပြီးတော့မှဦးတလုံးနဲ့စီပြန်ချက်ပါတယ်ချက်သားတွေကိုချက်သွန်ပြူအရေးညစ်ပြီးတော့မှဒင်းကြီးနဲ့ရောလို့စုပ်နေပြီးဦးတလုံးမှသီးသက်နှက်ထားတယ်အဲ့ဒီအိုးကွက်တွေကိုလည်းအဲ့ဒီကလားလေးကပဲရှာပြီးပါတယ်စနေမောင်ကချက်သွန်နီတွေကိုလှီးပြီးတော့မှနီလောင်ကျော်လို့မဆလာခတ်ပြီးတော့မှအသင့်ထားတယ်အဲ့ဒီနောက်ရင်ရိုးတဲပြီးရင်ရိုးဆူလာတဲ့အခါဆန်တွေထဲလို့ချက်ပါတယ်ဆန်တွေနူးနဲ့ကော့လာတဲ့အခါမှာစနေမောင်ကဝါးတွေကိုခုတ်ပြီးဓမင်းတွေကိုထည့်ပါတယ်ဓမင်းထည့်ပြီးတဲ့အခါချက်သွန်ကျော်တွေကိုထည့်တယ်အဲ့ဒီနောက်စပြေသီးကြောင်နဲ့ဗန်ဒါစီတွေကိုထည့်တယ်အဲ့ဒီနောက်ပေါ်ကနေပြီးတင်းကြီးနှင်းငယ်ဖျက်ပါတယ်ပြီးတဲ့နောက်နှင်းကြီးစိန်ထားတဲ့ကြက်သားတွေကိုထည့်တယ်ကြက်သားတွေထည့်ပြီးတော့ထမင်းတစ်ထပ်ထည့်တယ်ထမင်းထည့်ပြီးကြက်သွန်ကြော်တွေဖြူပြန်တယ်စပြေသီးကြောက်တွေဖြူပြန်တယ်ဒီလိုနဲ့ကြက်သားတစ်ထပ်ထမင်းတစ်ထပ်ကြက်သွန်ကြော်တစ်ထပ်ထည့်ပြီးတဲ့နောက်ဝါးကြီးတောက်ကိုကောက်ရိုးနဲ့အဆိုးပြုတ်လုပ်ပြီးပိတ်လို့ကောင်းချင်းဝါးကြီးတောက်ဖုတ်တယ်လို့မိပြင်းတက်ပြီးဖုတ်ပါတော့တယ်အလုံးစုံပြီးတဲ့အခါကောင်းချင်းဝါးကြီးတောက်တွေကိုခွာလိုက်တဲ့အခါအတွင်းကအနံ့အရသာနဲ့ပြည့်စုံတဲ့ဓာတ်ပေါက်ထမင်းတွေထွက်လာပါတော့တယ်အဲ့ဒီအခါမှာငပြောရွက်တွေခုတ်ပြီးတော့မှတဘောက်ထမင်းနဲ့ကြက်အသည်မြေစီပြန်ဟင်းတွေကိုထည့်ပေးပါတော့တယ်။ကြက်သွန်ချင်းတွေလည်းပြုတ်လို့ပြီးတော့မှထည့်ပေးပါတယ်။ကျွန်တော်တို့သုံးဦးသားမကဈေးဝယ်ပေးတဲ့ကလားလေးကိုတော့မှကျွေးလိုက်ပါသေးတယ်။ကျွန်တော်တို့ကမိန်ဆက်စွာနဲ့စားတော့ကြတယ်။ရန်သူနဲ့တွေ့ရင်အသက်တောင်မှစွန့်ကျင်စွန့်ကြရမှာ။ဒါကြောင့်ဂုံပြူတဲ့အနေနဲ့ဒေါ်ရင်တံပေါက်ချက်ပြီးကျွေးတာ။ကျုပ်ကိုဈေးဝယ်ပေးတဲ့ကလားလေးနာမည်ကမူတူးတဲ့။ဒီကောင်ကရေခဲကိုရအောင်ရှာပြီးဝယ်လာတယ်။ဟိုဝါကြီးတောက်ကြီးထဲမှာရေခဲကြီးလုပ်ထားတယ်။တံပေါက်စားပြီးရေခဲကြီးလေးတောင်းလိုက်။ပြီးတော့ဆက်လေးလေးဖွာပြီးတော့မှတီးတမောအိတ်လိုက်ပြီးတော့ကျုပ်ကတော့မူတူးကိုကျုပ်သိချင်တာလေးနဲ့ဆန်းခိုင်းလိုက်မယ်။သူစီကတရင်အပြည့်အစုံရမှဒီကထွက်မယ်။အေးအေးဆေးဆေးနားကြတော့ဆရာကြီးစနေမောင်ကပြောပြီးသူကတော့ဈေးတံဖွာနေပါတော့တယ်။ချီလီတဲ့ချီလီကျွန်တော်တို့ကဂျူရီကီးရွာစွန်ဒေါ်ဆမှာစကန်းချနေထိုင်ကြပါလေ။အဲ့ဒီအချိန်အတွင်းမှာဆရာကြီးစနေမောင်ကကျွန်တော်တို့ကိုဒေါ်ရင်တံပေါက်ချက်ကျွေးလိုက်။ဒေါ်ရင်အော်ဒမင်ကျွေးလိုက်။ဒေါ်ရင်ထောပတ်တမင်ချက်ကျွေးလိုက်နဲ့အမျိုးမျိုးပုံပုံလောက်ကိုင်းကျွေးမွေးနေပါတော့တယ်။နေ့လည်နေခင်းနေမှာလည်းပဲဂျင်းမုံနဲ့ဖြော်တဲ့လပိကိုဖြော်တိုက်လိုက်။အုံလုံးနဲ့ဖြော်တဲ့လပိဖြော်တိုက်လိုက်နဲ့ရှိခဲ့တော့ကျွန်တော်တို့ကစားကောင်းတောက်ပွဲကြီးစားလိုက်။
ဖာကူမြက်ထဲမှာရေစင်းကူးလိုက်နဲ့အတော့ကိုစိန်ကျနေတယ်။မူဒူးဆိုတဲ့ကလားလေးကလည်းမိုးလင်းလာနဲ့ရောက်လာတတ်တယ်။ပြီးတဲ့နောက်စနေမမောင်ဟာမြေရှုမှုပြန်ပွဲရဲ့ပုံမြင်တွေကိုလည်းမူဒူးဆိုတဲ့ကလားလေးစီကမြောင်များစွာနားထောင်ခဲ့ရတယ်။မူဒူးကမြေရှုမှုပြန်အဖွဲ့ကိုအလွန်ကူမှစိတ်ဝင်စားတယ်။ဒါကြောင့်အများကြီးမှတ်သားထားတယ်။သူ့စီကရတဲ့သတင်းနေ့မှာမြေရှုမှုပြန်အဖွဲ့ဆောင်စည်းတဲ့နေ့မှာဒီအဖွဲ့ရဲ့ဆောင်စည်းပွဲမှာတက်ရောက်မဲ့ကဘာရဲရဲရှိအဖွဲ့ဝင်တွေကအဖွဲ့ရဲ့ပင်မနေရာကိုတမ်းမသွားရဘဲနဲ့အဖွဲ့ရဲ့စခန်းတော်ဖြစ်တဲ့အိန္ဒိယပြည်မြောက်ပိုင်းရှိကာဂျနာလိုင်ကိုစခန်းတော်မှာဝင်ရောက်အစည်းအဝေးခံမှာဖြစ်ပါတယ်။အဖွဲ့ဝင်တွေတွေ့ဆုံအားမှာအဖွဲ့အကြီးကြီးဖြစ်တဲ့မူဒါဝါနာကအထူးရွေးချယ်ထားတဲ့လူ၈ဦးကသာအတွင်းစီကိုဝင်ခွင့်ပေးပြီးတော့မှလက်ဝဲလက်ရကျန်းဆောင်ကြီး၂ဦးကိုကြီးရှုခွင့်ပေးတယ်လို့ဆိုပါတယ်။ဒီ၈ဦးကကျန်းဆောင်ကြီးတွေကိုကြည့်ပြီးတဲ့နောက်အပြင်ကိုပြန်ထွက်လာပြီးတော့မှအဖွဲ့ဝင်တွေကိုချီးညာမှသာအဖွဲ့ဝင်တွေကစုံစည်းတွေ့ဆုံပွဲကိုပျော်ရွှင်ခမ်းနားစွာနဲ့ကျင်းပကြပါတယ်။ဒီလိုကျင်းပပြီးတဲ့နောက်ပညာရည်ချင်းတွေ့ကြုံချင်းဖလှယ်ကြတယ်။မိမိတို့မှာရှိတဲ့အခက်အခဲတွေကိုတင်ပြကြတယ်။အဲဒီနောက်မှာတဦးနဲ့တူလက်ဆောင်ပေးလို့ပြာသူလာပြင်းဒီမှာလူစုခွဲကြပါတော့တယ်လူစုမခွဲမိမှာဘွဲ့ရဲ့အကြီးကြီးဖြစ်တဲ့ဆရာကြီးမူဒူဝါနာကိုဝိုင်းဝန်းပြီးတော့မှကာရဝပြုကြသေးတယ်ဒါကြောင့်စနေမမောင်ကကျွန်တော်နဲ့ပုံဟောင်းကိုဒီလိုရှိတဲ့ကုလူလူကျွန်တော်လိုချင်တဲ့ကျန်းဆောင်ကြီးနှစ်ဦးကလူတိုင်းကြီးခွင့်ရတာမဟုတ်ဘူးအတွင်းစီကိုဝင်ခွင့်ရတဲ့ကိုယ်စားလှယ်ရှိဦးပဲဝင်ခွင့်ရတာအဲဒီကိုယ်စားလှယ်ရှိဦးအပါဝင်တွေးစုံဘွဲ့ကိုတက်ရောက်မဲ့သူအားလုံးကိုသူတို့ရဲ့စကန်တော့ဖြစ်တဲ့အာဂျန်တာလှိုင်းကူမှာတင်းတင်းကြပ်ကြပ်စစ်ဆေးသေးတယ်ဆိုတာပဲအဲ့ဒီကိုကျိုးတို့သွားပြီးတော့မှအစစ်ခံအောင်ပါအဲ့ဒီမှာကျိုးတို့ကအဖွဲ့ဝင်အစစ်မဟုတ်ပဲနဲ့လေညာပြီးလာတဲ့လူတွေဆိုတာပေါ်သွားရင်တော့ကျိုးတို့ရဲ့အသက်ကိုဖတ်နေထုတ်ထားပြီးတော့ပဲအဲ့လိုဆိုတော့ကျွန်တော်ကကျိုးရိုးအတွင်းစိတ်တက်သွားတဲ့အထိကြောက်လန့်မိပါတယ်ဇနီမမောင်နဲ့ကျွန်တော်တို့ကစံကြီးဘူတာကိုသွားရောက်ကြတယ်အဲ့ဒီနောက်ရထားနဲ့315မိုင်ဝေးတဲ့ဘာဝဘူတာကိုခီးဆက်ခဲ့ကြပါတယ်ဘာဝဘူတာကိုရောက်တော့ရထားပြောင်းစီးပြီးဘူဘောဘူတာကိုခီးဆက်ရပြန်တယ်ဘူဘောကိုရောက်တော့မိုင်50ဝေးတဲ့အီတာစီဆိုတဲ့ဘူတာကိုရထားပြောင်းစီးရပြန်ပါတယ်ဣရာစီကိုရောက်တော့ဟိုတယ်တစ်ခုမှာတည့်ရတဲပြီး215မိုင်ဝေးတဲ့ဘချူရာဘူရာကိုစီးနှင်းရပြန်ပါတယ်ဘချူရာကိုရောက်တော့ရထားပြောင်းစီးပြီးဘာဟုကိုလိုက်ရပြန်တယ်ဘချူရာနဲ့ဘာဟုက25မိုင်ဝေးတယ်ဘာဟုကိုသွားတဲ့ရထားကရထားကြီးမဟုတ်ဘဲနဲ့ရထားအသေးလေးဖြစ်ပါတယ်ဘာဟုဘူရာကိုရောက်တော့ဆင်းပြီး73မိုင်ဝေးတဲ့အာဂျန်နာလိုင်ကိုသွားရပါတော့တယ်ကျွန်တော်တို့အဲ့ဒီနေရာကိုရောက်သွားချိန်မှာတော့ညနေနေပြီဖြစ်ပါတယ်အာဂျန်နာကူမှာဝင်ပေါက်28ခုရှိတယ်4000 5000ကနေ10000နှစ်မြင့်တဲ့မြတ်စွာဘုရားရုပ်ပွားတော်တွေကိုကြောက်နဲ့ထွန်းထူထတာကိုတွေ့ရတယ်။ဂူကြီးတခုလုံးကလည်းကြောက်ဂူကြီးဖြစ်ပါတယ်။ဒီကြောက်ဂူကြီးကိုထွန်းထူလို့ဝင်ပေါက်တွေအခန်းကြီးဖွဲ့စည်းထားတာပဲဖြစ်ပါတယ်။အဝေးကကြည့်ရင်သုံးတဲ့တိုက်ကြီးနဲ့အလားတန်တူပါတယ်။ဝင်ပေါက်28ပေါက်မှာမြတ်စွာဘုရားရုပ်ပွားတော်တွေရှိတယ်လို့အချို့တော့ဝင်ပေါက်တွေမှာတော့ဟိန္ဒူနတ်ဘုရားရုပ်တွေကလည်းရှိနေပါတယ်။ဒီကြောက်စစ်ရုပ်တွေကိုဈေးအောင်စုံတွေခြေသာထားတော့အထုကိုမှကြည့်လို့ကောင်းနေပါတယ်။ဇနီမမောင်ကကျွန်တော်နဲ့ပုံဟောင်းကိုစစ်ဆေးတဲ့နေရာကိုတမ်းမသွားသေးဘဲနဲ့ဟိုမြန်နေချင်းဆိုင်မှာရှိတဲ့ဟိုတယ်မှာနှစ်ရက်လောက်ထဲပြီးတော့မှလေ့လာပြီးမှသွားရင်ကောင်းမယ်လို့ဆိုပြီးဟိုတယ်မှာသွားရောက်တဲခုပါလေအဲ့ဒီဟိုတယ်ကအဲ့ဒီဒေသကိုအုပ်ချုပ်တဲ့စော်ဘားတူအပိုင်တဲ့ဟိုတယ်ဖြစ်ပါတယ်အဲ့ဒီဟိုတယ်မှာယူတန်ဒုတိယတန်ပထမတန်မဟာရာဇာတန်အတန်လေးတန်ခွဲထားပါလေမဟာရာဇာတန်ကဈေးကြီးဆုံးဖြစ်တယ်အခန်းကြီးကလည်းလွန်စွာမှခန်းနာလာတယ်မဟာရာဇာတူရဲ့နန်းတော်ကိုရောက်နေပြီးတဲ့အလားမီးဆိုင်တွေဂျေပန်ဝူတွေဂျေပန်ဝူတွေအချော်တက်တွေပါတဲ့ဂျေကရင်တွေအမွေးရှိကော်စော့ကြီးတွေနဲ့တစားဆင်ထားပါလေနေရာမှာလည်းအိန္ဒိယပကြီးကျော်ရဲ့အစီစီပကြီးကားတွေခြေဆွဲထားပါတယ်။ဒီမဟာရာဇာတန်းမှာလှုပ်လှုပ်တဲ့သူတွေကအိုဒန်စာရီတွေဝတ်ဆင်ထားတဲ့ကလမမိမကျော်ကလေးတွေဖြစ်ပါတယ်။မနဲ့အိယာထားတဲ့မျက်နှာသေးရေချိုးဖို့ရင်နှွေးနဲ့ဆက်ထားတဲ့ရေအေးကိုရေချိုးကမှဖြစ်ပြီးတယ်။နေသပြင်းနဲ့မှုနေတဲ့ဆက်ပြတုံးတွေပြီးတယ်။လွန်စွာလှပတဲ့မျက်နှာသုပ်ပွားတွေအသင့်ထားပြီးတယ်။စားတော့ခန်းကိုမသွားဘဲနဲ့မိမိအိတ်ခန်းမှာပဲစားတော့ချင်ရင်လေကလမမိမကျော်ကလေးတွေကစပွဲပုကလေးတွေလာရောက်ခင်းပေးပြီးတော့မှအစားတော့တွေပို့ပါတယ်။breakfast လို့ခေါ်တဲ့အိယာကနလိုချင်းစားရတဲ့စပွဲမှာထောပန်းနဲ့ကြွနေအောင်ကြော်ထားတဲ့တူရှီမုံတွေပူရီတွေအလွန်ကုန်မှပြည့်တဲ့နွားနို့တွေပေါမုံတွေ cheese လို့ခေါ်တဲ့ဒိန်ခဲတွေယိုတွေလာပြီးတက်ခင်းပြီးတယ်စားတော့နေစဉ်အတွင်းမှာလည်းလွန်စွာမှထိုင်းအနာပြပွဲရကောင်းတဲ့စီတာလို့ခေါ်တဲ့ဒုတိယတစ်မျိုးတိခက်တန်နဲ့ဖြောပြထားပါတယ်နွားနို့ကြီးတက်မတော့ချင်လည်းပဲ bolson coffee မုံကိုနှက်ထားတဲ့ coffee ကရလာချထားပြီးထားတယ်လက်ဖေးတောက်ချင်လည်းပဲအကောင်းစား lipton လက်ဖက်ချောက်ကိုနှက်ပြီးတော့မှကရနဲ့ထည့်ပြီးထားတယ်ဆရာကြီးစနီမမောင်က bolson coffee ကိုဖြော်ပြီးတော့မှတောက်တယ်ကျွန်တော်နဲ့ပုံအောင်ကတော့လစ်ပတန်လက်ဖက်ရည်ကိုဖြော်ပြီးတော့မှတောက်ကြတယ်ထောပန်းနဲ့ကြော်ထားတဲ့တူရှိကိုယူရီတင်ခဲတွေတုပ်စားကြတယ်စားတော့ပြီးတဲ့အခါမှာအလုံကမအလုံးလှပြီးမဲ့ပြောနေတဲ့ငါပြောသီးတွေကိုလာပေးပြန်ပါတယ်ငါပြောသီးစားမယ်လို့လုပ်ချိန်မှာလီးထားတဲ့တရသီးမဲ့တွေကိုလာပြီးတော့မှချထားပေးပြန်တယ်အဲဒီနောက်မှာတော့စပွဲတို့အုပ်မင်းကလေးကမနေ့စာကိုပါဟင်းနဲ့သုံးဆောင်လို့တလေးလို့လာပြီးမေးလို့စာအုပ်ကလေးနဲ့မှတ်သွားတယ်ဇနီမမောင်ကအဲဒီမင်းကလေးကိုမင်းတို့ဒီဒေသမှာနာမည်ကြီးတဲ့အစားတော့ပြောပါလို့မေးတော့အဲဒီမင်းကလေးကကျမတို့စီမှာခါသားကလူတိုင်းကြိုက်တဲ့အစားတော့ပဲပြီးတော့အလွန်ထွားကြတဲ့ဂျိုးကြီးတွေလည်းဝမ်ပိုက်ကိုခွဲပြီးတော့မှစပီတီးချောက်တွေဗာရန်စီတွေထည့်ပြီးပေါင်းထားတဲ့အစားတော့ကိုလည်းနှစ်သက်ကြတယ်။ပန်းသီးထည့်ပြီးကျတဲ့ကြသားဟင်းကိုလည်းစားတယ်။အကျုပ်ဒေသမှာအာလူထည့်တဲ့နေရာမှာဒီဒေသမှာအာလူအစားပန်းသီးထည့်ပြီးချက်တယ်။အ
အိန္ဒိယပြည်နယ်မြန်မာမှာချက်တဲ့ဟင်းတွေကရှင်းကူပါတယ်။ကျမတို့စီမှာရှင်းကူမသုံးဘူး။လင်းကြီးပွင့်ကိုထောင်းပြီးတော့မှပေါင်းထားတဲ့ဘူးစနေရွက်ပဲသုံးတယ်။ဟင်းညိုကလည်းကျမတို့ဒီသားမှာရတဲ့ငါးတမျိုးကိုကြောက်ပြုံသီးနဲ့ချက်လီရှိတယ်လို့ရှင်းပြတယ်။ဒါကြောင့်စနီမောင်ကမနက်စာပန်းစီနဲ့ချက်တဲ့ကြက်သားရဲ့အစာတုပ်ပြီးပေါင်းထားတဲ့ခူပေါင်းခါကျော်ကြောက်ပြုံသီးဟင်းညိုတွေကိုမှားလိုက်ပါတော့တယ်။ပြေးရပြမီ။မဟာရာဇာအတန်းမှာလာရောက်အလုပ်လုပ်တဲ့ကလာမာလေးတွေမှာနီဘောအမျိုးသမီးတူဦးလည်းပါပါတယ်။အဲ့ဒီမိန်းကလေးအမိကလက်ရှ်မီဒစ်တဲ့ဒီမိန်းကလေးကစနေမမောင်နဲ့အလွန်ကမှရင်းနှီးနေပြီဒီမိန်းကလေးအကူတယောက်ကမြေရှုမိုးပြန်ဖုတ်ဝင်တူဦးဖြစ်တယ်ဆိုတာစနေမမောင်ကသိလိုက်ရတယ်အာဂျနာလိုင်းကူမှာဂျင်းနောက်ဆစီပြီးတဲ့နောက်အဖွဲရဲ့ဘေးမှာတွေ့ဆုံမဲ့နေရာကကိုယ်စလဲတူဦးလာလေးရှိတယ်အဲ့ဒီကိုယ်စလဲကိုအပြာရဝတ်ဆောင်ဖို့ကိုယ်စလဲတော်ကြီးလို့ခေါ်ပါတယ်အဲ့ဒီအပြာရဝတ်ကိုယ်စလဲကြီးစီမှာစင်စွန်းနဲ့လှုပ်ထားတဲ့ကျုပ်ကလေးတွေအများကြီးပါတယ်ဒီကျုပ်ကလေးတွေပါသူကိုယ်စားအဲ့ဒီနေရာကဝင်ခွင့်ပေးမှာဖြစ်ပါတယ်ရိုးရိုးတက်ရောက်သူတွေအတွက်ကျုပ်ကလေးတွေအပေါ်မှာဟိန္ဒူဘာသာနဲ့ရေးထားတဲ့ကာထာတွေပါပါတယ်။အတွင်းစည်းကိုဝင်ရမယ့်အထူးကိုယ်စားလှယ်ရှိဦးအတွက်ကျုပ်ကလေးတွေမှာအယုတ်တွေထွင်းထုတ်ထားတယ်။ကျုပ်ကလေးတွေမှာ50ဝန်းစီကရက်ဘူးရဲ့အရွယ်ပမာဏလောက်ရှိပါတယ်။ဒီစစ်စေးပွဲကိုလာကွယ်နေညမှာပြုလုပ်လေးရှိတယ်။စစ်စေးပွဲကိုတက်ရောက်မဲ့လူတွေအားလုံးမျက်လုံးတွေမှာသာအပေါပေါက်ထားတဲ့ခေါင်းစုံမဲမဲကြီးတွေကိုသာစွတ်ရတယ်။ဒါကြောင့်စနေမောင်ကကိုအောင်ထွန်းနဲ့ပုံဟောင်းတို့ကြီးဒီနေ့ညလာကွယ်နေညပဲကျုပ်တို့သွားပြီးအစစ်ခံရမယ်။ကျုပ်ကအရှိကအစ်စ်ခံမယ်ခမောင်းတယောက်ကနောက်ကနေကြည့်ပြီးတော့မှပါပါနဲ့နဲ့လိုက်ခဲ့ပြီးတော့အဲ့လိုဆိုပြီးညသကောင်ကိုရောက်တဲ့အခါမှာအာဂျနာလိုင်းကူမှာရှိတဲ့လူစစ်စစ်ပွဲကို၃ယောက်သာထွက်ခဲ့ကြပါတော့တယ်ဝင်မတစ်ခုကိုရောက်တဲ့အခါမှာဓာကြီးတွေကိုင်းဆောင်ထားတဲ့လူရှိအောင်နဲ့အတူကလာယောဂီလိုဝတ်ဆင်ထားတဲ့တကြီးရွယ်ဦးအဖိုးကြီးတူကဇနီမောင်ရဲ့ရှင်ဘက်ကိုစီးတွန်းထားလို့ဘယ်ချိန်ရှိပြလဲလို့မေးတယ်အဲ့ဒီကဇနီမောင်ကအောင်မြင်ပြသားတဲ့အသံနဲ့ဘယ်ချိန်ပဲရှိရှိမြေရှိုးလို့လည်းရတယ်မိုးပြန်လို့လည်းရတယ်လို့ပြီးတော့အခန်းထဲကိုဝင်ဝင်ပြီးတယ်ကျွန်တော်နဲ့ပုံဟောင်းကိုလည်းဘာလာလောက်တာလဲလို့မေးတယ်အဲဒီကပုံဟောင်းကကျုပ်ကမိုးပြန်မယ်သူကမြေရှိုးမယ်အဲ့ဒါလို့ဖို့လာလာလို့ဆိုတော့အခန်းထဲကိုချုံမောစွာနဲ့ဝင်ခွင့်ပေးပြန်တယ်အတွင်းကိုရောက်တဲ့လူတစ်ယောက်ကပချုပ်အတွင်းကမူရောက်တကောင်းစီကိုနှိုက်ယူပြီးကျွန်တော်တို့ရဲ့လေကိုပုတ်ကိုတင်ပေးလိုက်တယ်မူရောက်ရဲ့လုံဘက်ကကျွန်တော်ရဲ့လက်ကောက်ဝတ်လောက်ရှိပါလိမ့်မယ်မဟုတ်ကညီမနီပဲနဲ့လေကိုပုတ်မှာဟိုရွှေတရွှေလုံနေတော့ကျွန်တော်ကကြောက်စိကြောက်ကျွေးစီပြီးပြန်ကြလာတယ်မဟုတ်ကကျွန်တော်ရဲ့မျက်နှာနီးကိုကတ်ပြီးတော့မှဗပင်းခွက်လိုက်တယ်ဇနီမမောင်ကကျွန်တော်ညီကိုကတ်လို့ကောင်တော့ဘာမှမကြောက်နဲ့ခန္ဓာတော့ယွညီအဲ့ဒါကြောင့်ကျွန်တော်ကလည်းဝိရုပကေဟိမိမေတ္တံမေတ္တံအေယပတိဟိမိမေတ္တံကန္နာဂေါရမခေဟိစကျွန်တော်ကခန္ဓာတော့ကိုအလွတ်ရပြီမဲ့ကြောက်စင်းနေရွတ်ဆိုတော့ဒုတိယပိုက်ကိုမေ့နေပါတယ်အဲ့ဒီအချင်းချင်းကိုရေးမိတဲ့ဇနီမမောင်ကကောင်တော့ဒုတိယပိုက်ကိုမေ့နေပြီဒီနေ့ကြောက်လို့မေ့သွားတာပါအပါရကေဟိမိမေတ္တံမေတ္တံတိပါရဂောဟိမိစတုပဒေဟိမိမေတ္တံမေတ္တံဘဟုပဒေဟိမိအဲ့လိုဆိုပြီးသူကတော်တော်လေးဆူရွပြတယ်။ဒီအခါကျမှပဲကျွန်တော်ကလည်းခန္ဓာတော်တစ်ခုလုံးကိုအမှတ်ရသွားတယ်။ဒါကြောင့်အစာဆုံးရွတ်လိုက်တော့ကျွန်တော်ရဲ့ပခုံးမမဗပင်းထောင်နေတဲ့မဟုတ်ကြီးကဗပင်းချပြီးညင်သွားတော့တယ်။ဘုံဟောင်းလည်းလုံကမကြောက်လန့်နေပုံရတယ်။ဒါကြောင့်တရုတ်ဘာသာနဲ့ခတ်တူတူဖျားရှိခိုးနေတယ်။သူရွတ်ဆိုနေတာကိုကျွန်တော်ကကောင်းစွာမှတ်မိပါသေးတယ်။သူရွတ်ဆိုနေတာကနမောအမီထောဖော်ဖြစ်ပါတယ်။အဲ့ဒီကစနေမမောင်ကအနီးကိုကတ်လို့ဟေးဘုံဟောင်းမနီးပတ်တီုံရွတ်ကွ။အဲ့လိုအကြံပြီးတော့ဘုံဟောင်းကလည်းအဲ့ဒီနီးအတိုင်းလိုက်ပြီးရွတ်တယ်။နောက်ဝင်ပါတစ်ခုကိုရောက်တဲ့အခါမှာလူတစ်ယောက်ကကျွန်တော်တို့ရဲ့ပခုံးဘောကမဟုတ်တယ်ကိုဆွဲယူသိမ်းဆဲလို့ပချုပ်အတွင်းကိုထည့်လိုက်တယ်။အဲ့ဒီဝင်ပါမှာစနေမောင်ကခေါင်းတစ်ခေါင်းလုံးဖြူနေတဲ့အဖိုးကြီးကဘာလို့လို့အိုးမာလေးလို့မေးတော့စနေမောင်ကလှုပ်စရာဆိုလို့ရွှေဆက်ကြနဲ့ငွေဆက်ကြကိုကြည့်ဖို့ဝဲချန်တော့တယ်လို့ပြန်ပြီးဖြေတဲ့အခါအဲ့ဒီခေါင်းမျိုးဘိုးကြီးကပဲဒီမှာဘသူအကြီးဆုံးလဲလို့မေးတယ်။အဲ့ဒီကစနေမောင်ကယောဂီကြီးဘူဒါဝါနာကအကြီးဆုံးပါလို့ဖြေတယ်။အဲ့ဒါလို့ဖြေလိုက်တော့စနေမောင်ကိုလူတစ်ယောက်ကအချားခံတစ်ခုကိုခေါ်သွားပါတော့တယ်။ကျွန်တော်နဲ့ပုံဟောင်းကိုလည်းခေါင်းမြူဘူးကြီးကစစ်စေးပြန်တယ်။သင်တို့တယောက်ကဘာလို့ဘူးကြံသေးတယ်လို့မေးတယ်။အဲဒီကပုံဟောင်းကကျန်တာကတော့ဝေယုံအပြဝတ်ကိုစလေကြီးကိုစောင့်ဖို့ပဲကြံပါလေလို့ပြန်ပြီးပြေတော့ကျွန်တော်တို့နှစ်ဦးကိုလမ်းမအတိုင်းပြန်ပြီးထွက်ဖို့ပြပါတယ်။ကျွန်တော်တို့လည်းလိုင်းကွေပြင်ကိုရောက်ပြီးဖြစ်တဲ့အတွက်စေးလေကြီးထိုင်နေကြတယ်။အဲဒီချိန်မှာစနေမောင်ကရေကြီးတော့ပြားနဲ့ပြေးလာပြီးကျွန်တော်တို့နေကိုရောက်လာပါတယ်။ကိုလူလူနှစ်ယောက်ဟိုမှာမေးတာတွေလွဲချွတ်လို့သွားပြီးကျွန်တော်ပြေးရတော့မယ်လာလာ။ဒီလိုဆိုပြီးသူကရှေ့ကပြေးတယ်။ကျွန်တော်နဲ့ပုံဟောင်းကနောက်ကဒေါ်တော်ပါလိုက်ရပါတယ်။ဆန်ညာတို့ကိုရောက်တဲ့အခါအမောပြဖို့ထိုင်ကြပါလေ။မြေရှိုးမိုးပြန်ဖွဲ့သားတွေကလက်တစ်ဖက်မှာမိတို့တွေကင်ဆောင်ပြီးအခြားသောလက်တစ်ဖက်မှာဓားကြီးတွေကင်ဆောင်လို့ညာတန်ပေးပြီးတော့မှလိုက်လာကြပြီဖြစ်တယ်။ကျွန်တော်တို့ကလည်းဆန်ညောင်းမှာကြာကြာမထိုင်တော့ဘဲနဲ့ဆန်ညောင်းကိုဆန်ပြီးတက်လို့ဒေါ်တို့ကူကိုဝင်ပြီးချင်းကပ်ရပါလေ။တဏျာကိုရောက်တဲ့အခါမှာဘယ်နေရာဒီမှာလွဲကုန်တာလဲ။ကျွန်တော်ကမိတို့ဆန်နေမမောင်ကမိကုန်းတွေကတရားလောက်ရှိတယ်ဗျ။ကျုပ်ချော်သွားတဲ့ချက်ကကျုပ်ကမိတဲ့ခေါင်းပြူကြီးကသူ့အသက်ဘယ်လောက်ရှိပြီလဲလို့မေးတာ။ကျုပ်ကခံမှန်းပြီးပြောရတယ်။80ရှိပြီလို့ပြောတာပေါ့အမှန်ကသူက90ရှိနေပြီ
အဲ့ဒီကစားပြီးလွှဲတာပဲနောက်ထပ်မိကွန်းတစ်ခုမှထပ်ပြီးလွှဲရောအဲ့ဒီကောင်းမျိုးကြီးကဒီကောင်လူလေးနဲ့သူ့ဘော်နှစ်ယောက်ကသူ့ကိုတတ်အမှာဖမ်းလိုက်လို့အမိန်ပေးလိုက်တာထားခိုင်ထားတဲ့လူလေးယောက်ကကျုပ်ကိုဝိုင်းပြီးဖမ်းတော့တာပဲကျုပ်ကလောက်အောင်ယုံပြီးခမရိုးစီကိုပြေးလာတာလို့ရှင်းပြပါတော့တယ်ကျုပ်သုံးလုံးကိုခိုးယူခြင်းကျွန်တော်တို့ကဆန်းချောင်းအတိုင်းမြောက်ဘက်ကိုဒေါ်ရင်းကနေဖြတ်သွားကြတယ်မနက်ခေါရနိုင်ရိုးလောက်မှာကျွန်တော်တို့ရှောက်လာတဲ့တောရဲ့အဆက်မှာခေါ်ရခါရွာလေးတရွာကိုတွေ့ရတယ်အဲ့ဒီရွာကိုချင်းကပ်လို့ဂျုံနဲ့လှုပ်ထားတဲ့မုံနှင်းငယ်ကိုဝယ်ယူစားတော့ကြတယ်ပြီးတဲ့နောက်မြောက်ဘက်ကိုခီးဆက်ခဲ့ကြတယ်။မနက်ဆယ်နဲ့ကြော်ကြော်လောက်မှာတော့ကျွန်တော်တို့ရဲ့ရှိတဲ့တောင်ကုန်းပေါ်မှာဌာန်စင်တစ်ခုကိုလူလေးယောက်ကထမ်းလို့ဌာန်စင်ပေါ်မှာအပြာရောင်ဖဲဝယုံကိုဝတ်ဆင်ထားတဲ့လူတစ်ယောက်ကစင်းနေလိုက်ပါလာပါတယ်။ဇနီးမမောင်ကကျွန်တော်နဲ့ပုံဟောင်းလက်ကိုဆွဲလို့ခြုံတဲ့ဘေးကိုဝင်ပြီးခွဲလိုက်ပါတယ်။ကိုလူလူကြီးအပြာရောင်ဝတ်ယုံကိုကိုစလေတော်ကြီးဆိုတာကအဲ့ဒီငတိပဲဖြစ်မှာပဲ။သူတို့ကတော်တော်ဝေးတဲ့နေရာကလာခဲ့ကြတာ။ကျုပ်တို့ဝင်နေကော်ရခါကျော်ရောင်းသူတို့လည်းဝင်ချင်းဝင်အောင်ပါ။အဲ့ဒီမှာအစားတော့စားပြီးမှခီးဆက်မယ်ထင်တယ်။ပါပဲပြပြကျုပ်တို့ကသူတို့နောက်ကနေပြီးတော့မှနောက်အောင်ခံပြီးလိုက်သွားရမယ်။သူတို့နားတဲ့အခါကျမှစုံစည်းပွဲမှာတက်ခွင့်ရဖို့ဆင်ဆွေကျုပ်တို့ပါလာလိမ့်မယ်။အဲ့ဒီအတဲကသုံးခုခိုးယူရမှာပဲ။အဲ့ဒီတာဝန်ကိုတော့ဘုံဟောင်းကယူမယ်လို့စနေမမောင်ကပြောပါတယ်။ဒီနောက်မှာကျွန်တော်တို့ကလည်းပုံရှုပ်ွယ်ရှုပ်နဲ့သူတို့ရဲ့နောက်ကလိုက်ခဲ့ပါတော့တယ်။သူတို့ကကျွန်တော်တို့မြင်ခဲ့တဲ့ကော်ရခါရွာကိုရောက်တဲ့အခါမှာတော့ရွာရင်းကိုဝင်နေ။ရွာသူရွာသားတွေကအပြာရောင်ဝတ်ရုံကိုလူကိုတွေ့တဲ့အခါအယူသည်ပြီးကြတယ်။နေရာတိုင်းကနေပြီးကြတယ်။အဲ့ဒီကအပြာရောင်ဝတ်ရုံဝတ်လူကထန်းစင်ဘောကဆင်းလိုက်ပါတယ်။ထန်းစင်ကိုထမ်းတဲ့သူတွေကလည်းထန်းစင်ကိုခဏချပြီးတော့မှအမောဖြေနေကြတယ်။အဲဒီနောက်သူတို့အားလုံးကရွာနောက်ဘက်မှာရှိတဲ့ဆန်းချောင်းစီကိုသွားကြပါတယ်။ရောက်တဲ့အခါမှာဆန်းချောင်းတင်းကိုဆင်းလို့ရေချိုးခြင်းရေကူးခြင်းတွေလှုပ်ဆောင်ကြပါတယ်။ရွာသူရွာသားတွေကလည်းသူတို့ကိုအေဝတ်ပြုဖို့အတွက်ချက်ပြုတ်ကြောလုံးနေကြတယ်။ကျွန်တော်တို့သုံးဦးကခြုံကြီးတစ်ခုအတွင်းကနေပြီးဒီအချင်းရာကိုလှမ်းမြင်နေရတယ်။အဲဒီခါမှာစနေမမောင်ကဘုံဟောင်းကြီးရွာသူရွာသားတွေကလည်းသူတို့ထန်းစင်ကိုဆင်းဝင်စားကြဘူးကသူတို့ကလည်းဆန်းချောင်းထဲမှာအိုင်လွန်းလို့ရေချိုးနေကြပြီ။ဒီအချိန်မှာဆင်ဆွေကျုပ်သုံးလုံးကိုသွားခိုးရရင်အကောင်းဆုံးပဲအဲ့ဒီဆင်ဆွေကျုပ်တွေကထန်းစင်ပေါ်မှာပါလာမယ်ကွာဒီလိုပြောလေတဲ့အခါဘုံဟောင်းကလည်းကျွန်တော်တို့နီးကကျောင်းတကောင်ရဲ့လှင်မြန်ခြင်းနဲ့ဆွေကနေပြောက်ခွေသွားတယ်သိမကြခင်မှာဘုံဟောင်းကကျွန်တော်တို့ရှိရာခြုံကြီးတွင်ကိုပြန်ပြီးရောက်လာတယ်သူ့ရဲ့လက်ထဲမှာလည်းအလုံးကမှဖြူဝေးပြီးတော့မှအလုံးကမှလှပတဲ့ဆင်ဆွေကျုပ်ကလေးသုံးလုံးပါလာပါတော့တယ်ဒီဆင်ဆွေကျုပ်ကလေးသုံးလုံးအနက်နှလုံးရဲ့ဘေးမှာတက္ကရာဘာသာနဲ့ရေးထားတဲ့စာရီကထွင်းထားတယ်ကျန်တဲ့တစ်လုံးကတော့အလုံးကမှလက်ရာကောင်းတဲ့ဘဘူးစီရဲ့လက်ရာနဲ့အယုတ်တွေထွေးထုတ်ထားတာကိုတွေ့မြင်ရပါတယ်။ဒီအယုတ်တွေကိုကြည့်လိုက်တဲ့အခါမှာစัจကြတစိပ်ပါတဲ့ဆောင်းနှုတ်အုပ်ကိုစံကျစ်ရှိတဲ့ယောဂီကြီးတဦးကသူ့ရဲ့ရင်ကိုခွဲပြီးတော့မှထုတ်ပြနေပုံဖြစ်တယ်။စနေမမောင်ကအဲ့ဒီချုပ်တွေကိုကြည့်ပြီးတဲ့နောက်ဒီတချီတော့နေရာကျပြီပြု။ဒီချုပ်တွေပါရင်ချုပ်တို့ဝင်ခွင့်ရမယ်လက်မှတ်ပဲ။အတွင်းစီရောက်ရင်တော့ချုပ်တို့လူချင်းတဲ့ဆောင်းနှုတ်အုပ်ကိုတွေ့ခွင့်ရပြီ။အဲ့ဒီလိုတွေ့ခွင့်ရပြီဆိုရင်တော့မဖြစ်ဖြစ်တဲ့နည်းနဲ့အဲ့ဒီဆောင်းကြီးနှုတ်အုပ်ကိုကိုယ့်လက်ထဲရအောင်လုပ်ရမှာပဲ။အဲ့ဒီလိုလုပ်တဲ့နေရာမှာသူတို့ဘက်ကဦးသွားရင်လည်းချုပ်တို့သိမယ်။အသက်လူရမယ်ကိစ္စပဲ။ဘာပဲဖြစ်ဖြစ်ဒီအစင်းကြီးရောက်လူပြီးမှတော့ဒေတာကမဆန်းပါဘူး။မရရအောင်ယူရမှာပဲ။အဲ့ဒါလိုတီဂျီလေးတဲ့အတန်းနဲ့ပြောလိုက်တယ်။ဒီမဆရာကြီး။အပြာရောင်ဝတ်ရုံကိုကိုယ်စလဲကြီးနဲ့အဖွဲကဒီရောက်မှအေးအေးဆေးဆေးစားကြတောက်ကြအောင်မှာ။ဖြစ်နေတဲ့တေးတမောထောင်မှာအေးချင်အေးကြအောင်မှာ။နေအေးပြီးတော့မှမောင်စာပြုံးမှအာဂျနာကိုသွားကြမှာ။သူတို့ပစ္စည်းပြောင်းမန်းအောင်မှသိကြမှာမဟုတ်ဘူး။အာဂျနာရောက်မှဆင်ဆွေချုပ်တွေကိုရည်တွက်ကြည့်ရင်ရိုးရိုးချုပ်ကနှလုံးအတွင်းစီးကိုဝင်ဝင်ပြုတ်မဲ့ချုပ်ကတလုံးပြောင်းနေတာကိုသိကြလိမ့်မယ်။အဲ့ဒီကမှအဖွဲဆုံစည်းတဲ့နေရာကိုလူစုခွဲပြီးတော့မှလိုက်လာကြလိမ့်မယ်။ကျွန်တော်တို့ကသူတို့ဟိုမရောက်ခင်အရင်ရောက်အောင်သွားနေပြီးတော့မှလှုပ်စရာရှိတာကိုလှုပ်ဖို့ပဲ။ဘုံဟောင်းကပြောလေတဲ့ကစနေမမောင်ကဘုံဟောင်းပြောတာမှန်ပါလေ။အဲ့တော့ကျွန်တော်တို့ကမြောက်ဘက်ကိုခက်သောသက်ခီးနေရမယ်။ရွာတွင်းရင်မြင်းသုံးစီးရအောင်ရှာမယ်။မြင်းနဲ့သွားမှတို့ကအချိန်ဥမှာ။ဒီနောက်မှာတော့ကျွန်တော်တို့ကမြောက်ဘက်ကိုခီးနေနေကြတယ်။အဲ့ဒါလိုခီးနေမိုးချုပ်သွားတော့အခက်အခဲတွေ့ရပါတော့တယ်။အမောပြေပြီးခီးဆက်ကြတဲ့အခါမှာကျွန်တော်တို့ကဆရာကြီးမှောင်မဲနေတာပဲအရှင်းနောက်တောင်မြောက်လည်းမသိတော့ဘူးတောင်ဘက်ကမြောက်ဘက်မှလို့သွားမိရင်အာဇနာထွက်လာမယ်ကျွန်တော်တို့ရဲ့သိမင်းနေနဲ့ပပင်တိုးနေဦးမယ်လို့ဆိုတယ်စနေမောင်ကအနီးမှာရှိတဲ့တပင်တပင်ကိုကတ်ပြီးတော့မှသူ့ရဲ့ပားနဲ့ပင်စီကိုကတ်ကြည့်တယ်ဒါအပြင်ကျွန်တော်ကိုခေါ်လို့ဟောဒီတပင်ကိုပားနဲ့ကတ်ကြည့်ပူနွေးနေတဲ့ဘက်ကဘယ်ဘက်လဲဆိုတာကိုမှတ်ထားအဲ့ဒီဘက်ကအနောက်ဘက်ပဲနောက်ဆုံးနေဝင်သွားတဲ့အခါမှာနေပူထိုးလို့ပူနေတာသူနဲ့ဆန့်ကျင်ဘက်ကအရှိတ်ပေါ့အရှင်းနဲ့အနောက်သိရင်တောင်ထဲမြောက်ကဘာခတ်တော့မလို့လို့ဆိုပါတယ်ကျွန်တော်ကလည်းသူပြောတဲ့အတိုင်းအစ်ပင်ကိုပါနဲ့ကတ်ကြည့်ပြီးတဲ့နောက်ဆရာကြီးဟောဒီဘက်ကအနောက်ဘက်ပဲဒီဘက်ကနွေးနေတယ်။သူ့ရဲ့ဆန်းကျင်ဘက်ကအရှိတ်ဘက်ပေါ့။အရှိတ်ဘက်ကိုမျက်နှာမူပြီးစဉ်းစားလိုက်ရင်ညာဘက်ကတောင်ဘက်ပေါ့။ဘေးဘက်ကမြောက်ဘက်ပေါ့ဆရာကြီးရဲ့။အဲ့လိုဆိုတဲ့ကဆရာကြီးစနေမောင်ကကိုအောင်တော့မဆိုးတော့ဘူး။အကောင်ပြအရေးထင်တဲ့သဘောတော့ရှိနေပြီလို့ခန့်ညက်ညက်ကလေးလှောင်ပြောင်လိုက်ပါတော့တယ်။ငင်းသုံးအောင်ရပြီ။ကျွန်တော်တို့သုံးဦးကမောင်ကြီးမေမေမှာစံတော်ဝါးနဲ့ရှောက်လာခဲ့တော့မနေ့အောင်တဲ့အခါမှာတောဆက်ကိုရောက်ကြတယ်။
အဲ့ဒီဒေါ်စားကနေပြီးကျွန်တော်ကအဝေးကိုလမ်းမျောချီရှူလိုက်လေတော့ဒီအမျိုးများကိုဖွင့်ပြီးတော့မှစိုက်ထောင်ထားတဲ့နေရာတစ်ခုကိုမြင်တွေ့လိုက်ရတယ်။ဒါကြောင့်ကျွန်တော်ကဇနီးမမောင်ကိုဟိုးမှထီထီအများကြီးဖွင့်ပြီးတော့မှစိုက်ထောင်ထားတဲ့နေရာတွေတွေ့နေရပြီ။အဲ့ဒီကဇနီးမမောင်ကအဲ့ဒါထီထီမဟုတ်ဘူးဗျအိမ်ကြီးအိမ်ကြီးကိုဝိုင်းဝိုင်းချွန်ချွန်နဲ့မိုးထားတော့ခမရထီထီထင်းနေတာတကယ်ကအိမ်ကြီးဒီလိုအမိုးဝိုင်းနေတဲ့နေတာကလူရိုင်းတွေများတယ်။လူရိုင်းရွာလေးနဲ့တူပါတယ်ဗျာ။အဲ့ဒီရွာကိုအရောက်သွားပြီးတော့မှကျွန်တော်တို့လူချင်းနဲ့မြင်းကိုရှာမှာပဲ။အဲ့လိုဆိုတော့ဘုံဟောင်းကလူရိုင်းရွာဆိုရင်တော့ကြောက်ဖို့ကောင်းတယ်နော်ဆရာကြီး။လူသားစားတဲ့လူရိုင်းတွေဆိုရင်ကျွန်တော်တို့၃ယောက်ကိုစားပစ်လိုက်လိမ့်မယ်အဲ့လိုဆိုတော့ဇနီးမမောင်ကမင်းပြောတာတွေကအာဖရိကတိုက်မှာတော့ဟုတ်မှာပါကွာဒီဒေသမျိုးမှာကတော့လူသားစားတဲ့လူရိုင်းမရှိပါဘူးလို့ဆိုပြီးအဲ့ဒီရွာကိုသွားကြတယ်ရွာအနီးကိုရောက်တဲ့အခါမှာအိမ်တိုင်းလူလူပဲအမိုးဝိုင်းနဲ့မိုးထားတာကိုတွေ့မြင်ရလို့ဆရာကြီးဒီငတိတွေကသရရရုံမှုတွေရှိတာပဲအဲ့ဒီမင်းသုံးကောင်ကိုကျွန်တော်တို့ကိုပေးလိုက်ပါလားအဲ့လိုပြီးတော့ဇနီးမမောင်ကမင်းနေမကဘူးနောက်ထပ်ဘာလို့ခြင်းနေလဲသူကအကုန်ပေးပါငါခုနကပေးလိုက်တဲ့အထုပ်ကဘိန်းတုတ်လေးကသူတို့ကဘာဘူးမှမသိဘူးဒါပေမဲ့ရွှေနဲ့ဘိန်းဝင်တော့ကောင်းကောင်းသိတယ်ရွှေနဲ့ဘိန်းကလူရိုင်းနေနဲ့တွေ့ရင်ဆက်ဆံရတာအကောင်းဆုံးပဲအဲ့လိုဆိုပါလေဒီနောက်မှာလူရိုင်းနေကကျွန်တော်တို့သုံးဦးကိုမြင်းတစည်းစီပေါ်မှာတင်ပေးပါတယ်အုတ်ထုတ်ဆောင်မှုလည်းတစ်လုံးစီပေးတယ်ကျွန်တော်တို့ကလည်းနနောက်တရေနဲ့ချုပ်ထားတဲ့အုတ်ထုတ်တွေကိုဆောင်းကြတယ်ရွာသားတွေကကျွန်တော်တို့ကိုမြင်တော့လူတရက်လောက်ရှိတဲ့ဓာန်ကြီးလမ်းရှိကြီးတွေကိုကင်ဆောင်ပြီးကျွန်တော်တို့ကိုဝိုင်းထားပါတယ်သူတို့ဝိုင်းထားပြီးတဲ့နောက်လူရိုင်းအကြီးကြီးရောက်လာပါတယ်ဇနီးမမောင်ကအဲ့ဒီအကြီးကြီးကိုရွှေရင်းကနေကလည်းဆောင်ပေးလိုက်တယ်အကြီးကဲလို့သူကလည်းလုံကမသဘောချသွားပုံရပြီးတော့သူ့ရဲ့လူတွေကိုရွာတွင်းကိုကောင်းကောင်းမွန်မွန်ခေါ်ခဲ့ဖို့လူရိုင်းစကားနဲ့ပြောလိုက်တယ်။သူ့ရဲ့လူတွေကလည်းကျွန်တော်တို့သုံးဦးကိုရွာတွေကိုကောင်းမွန်စွာနဲ့ခေါ်သွားကြတယ်။ရွာတွေမှာရှိတဲ့ဘုံကြီးပေါ်မှာကျွန်တော်တို့သုံးဦးကိုတင်ထားပြီးတဲ့နောက်လူရိုင်းအကြီးကဲရဲ့အမိနဲ့နှစ်နောက်သားမိခင်ဒီကောင်းချင်းပေါင်းနေလာရောက်ကြွေးကြတယ်။လူရိုင်းမကလေးတွေကအပိုင်းမှာအဝတ်ရှိပြီမဲ့အပေါ်ပိုင်းမှာမလာဖြစ်နေတယ်။ဘောအောင်ကဒီအချင်းရကိုကြည့်လို့ဆရာကြီးစနေမမောင်ကိုအချင်းရရင်တော့ဒီရွာမှာခြားခြားတဲကျင်နေဗျာလို့ဆိုပါတယ်။အဲဒီကစနေမမောင်ကနောက်ကသေးမင်းကြီးလိုက်လာမှလေအကြာကြီးတဲနေလို့ဘယ်ရမလဲလို့ဟန့်မှဘောအောင်ကလည်းငြိမ်သွားတယ်နနောက်သားခင်နဲ့ကောင်းချင်းသားမကစီရီထည့်ထားတဲ့ထန်းစစ်မုတ်လေးလည်းလာရောက်ချပြီးတော့နနောက်သားခင်ကိုဖဲ့ပြီးစီနေတို့စားကြည့်ရကအလုံးကမထူးခဲ့တဲ့အရာတာကိုတွေ့ရှိရပါတယ်အရန်ကောင်းပါလားဆရာကြီးကျွန်တော်ကဆိုတော့ဆရာကြီးစနေမမောင်ကနနောက်သားကလက်တာကိုဗျအဲ့ဒါကြောင့်ရှာမှအရာတာထူးသွားတာအဲ့ဒီနောက်မှာကျွန်တော်လည်းကောင်းချင်းမောင်ကိုယူပြီးတော့မှစီနေတို့စားပြန်တယ်ကောင်းချင်းမောင်လည်းကောင်းတယ်ဆရာကြီးဒီကောင်းနေကောင်းချင်းမောင်လည်းပေါင်းတတ်တာပဲဖင်ရိုင်းလိမ့်မလို့ကျွန်တော်ကပြောတော့ဇနီးမမောင်ကဟွားအောင်စားတာနော်ရှေ့မှာစားမဲ့ခီးကအဝေးကြီးလူသေးတယ်အစားတော့ကအခုလောက်အဆင်ပြေခြင်းမပြေမယ်လူရိုင်းအကြီးကနဲ့ဇနီးမမောင်ကချီရန်လန့်နဲ့စကားလက်ဆုံးကြနေကြတယ်ဇနီးမမောင်ကဘယ်အချင်းကယူလာမှမသိတဲ့အထုပ်ကလေးတစ်ထုပ်ကိုလူရိုင်းအကြီးကကိုပေးလိုက်တာပါလူရိုင်းအကြီးကကအဲ့ဒီထုပ်ကိုဖြီးပြီးနမ်းကြည့်တယ်သွားနဲ့တွေ့ကြည့်တယ်ပြီးတဲ့နောက်သူ့ရဲ့လူတစ်ယောက်ကိုအမိန်ပေးတော့အဲ့ဒီလူကပြေးသွားပြီးထောက်အလျားကောင်းတဲ့မြင်းသုံးကောင်ကိုလင်းမြန်စွာနဲ့ဆွဲလာတယ်မြင်းတွေပေါ်မှာလည်းတရည်နဲ့ချုပ်ထားတဲ့မြင်းကုံကြီးတွေပါပါတယ်။ဒါအပြင်မြင်းစီသူဆောင်းမှုအတွက်နနောက်တရည်နဲ့ချုပ်လို့ထားတဲ့အုတ်ထုတ်သုံးလုံးလည်းပါလာပါတယ်။လူရိုင်းကြီးကကျွန်တော်တို့ကိုနနောက်သားတွေစားဖို့ချေရလန့်နဲ့တိုက်တွန်းတယ်။အဲဒီကဘုံအောင်ကဆရာကြီးဒီငတိတွေကတရားရရုံးမှုတွေရှိတာပဲ။အဲ့ဒီမြင်းသုံးကောင်ကိုကျွန်တော်တို့ကိုပေးလိုက်ပါလား။အဲ့လိုမျိုးတော့စနေမောင်ကမြင်းနဲ့မကဘူးနောက်ထပ်ဘာလို့ခြင်းသေးလဲ။ तू ကအကုန်ပေးပါ။ငါခုနကပေးလိုက်တဲ့အထုပ်ကဘိန်းတို့ပဲ။တို့ကဘာကူမှမသိဘူး။ဒါပေမဲ့ရွှေနဲ့ဘိန်းကိုတော့ကောင်းကောင်းသိတယ်။ရွှေနဲ့ဘိန်းကလူရိုင်းနေတွေ့ရင်ဆက်ဆံရတာအကောင်းဆုံးပဲကွာအဲဒီလိုပြောလိုက်ပြီးတဲ့နောက်လူရိုင်းတွေကကျွန်တော်တို့သုံးဦးကိုမြင်းတစည်းစီပေါ်မှာတင်ပေးလိုက်တယ်အုတ်ထုတ်ဆောင်မှုလည်းတစ်လုံးစီပေးပါတယ်ကျွန်တော်တို့ကလည်းနှစ်နောက်သားကြီးနဲ့ချုပ်ထားတဲ့အုတ်ထုတ်တွေကိုစောင်းကြတယ်ဇနီးမမောင်ကကျွန်တော်ကိုကြည့်ပြီးတဲ့နောက်ကောင်အောင်ကအဲဒီအုတ်ထုတ်ကြီးစောင်းလိုက်မှတကယ်လူရိုင်းနေတူသွားတယ်လို့ဆိုပါတယ်အဲဒီနောက်ကျွန်တော်တို့သုံးဦးကမြောက်စုစုကိုမြင်းနေနဲ့ကစုံဆိုင်ပြီးတော့မှထွက်ခဲ့ကြပါတယ်တနေရာကိုရောက်တော့ဇနီးမမောင်ကမြေပုံကလေးတစ်ခုကိုထုတ်ပြီးကျွန်တော်တို့နှစ်ဦးကိုပြတယ်ဟော်ဒီအစိမ်းအောင်ခြေထားတဲ့နေရာကဟီမိုနာတောင်ကြီးရဲ့တောဦးပဲ။ဟော်ဒီအပြောင်ခြေထားတဲ့ဟာကဟိုက်ဒရိုဆိုတဲ့စမ်းကြောင်းလေးပဲ။ဟိုဘက်ကတော့ကျေသွားပြီးမြစ်ဖြစ်သွားတယ်။မြစ်လည်းဖြစ်တော့ခင်ဃမြစ်တဲကိုစီးဝင်သွားတယ်။အဲ့ဒီမြစ်ပြားမှာခင်းရောင်နဲ့ခြေသာထားတာကအလွန်နာမည်ကြီးပဲ။အဲ့ဒီတောင်တန်းရဲ့အစွန်ကတောင်ဆယ်ပဲ။ဟိုက်ဒရာစမ်းကြောင်းလေးကအဲ့ဒီဘက်ကစီးခဲ့တာပဲ။မြေရှို့မှုမြအဖွဲသားတွေစုံစည်းပွဲလုပ်တဲ့နေရာကအော်လ်တိန်တာတောင်ဆယ်ရဲ့အဆက်မှာဖြစ်တယ်။အဲ့ဒီနေရာမှာဆိုတော့ဟိုက်ဒရာစမ်းကြောင်းကရေလေအလုံးလောက်ရတယ်။တောဦးကလေးကလုံခြုံအေးချမ်းတယ်။အဲ့ဒီမှာကတောင်ကုန်မူတွေတောင်ကလက်တွေလည်းပေါ်တယ်။လူသူလည်းဝေးတော့သူတို့နေချင်းသလိုနေပြီးတော့မှလှုပ်ချင်သလိုလှုပ်လို့ရတယ်လို့ရှင်းပြတယ်။အဲ့ဒီကမှဘုံဟောင်းကအဲ့ဒီကနေဟိုဘက်ကိုဆက်သွားရင်ဘယ်ရောက်သွားမလဲလို့မေးတဲ့ကဇနီးမမောင်ကအလွန်ကြေပြောတဲ့စင်ကီအိုင်လွင်မြင်ကိုရောက်သွားမယ်။အဲ့ဒီကလွန်သွားရင်တော့ဂိုဘီသဲကန္တာတွေကိုရောက်သွားမယ်။အဲ့ဒီတိုင်မလိုက်ပဲနဲ့တောင်ကျောက်ကိုဖြတ်လိုက်ရင်တော့တောအထက်တက်ကိုတွေ့ရမယ်။ရွှေဘွယ်အန်ကြီးတွေရှိတဲ့တောအစိပ်ပြင်းတဲ့စူးကြုံတွေပိတ်နေတဲ့တောအဲ့ဒီတောကိုလွန်သွားနိုင်ရင်တော့သူတော်ကောင်းကြီးမှဂိမ်းအောင်မှုလျော်ကြတဲ့စောတော်မဟာမြိုင်းလိုခေါ်တဲ့ရှံဘဲလာဒေသကိုရောက်သွားမယ်
အခုမြေကျိုးမိုးပြန်ပွဲစည်းပွဲလုပ်တဲ့နေရာကမဟာမြိုင်အဝင်လမ်းဝပဲလို့ပြောလိုက်ပါတယ်။အဲဒီနောက်မှာဆရာကြီးစနီမမောင်ကဟိမော်နာတော်ဆက်ကိုဝင်လာနဲ့ခမားနဲ့ကျုံနေရလူချင်းခွဲရမယ်။ကျုပ်ကအရင်သွားနေမယ်။သုံးယောက်စလုံးအမိခံလို့မရဘူး။ကျုပ်ကိုမိပြီးခမားတို့နှစ်ယောက်ချန်ရင်ခမားတို့နှစ်ယောက်ကကျုပ်ကိုခေနိုင်တယ်။ခမားတို့နှစ်ယောက်ကိုမိသွားရင်လည်းကျုပ်လာခေနိုင်တယ်။လမ်းမားစရာတော့မရှိဘူး။ချောင်းကလေးကိုမှတ်ပြီးသွားရုံပဲ။ချောင်းမြရောက်တဲ့နဲ့သူတို့နေရာကိုရောက်ပြီလို့ပြောပါတယ်။အဲဒီနောက်စနီမမောင်ကမြင်းကိုကုစုံဆိုင်ပြီးတော့မှရှေ့ကထွက်သွားပါတော့တယ်။အသားစားသောအသစ်ပင်တစ်မျိုးကျွန်ုပ်နဲ့ပုံဟောင်းကလည်းမြင်းကိုစီနဲ့ခီးဆက်ခဲ့ကြတယ်။ဟိမော်နာတောင်ကြီးဒေါ်ဆက်ကိုရောက်တဲ့အခါချောင်းကလေးကလည်းဒေါ်အုပ်တွင်ကိုကြွေပြီးဝင်သွားတော့ကျွန်တော်တို့နှစ်ဦးကလည်းချောင်းနဲ့ဒေါ်အုပ်တွင်ကိုဝင်ကြရပါတယ်။ဒေါ်အုပ်တွင်မှာတော့ကျွန်တော်တို့အနေနဲ့အမျိုးမီမသိတဲ့သစ်ပင်ကြီးငယ်များစွာကိုတွေ့ရတယ်။သစ်ပင်ကြီးတို့မှာကပ်ပြီးပေါင်နေတဲ့သစ်ခွားပန်းအမျိုးမျိုးကိုလည်းတွေ့မြင်ရပါတယ်။ပန်းချုံကြီးတွေနဲ့ပန်းမျိုးစုံတွေကိုလည်းတွေ့ရတယ်။တချို့သောပန်းမီတွေကအပင်တပင်နဲ့ပုံစံချင်းတူပေမဲ့အယောင်သုံးမျိုးကွဲပြီးပွင့်နေတဲ့ပန်းမီတွေကိုတွေ့မြင်ရပါတယ်။သစ်ပင်ကြီးတပင်မှာဟင်းသာပြားသားရောက်လို့နီရဲနေတဲ့သစင်ပန်းကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်ကဟိုသစင်ပန်းကလည်းနီလာကြီးလားအဲ့လိုမေးတော့ပုံဟောင်းကအဲ့ဒါသစင်ဒီဘောကိုအောင်ထွန်းရဲ့အဲ့ဒါလိုပြောတယ်။ကျုပ်ပြင်ဒီတကားပဲတွေ့ဘူးတယ်ဗျ။ဒီလိုဆိုတော့ပုံဟောင်းကဒီအပင်ကသိရှားတယ်ဗျ။ဆေးမဖော်ပဲနဲ့သူ့ကြီးပဲကိုပီရဘက်မှာအလွန်ဆွမ်းတယ်။သစင်ဒီအယိုးမမာကလေးရလို့သူရတ္တိပုံထုပြီးတော့မှအမွေးနဲ့သာကောင်းကောင်းပလင်းနဲ့စိန်ပြီးတော့မှဆောင်းထိုင်ပြီးရတယ်မဟုတ်ဘူးလက်လာပါလေတိတိတသာအစွမ်းပြတယ်ကျောင်းစီမှာအရင်တုန်းကအဲ့ဒီပုံမျိုးလေးတစ်ပုံရှိခဲ့ဘူးတယ်ကျောင်းနဲ့ရင်းနေတဲ့ဝန်ကိုင်းဆရာတို့လုပ်ပေးတာအဲ့ဒါလေးကိုကျောင်းနဲ့အတူနေတဲ့ဘိန်းစားတယောက်ကခိုးသွားပြီးတော့မှရွှေဆိုင်မှာတပဲချောက်ပြားနဲ့ရောင်းလိုက်တယ်အဲ့ဒီရွှေဆိုင်ကတော့အဲ့ဒါလေးရပြီးခဲ့ကကြီးပွားချမ်းသာလာလိုက်တာမပြောနဲ့တော့အဲ့လိုဆိုပါတယ်တဏျာကိုရောက်တဲ့ကအလုံးကမှကြီးမားတဲ့သမင်းကြီးတပင်ကအလုံးကမှလှပါတဲ့ပန်းတွေပွင့်နေတာကိုတွေ့မြင်ရတယ်အဲ့ဒီသမင်းအရင်မှာတော့ရင်ရိုင်းကြီးတွေအုံနေပါတယ်ဒရေးစံရဲ့အယိုးတွေကိုလည်းတွေ့ရတယ်။ဘုံဟောင်းကြီးဟိုပင်ကိုကြည့်စမ်းပန်းနေရာလှလိုက်တာဟိ။ဒါပေမဲ့အပင်ရင်းမှာတော့ရင်ကောင်တွေကြီးပဲ။အဲ့လိုဆိုတော့ဘုံဟောင်းကဒီအပင်မျိုးကဒီဘက်မှာရှိခဲ့ပါတယ်။ဒီအပင်ကသင်မင်းပင်မြ။သူ့အနားကိုလာတဲ့ဒရေးစံတွေကိုသူ့အပင်ကနှွေနဲ့ရစ်ပတ်ပြီးတော့မှဟောဟူခွားဆောင်မှာရှိတဲ့တင်ခေါင်းပေါက်တွေကိုထည့်လိုက်ကော။အဲ့ဒီသင်ပင်ကအဲ့ဒီဒရေးစံကိုစားပစ်လိုက်တယ်။အယိုးတွေကိုတော့နှွေနဲ့ပြန်ထုတ်လိုက်တယ်။အသားစားသင်ပင်တစ်မျိုးပေါ့။သူ့အပင်ကပန်းကလေးလှလို့အနားကပ်သွားတာနဲ့သူ့နှွေတွေကလာပြီးဖမ်းရောအလွန်ကြောက်ဖို့ကောင်းတဲ့အပင်ပေါ့ဒီအပင်နာမည်ကစူဇာနီလို့ခေါ်တယ်ခက်ဝေးကရှောင်ပြီးသွားတာအကောင်းဆုံးပဲလို့ဆိုတယ်များမကြမီမှအမျိုးမီမသိလူရိုင်းအစိမ့်လောက်ရောက်လာပြီးဒီအပင်ကြီးကိုသူတို့ရဲ့ထုံးစံနဲ့အယူသည်ပြုကြတယ်ဒီသချင်းတွေဝိုင်းပတ်ဆူကြပါတယ်အဲ့ဒီနောက်သူတို့မှပါလာတဲ့ခွေးတွေအကြောင်းတွေကိုဂျိုးတွေတုတ်ပြီးတော့မှဒီသစ်ပင်ရဲ့အကောင့်တွေကိုပြစ်သွင်းကြတယ်ဒီလိုပြစ်သွင်းလိုက်တဲ့အခါမှာဒီသစ်ပင်ရဲ့ຫນွေတန်းကြီးတွေကတက်ရှိသတ္တဝါလိုလှုပ်ရမ်းလာပါတယ်အဲ့ဒီကကျွန်တော်ကဘုံဟောင်းကြီးဒီလူရိုင်းတွေကဒီသစ်ပင်ကြီးအကြောင်းသိရေကွာဒါကြောင့်လာပြီးပူဇော်ကြတာအဲ့လိုဆိုတော့ဘုံဟောင်းကကောင်းတော့ပြောတာဟုတ်လိမ့်မယ်ပြို့လို့ပြန်ပြီးဖြေလိုက်ချိန်မှာပဲလူရိုင်းသုံးလေးဦးကကျွန်တော်တို့နှစ်ဦးကိုမြင်တွေ့သွားတော့ညာတန်ပြီးပြီးလိုက်ကြပါတယ်ကျွန်တော်နဲ့ဘုံဟောင်းကလည်းမြင်းကိုကုစုံဆိုင်ပြီးစီးရပါတယ်လူရိုင်းနေနဲ့လွတ်သွားတဲ့နေရာကိုရောက်သွားတဲ့အခါမှာဘုံဟောင်းကကျွန်တော်တို့နှစ်ယောက်ကိုမိသွားရင်လည်းကျိုးနဲ့တုတ်ပြီးတော့မှအဲ့ဒီသမီးရဲ့တက်ခေါင်းလေးကိုထည့်လိုက်မှာနော်လို့ဆိုတော့မပြောစမ်းပါနဲ့ဘုံဟောင်းရင်ငါ့မှာအခုဒီကြောက်စိတ်ကမပြည့်သေးဘူးလို့ကျွန်တော်ကပြန်ပြောလိုက်တယ်ဒီအခါမှာဘုံဟောင်းကမစိုးရင်လည်းကောင်းထုံးကြီးရှေ့မှာလည်းအန်နီရီကဇက်တိုက်တွေ့ဦးမှာတေဘီတွေကဇက်တိုက်ကြိုးဦးမှာလို့အပြက်ပွဲကပြောလိုက်တယ်ဒီအခါမှာကျွန်တော်ကငါပင်လေပိုင်းမှာဓားကောင်းလုပ်ပြီးမျောကိုစားတာဒီလောက်ထိစိတ်မငြိရဘူးလို့ပြန်ဆိုတော့ပုံဟောင်းကတေချာတာပေါ့ကိုအောင်ထွန်းရယ်ဆရာကြီးစနီမမောင်းတဲ့ပေါင်းကလေးကတင်မင်းနှက်ခမ်းမွေးကိုတပင်းချင်းသွားလှုပ်ပြီးရန်စနေတယ်လို့ပဲအခုကျွန်တော်ဖွဲ့ကစောက်ကြီးကိုသွားခုမယ်မလားမရခင်မှာလေတေဘီတွေကြုံအောင်မယ်ရခဲ့ပြန်လဲအိတ်ကောင်းချင်းမအိတ်ရစားကောင်းချင်းမစားရတတိတိနဲ့ပေါ့ကဘာရဲမှာရှိတဲ့အဲ့ဒီအဖွဲဝင်တွေကကျွန်တော်ကိုတတ်ဖို့လိုက်ရှာမှာလို့စိတ်ပြက်ပွဲကပြောပါတယ်ဒီအခါမှာကျွန်တော်ကနေစမ်းမောင်ပုံဟောင်းရဲ့ငါတို့ဆရာကြီးစနီမောင်ကရောအဲ့ဒါတွေမတွေးမိဘူးလားဒီလိုမေးတော့ပုံဟောင်းကသူ့ကိုတော့မပြောနဲ့လေဗျာသူကအသက်ပေးကြုံမှထမင်းစားဝင်တာအန်ဒီရဲ့ရောက်လာမှအိပ်ပြောတာအေးစေးစေးကိုမနေချင်ဘူးအမြဲစွန့်စားနေချင်တဲ့လူဗျကျွန်တော်ကသူနဲ့သွားပြီးပေါင်းမိတာကဘဝဘဝကအာကုသူတွေများမိလို့ပုံဟောင်းကအခုလဲကြည့်လေကျွန်တော်ကဟိုအဖွဲရဲ့စုံစည်းရကိုဝင်ရမယ်ကျွန်တော်အထက်ရောက်တဲ့အချိန်မှာပဲကျွန်တော်တွေကအဖွဲဝင်အစင်မဟုတ်ပဲနဲ့လိန်ပြီးလာတဲ့သူတွေဆိုတာတီးတဲ့အာဂျန်တာကအဖွဲ့တွေရောက်လာလိမ့်မယ်။အဲဒီမှာကျတို့နှစ်ယောက်ပြေးပေါက်ပိတ်ပြီးတော့မှသေမင်းနှက်ခမ်းဝါကိုရောက်သွားပြီ။နေစမ်းမောင်ပေါ်ရဲ့တို့မိတယ်ပဲထားပါဦး။တို့ဆရာကြီးစနီမမောင်ကလာပြီးခင်မှာပေါ့။ကျွန်တော်ကပြန်ဆိုတော့သူ့ကိုပါမိသွားဘယ်နဲ့လုပ်မလဲ။အဲ့ဒါလို့စိတ်ပြက်ပွေရစကားကိုပြောတယ်။ကိုယ့်လူပြောတာနဲ့ကျုပ်တော့အတော်လေးစိတ်ထဲချသွားပြီ။ကျွန်တော်ကညီးလိုက်တော့ပေါ်ဟောင်းကစိတ်ထဲချသွားလဲပြန်လှည့်လို့တော့မရတော့ဘူး။ခကြီးကအဝေးလမ်းမှာအန္တရာယ်တွေ့ရင်ကိုတယောက်တည်းတွေ့ရမှာ။အဲ့တော့ပါပဲဖြစ်ဖြစ်ဆရာကြီးစနီမမောင်ခေါ်တဲ့နောက်ကိုရေစုံကြီးပြန်လိုက်ရမှာပဲကိုအောင်ထွန်းရဲ့အဲ့ဒါလိုပြန်ပြီးတော့မှပြောလိုက်မိပါလေဒီတခါအပြီးပြေးရပြီကျွန်တော်နဲ့ပုံဟောင်းကမြင်းကိုစီနဲ့ချောင်းရဲ့အဖျားဘက်ကိုလိုက်ခဲ့ကြတယ်
ချောင်းပြားကိုရောက်တဲ့အခါမှာမြင်းစည်းရဲနဲ့ချောင်းကိုဖြတ်တယ်။မြင်းတွေကချောင်းရဲ့အတွင်းကိုဆင်းတဲ့အခါလန့်ပြီးအော်ကြတယ်။သူတို့အော်တဲ့အတန်းကတော့တော်တော်လုံးဟီးနေပါတော့တယ်။အဲဒီအခါမှာပုံဟောင်းကဒီနေရာကရေကအရန်အေးတယ်ဗျ။ရေခဲတွေပျော်ပြီးကျနေတဲ့ရေတွေပဲ။အဲဒါကြောင့်မြင်းတွေလန့်သွားတယ်။ပုံဟောင်းကြီးဒုနှစ်ယောက်စမ်းကြောင်းနဲ့ဆင်းပြီးတော့မှစိန်လန်းရရင်တော့သေလိမ့်မယ်ထင်တယ်။ကျွန်တော်ကမေးတော့ပုံဟောင်းကမဟုတ်ကဟုတ်ကလေမကြံစီစမ်းပါနဲ့ဗျာ။အဲဒီအချိန်မှာလန်ရှည်ကြီးတွေဓာရီကင်ထားတဲ့လူအမြောက်အများကချောင်းရဲ့ကမ်းပါနှစ်ဖက်မှာရောက်ရှိလာပြီးတော့ကျွန်တော်တို့နှစ်ဦးကိုဝိုင်းပြီးတော့မှတားကြတယ်။ဒါကြောင့်ကျွန်တော်ကဘုံဟောင်းကြီးငါတို့သေမင်းတမျိုးမျိုးရောက်လာပြန်ပြီ။ဒီတက်ကတော့လွတ်လပ်မရှိတော့ဘူးကွာ။ကျွန်တော်ကဆိုတော့ဘုံဟောင်းကဒီလူတွေကတခြားလူတွေမဟုတ်ဘူး။စုံစည်းပွဲကိုတက်တဲ့မြေရှုံးမှုပြန်ဖွဲ့သားတွေ။ဒီနေရာကသူတို့နေရာလေဗျာ။လူစင်းရောက်လာရင်ဖမ်းမှာပဲ။တတ်စရာရှိရင်လည်းတတ်ပြစ်မှာပဲ။အဲ့လိုဆိုတော့ကျွန်တော်ကဒါပေမဲ့ကြည်ယုံကြီးဟိုခေါင်းဆောင်လုပ်တဲ့လူရဲ့မျက်နှာမြင်မှုတလူပဲ။အဲ့ဒီကဘုံဟောင်းကမြင်ဘူးလားမဟုတ်ဘူးဗျအာဇနာနာကဟိုတယ်မှာကျွတ်တို့တဲနေတုန်းကဆရာကြီးစနီမမောင်နဲ့အလွမ်းသိနဲ့ဟိုတယ်လုံးသမားလေးလက်ရှမီရဲ့မျက်နှာနဲ့တူးနေတာခေါ်ကားမလေးလေခမရမမတ်မိဘူးလားအဲ့လိုဆိုတော့ကျွန်တော်ကလည်းမမှီုံဘဲကမလဲပေါ့ဟောင်းရေနှလုံးသားမှာထွင်းထားသလိုကိုထင်းနေတာအဲ့ဒီလက်ရှမီကလည်းပြောဘူးတယ်သူ့ကိုတယောက်ကမြေရှုံးမှုပြန်ဖုံးဝင်တူးတဲ့ပေါ့ဟောင်းကြီးသေးကြပြီဒီငတိရသစိမ့်မဟုတ်ဘူးငါရဲ့ရောက်ဖလောက်ဟကျွန်တော်ကရေးစရာပြောတော့ပေါ့ဟောင်းကရောက်ပါသလိုသေးတယ်မသားဘူးမကြခင်မြင်ဘူးရတော့မယ်အဲ့လိုပြန်ပြီးပြောတယ်ကျွန်တော်တို့ကလည်းမြင်းနေတယ်ပဲချောင်းကဘာဘုတ်ကိုတက်ရပါလေကဘာဘုတ်ကိုရောက်တဲ့အခါမှာကျွန်တော်တို့နှစ်ဦးကိုမြင်းနေဘောကဆွဲချပြီးတဲ့နောက်ဂျိုးရီနဲ့ချုံထောင်ကြတယ်အဲ့ဒီအချိန်မှာပဲခေါင်းဆောင်လို့သူကကျွန်တော်ကကျွန်တော်ကခမညမလက်ရှမီရဲ့မိတ်ဆွေတွေပါလို့ဆိုတော့သူကဩလက်ရှမီနဲ့တွေ့တယ်ကူဟုတ်ပါတယ်ကျုပ်ရဲ့ညမပါပဲဒီကောင်မလေးကမိဘစကားနားမထောင်မင်းနဲ့မိဘသဘောမတူတဲ့ကောင်နဲ့လိုက်သွားတယ်အဲ့ဒီကောင်ကပြစ်သွားမှအိမ်ကိုပြန်ရောက်လာတယ်အိမ်မှာလည်းနေလို့အဆင်မပြေတော့ဘူးပေါ့ဒါကြောင့်ဆိုဘိုင်ဟိုတယ်မှာဝင်ပြီးတော့မှအလုပ်လုပ်နေတာခမရတို့အဲ့ဒီနေရာမှာတီချွန်ဖြစ်ခဲ့ကြတယ်ထင်တယ်သူကဆိုတော့ဟုတ်တယ်ဗျအဲ့ဒီဟိုတယ်မှာပဲခင်မင်းရင်းနှီးခဲ့တာခမရတို့မောင်နှမကလည်းရုပ်ချင်းအရန်တူတာပဲနော်ကျွန်တော်ကဆိုတော့သူကဒီအချိန်ကကျွန်တော်တို့အဖွဲ့သားတွေပွဲတော်လှုပ်ခန့်တဲ့အချိန်ပဲဒီနားမှာပဲလှုပ်ကြမှာဟိုတောင်ကလပ်ပေါ်ကလိုင်ကူပေါက်ကကျုပ်ရဲ့ခေါင်းဆောင်ယောဂီကြီးဘူဒဝါနာနေတဲ့ကြောက်ကူပဲဒီနေရာကိုကြီးကျော်ပြီးရောက်လာတဲ့လူစိမ်းတွေကိုတော့ကျုပ်တို့ဘွဲကချမ်းသာပေးလို့မရှိဘူးဗျဒီနေရာကိုလာတဲ့လူတွေကအဖွဲ့ဝင်ပဲဖြစ်ရမယ်ဖွေမဟုတ်ရင်တော့သေရတာကြီးပဲဒီလိုပြောတော့ဘုံအောင်ကသူ့ရဲ့လက်မောင်းမှာထိုးထားတဲ့မြကောင်တစ်ဖက်မြေရှုံးမှုပြန်တစ်စိတ်ကိုဒီမှာကြည့်လို့ဆိုပြီးပြလိုက်တယ်အဲ့ဒီကသူကလက်မောင်းမှာတစ်စိတ်ပါဝင်လဲတော့မရသေးဘူးဗျဒီနေရာကိုလက်မဲ့လို့သေးတယ်အဲ့ဒီကဘုံအောင်ကအတန်ငယ်တွေ့ဝေသွားပြီးတဲ့နောက်စင်ဆွဲနဲ့လှုပ်ထားတဲ့ကျုပ်ကိုပြောတာလားကျုပ်ရဲ့မြင်းကုန်းကြီးထဲမှာပါတယ်နှစ်ယောက်စလုံးမှာပါကြတယ်တယောက်တစ်ခုပေါ့အဲ့ဒီကသူကလည်းမြင်းကုန်းကြီးမှာစင်ဆွဲကျုပ်ကိုရှာပါတယ်စင်ဆွဲကျုပ်နှလုံးရသွားတဲ့အခါမှာသူ့ရဲ့လူတွေကိုကြိုးပြပြီးဖို့အမိန့်ပေးလိုက်ပါတယ်အဲ့ဒီနောက်ကျွန်တော်တို့နှစ်ဦးကိုအဖွဲ့သားတွေတဲကိုနေတိုင်းနဲ့ကြောက်ကူကြီးတွင်ကိုခေါ်သွားတယ်။အဲ့ဒီနေရာကိုရောက်တဲ့အခါမှာလုံကုမအရသာရှိတဲ့ထောပတ်ထမင်းထောင်စိတ်သားစီပြန်တွေနဲ့ကျွေးမွေးအဲ့ခံပါတယ်။ခမရတို့ရောက်လာတာစောတယ်ဗျာ။စုံစည်းပွဲကတစားမှုလာပြီးနေမှလုံမှာ။သူကဆက်လက်ပြောပြန်တယ်။ခမရတို့နှစ်ယောက်တည်းစောတဲ့လူတယောက်ရောက်နေသေးတယ်။သူကတော့ရိုးရိုးကိုယ်စလဲမဟုတ်ဘူးဗျ။အတွင်းစည်းဝင်ခွင့်ရကိုယ်စလဲ။ဒါကြောင့်သူ့ကိုယောဂီကြီးဘူဒဝါနာစီကိုပို့ထားတယ်ဗျ။ဘောအောင်ကထမင်းဆိုင်ကကျွန်တော်နီးကိုကတ်လို့ကွန်ထွန်းရီ။ကျွန်တော်ဆရာကြီးစနီမမောင်တော့ဟိုကျောက်ကလပ်ဘောကကျောက်ကူထဲမှာစားလေတောက်လိုက်အိတ်လိုက်နဲ့အတော့ကိုစိန်ကြနေပြီတင်နေအဲ့လိုဆိုတဲ့ကစိန်မကြနဲ့ပုံဟောင်းကြီးအာဇနာကနေရောက်လာပြီအပြာရောင်ဝိုးရုံကိုကိုစလေကြီးတွေနဲ့အဖွဲ့သားတွေရောက်လာရင်တော့ကျတို့သုံးယောက်စလုံးအလိန်ပေါ်ပြီဗျအဲ့ဒီကကြတော့လက်ရှမီလက်မကင်နိုင်တော့ဘူးအဲ့ဒါကလည်းအနည်းနဲ့အမြန်ရောက်လာမှာပဲဒီတရက်နှစ်ရက်အတွင်းမှာကျတို့တော့ဒုက္ခတွေ့တော့မှာပေါ့ဗျာကျတို့ကပြောလိုက်တယ်ကျတို့နဲ့ပုံဟောင်းကအဲဆောင်ပြေးလို့ထားတဲ့ကျောက်ကူထဲမှာစားလေတောက်လိုက်အိတ်လိုက်နဲ့နေခဲ့ကြတယ်ဒီနေ့မှာပုံဟောင်းကကွာထွန်းကြီးဒီနေ့ကတစားမုံအဖိတ်နေညာပဲဗျမနှက်ပြန်ဆိုရင်လာပြစ်ပြီးတော့မှစုံစည်းပွဲကလာပြစ်နေမှာကျင်းပါမှာဘာပဲဖြစ်ဖြစ်အာဇနာကလူစုကဒီနေ့အရောက်လာကြမှာပဲသူတို့လာတာနဲ့ကျတို့ကပြေးရမှာအဲ့တော့ဒီနေ့တော့မအိတ်နဲ့ဟိုတောင်ကုန်းဘက်ကိုလှမ်းပြီးကြည့်နေဒီနေရာကအမြင့်လေသူတို့လာရင်အဲ့ဒီတောင်ကုန်းဘက်ကလာမှာပဲအဲ့တော့ဒီကနေစီးပြီးမြင်နေရမယ်အဲ့ဒါလိုပြောပါတယ်ဒါကြောင့်ကျတို့ကလည်းတောင်ကုန်းဘက်ကိုလှမ်းမြော်ပြီးကြည့်ရှုနေမိတယ်ဒီအချိန်မှာပဲစနေမမောင်ရောက်ရှိနေတဲ့တောင်ကလေးလိုင်ကူကတနက်တနက်ချက်ကြားလိုက်ရတယ်အဲ့ဒီတနက်တနေ့အတူအတန်တကြီးနဲ့အာကနေအော်တန်တစ်ချက်လေးကြားလိုက်ရပါတယ်ဒီနောက်မှာတောင်ကလပ်ဘောကတွေ့ခဲ့ပြီးဆင်းလာတဲ့ကျွန်တော်တို့ရဲ့ဆရာကြီးစနီမမောင်ကိုမြင်တွေ့ရပါတယ်အဲ့ဒီအချိန်မှာပဲဘုံဟောင်းကဟိုတောင်ကုန်းဘောင်ကြည့်လိုက်စမ်းပါဦးဒီလိုဆိုတော့ကြည့်လိုက်တဲ့အခါမှာလူလေးယောက်ထန်းစင်ပေါ်မှာအပြာရောင်ဝွေဝွကိုစလေကြီးကအပြာရောင်ဒီတက်လက်ကိုဆောင်းပြီးတော့မှစီနေလိုက်ပါလာတာကိုတွေ့မြင်ရတယ်သူ့ရဲ့နောက်မှာလည်းဓားရီလန်ရှည်ကြီးတွေခြင်ထားတဲ့လူအုပ်ကြီးကိုတွေ့မြင်ရတယ်ကျွန်တော်ကကြောက်လုံးလို့ဒူးတွေတုံနေပါတယ်ကျွန်တော်တို့ရှိရာကျောက်ကိုအတွင်းကလူတွေကလည်းကျောက်ကလပ်ဘောကိုပြေးပြီးတော့မှတက်သွားကြပြီဖြစ်ပါတယ်။ဆရာကြီးစနေမောင်ကအစာအုပ်ထူကြီးနှစ်အုပ်ကိုပိုက်လို့ကျွန်တော်တို့နေကိုရောက်လာပြီ
Kaya kulu lu bhajao ni raro. Piyya me. Choro gu tamma tijja re. Chau le ma lwema shao na yogi ji buddha wana gu tabi khe bhi. Choro lu jine sao jine uro pala bhi. Choro tong yo chanda bhi bhiya. Alu sore ka pohao ga. Chanda ra ga nao ti ma ga ashe no. Alu bhyo bhi saate bhi ba re. Thabi me sani ma ma ga tu yashi gu jiao ni re. Chano ka ro nao song ma bhi ba re. Chano ne pohao ga sani ma ma ya nao gu bhi bhi lai ni ya re. Chanji gu yao re ka chano ro si ya re mien dong zi gu dui re atwe. Mini bogu tachabare. Aina mini nesabi bijare, tilu being as animamanga. Kolu, puvi miaons, we mini wotabi mianino. Timmy Muriga duba da dubi, shalla am a birobu. Puvi mia bizijin, nana kabilijum biare. Alusor generogale me, nana gu, kango tabiroma, tashi shin a lijun yabare. Miniga lee a hone lagan and lagan a binibare. Adoda and keep out a kama nagu le bijileto. Miabiare luo jiga, shimei ojibama, genuru dona would line each own, do me yabare. Luo tema, bia wo, goes le gigale, tanzi masina no bene, chilin simidoma, bila nida would do me yabare. Genuga let Longuma lani be pide, adiga masiajis and imamanga. Quanton, they lemma chownevia. Tiluzuga, ludromiaga, kanja shureduri. Kanja zura sija gubiora, they be a moma kananjao. Neneli mora ne sabi malaino. Ningo that didn't see gelu suro. Chenoma shi de chao se diga, pi biao toba lore. Panjo linga yu aji tu ya. Chenoro tong uga mien gu zine, tamba suzu gu ki ninge lido. Adoran ki bao de niyama, panjo ni de wanya tare, yu a tu ya tu ya bari. Ti yu aye eniga, a muri kalebe, a wine di pijare. Erajan sani mamanga. Huma panjo ni katare yu aji tu ya ro tuide, lari dama bionido. Tabi me yu aga lu yan yu ame. Eri yu ago wemi jo dura sai tao e si men yam lu piore. Eri no eri yu aji gu yau de ka, chenoro gu mieno. Luai magri di bintu ala jare, turu ya kau malay, labar ya bani gu sita jare, yebab malay bani gu sita jare, kab malay bani gu sita jare, di bani ya awam pihja awu sari awu tabare, di acin ya gu mino bohonga, atau gu jilu kau ne kau malay di belu sure, eri na jualu jine juada linga utra labare, sejaji seni mamanga cian le ane jualu jigu mesa de, di lo mesa bi de na, jualu jie le adwin gu, shudinga anenge te bi le de, shudinga bi bi de na bi anenge gu ba bi le bare. Ariga Jualu Jiga, Jualu Machide Boeing will call Dabido. Kanye Mauni, Nanau Dan Begin, Sisanine, Ekan Jimuide. Tabian Jabion Dilumu, Dilumu, Hindu Bilo Bido Male, Tanogo Taipare. Tiane do a Longuma Biene Jagule Chabide. Tanoga Kanye Mauni and Nanau Dari Wane of Sajare. Sabidega Ari Banyo Yajiga Takabi, Kisakejaro. Ajana Langu Nigu Yajare. Adinja Yaude Kama, Yangi Degede. Soba and Degu Kama Degu Jare. Ari Degu Kama Adwarunga Dugede. Korakama Majorly Lashmine, Piale Songziare. Lashmiga. Shino Kalagarati to Abidoma Demone Piano, a Chaji Twani Alime. Amyazon to Ame Lena Wichmati. Elagaro, Nibone Zabago to Abidoma, Peshwa Mugu will like. Anima Laini Shide. Ari Lainiga Bidisha leader by Lainibe, Luimiajiro Masamu. Toroga Arigani Yuriabi Pangamu Piane. Pangama Nimatri Amu Tanigu, Lenta Muti Tere. Sejipia Gandibi Suro, Trulu di Rubia Mitain at the Pobe. Ari Laina Pangari Ledoa. Pangama Nima Mimabu Pian. Ari Lenanga Lulime. Tilo Soro, Lashmi Bjorn Lanjan and Babu, Jeruga, Peshwa Mulizi, Yau Tuajare. Pirisha Zuya Mutaniga, Adi Limbiangu Sibu Atua, Lama Webu Mulubimele, Jeru Donga, Lamagu Wayare. Lama Yu and Wama Shide, Satans and Sama, Coffee Namoni Way, Sato Jabare. Arijima Satos and Adwin, Menabu Lim, Mantu, Wenaro, Achato Menabu Uga, Chaswega, Luribu. Pangaku Dome Limbiangu, Mame Bailoga, Dubebialu, Mesa Bibare. Limuga and Ning and Nelsa Bidena. Atazabego to Abi Govi to get Matabi, Lin Younger Bingo went to Amari. Yamajami and Jessica Nilu, Pangago Lime Kide, Lin Amet, Mibi Mibo Gutabu, Jinja Barore. Tenoro don't let Limbo Abilo at Tajabare. Tenoro and Lane Desire to see me, Kide to Le Palabare. Kide Duga, Pisha Muda Consum to Pibare. Ataduga do a letter of Consum Pide. Mima do Le Palabare. Timimaga Pieden Engli Cabia, Cree and Dazana Busiama Pide. Chanduga Conde di Pibare. Tanoro Limbiamogu Yashi Bidena, Majami Mabe, Limbianga Sadi Mibian Tambare. Tanoro Tami, Sidi Niaga Nilu, Limbian Mounted Bilo with Lami Miniabare, Tabi Mandi Katari. Limbian Danega Nigu Jilu, she and out Tamio Teruga, Madani Bare. Limbianga Bangogu Babu Adre, Tang Suzu Bianama Pede. Totale Limbianga Mia Suzu Bianjan, Tribu Mide, Tajajaruga, Siaji Sanimamu, Siai. Pangamuga Tambama Shidimala, Tilimianga Mia Suzu Biani. Alusro Siai Sinimamanga. Pailonga dulu tu tibare, pangau yoro senayu molo sure. Achei doja pian dani, erajam puhanga. Siai,
ဒီလင်းပြန်မျိုးကဓာတ်စီသိပ်ပြီးတော့မှမဆန့်ဘူးအခုပြန်နေတာကနိုင်တော်ကြားနေပြီပြန်နေတဲ့အတော်အတွင်းမှာပဲဓာတ်စီကုန်သွားရင်တော့မြေရှုမှုပြန်ငိုင်းကတက်လို့မသိဘဲနဲ့လင်းပြန်ပြတ်ကြလို့သိလိမ့်မယ်နော်ဒီကမှဆရာကြီးစနေမောင်ကဘိုင်လော့ကသူ့အလို့သူသိပါတယ်ဗျာလို့ပြန်ပြီးပြောပါတယ်လင်းပြန်ကတောင်တန်းကြီးတွေကိုဖျက်ကျော်နေတယ်ကျွန်တော်ကအထူးထိတ်လန့်နေပါတယ်အဲ့ဒီနောက်တောင်တန်းပေါ်မှာလင်းပြန်ခွင်းလိုမျိုးမြင်းကြီးတစ်ခုတွေ့တဲ့အခါမှာအဲ့ဒီမြင်းကြီးဘဝကိုထိုးပြီးဆင်းတယ်ဆရာကြီးလင်းပြန်ကတောင်ပေါ်မှာဆင်းနေပြီမဟုတ်တော့ဘူးထင်တယ်ကျွန်တော်ကပြောတော့ဆရာကြီးစနေမောင်ကတဲ့တဲ့စီးစမ်းပါဗျာထင်မြင်ချက်တွေမပြောစမ်းပါနဲ့လို့ပြန်ပြောပါတယ်လင်းပြန်ရက်ပြီးတဲ့အခါမှာတော့ဘိုင်လော့ကအောက်ကိုဆင်းပြီးကျွန်တော်တို့ခီးတဲ့အားလုံးကိုအောက်ကိုဆင်းမှုချီရန်လန့်နဲ့ပြတယ်ကျွန်တော်တို့ကလည်းအောက်ကိုဆင်းပြီးအညောင်းညာဖြေးကြပါတယ်အဲ့ဒီအခါမှာဘုံဟောင်းကဆရာကြီးလေးစိတုံးကဒီလင်းပြန်ကိုမောင်းမဲ့သူတွေနဲ့ဟိုလူတွေကိုမိတ်ဆက်ပေးတာကျွန်တော်ကောင်းကောင်းသတိထားမိတယ်လင်းပြန်မောင်းမဲ့သူကအင်္ဂလိပ်လူမျိုးဒီလူကအင်္ဂလိပ်မဟုတ်ဘူးမျက်ပေါက်ချင်းချင်းမျက်နှာဝိုင်းဝိုင်းအသားပါပါမုံမလွဲရောဒီလင်းပြန်ကိုဒီလူခိုးပြီးမောင်းလာတာခီးတဲ့ဒီကိုပြန်ပြီးဆွဲကျင်လို့ပဲအဲ့လိုဆိုတော့ဆရာကြီးစနေမောင်ကလင်းမှုကိုကြည့်ပြီးတဲ့နောက်အင်္ဂလိပ်စကားနဲ့မိတ်ဆွေလင်းပြန်ကိုဘယ်မောင်းသွားမလို့လဲလို့မေးတော့လင်းမှုကခါးချကတနက်ကိုထုတ်ပြီးရင်ဝါကိုချိန်လို့ငင်ငင်လေးလိုက်ခဲ့စကားမများနဲ့လို့ပြောတယ်ဒါကြောင့်ဆရာကြီးစနေမောင်ကကွာတော့ရင်ကျွန်တော်ကံကြမ္မာကတစ်မျိုးဖြစ်သွားပြီဗျဒီလင်းမှုကလင်းမှုအစ်စ်မဟုတ်ဘူးဗျဟိုလင်းမှုအစ်စ်ကိုလင်းရုံကနေမှရိုက်နှက်ပြီးတော့မှချုပ်ထားခဲ့လိမ့်မယ်ပြီးတော့မှအဲ့ဒီလင်းမှုရဲ့ဝတ်စားတွေပို့ပြီးတော့သူကဒီလင်းကိုတက်ပြီးမောင်းလာတာဖြစ်လိမ့်မယ်ကျွတ်တို့သုံးယောက်နဲ့တော့မပတ်သက်ဘူးဟို၄ယောက်ထဲကတယောက်ကိုဖမ်းကြည့်အောင်မယ်ဖမ်းပြီဆိုတော့ကျုပ်တို့ကလည်းလွတ်ထားမှာမဟုတ်ဘူးဗျရောပြီးဖမ်းသားမှာပဲကျွန်တော်တို့ဘယ်လိုပြန်ထွက်မလဲဆိုတာစဉ်းစားရတော့မယ်ဘောင်းကပြောတော့စနေမောင်ကတခုတော့ရှိတယ်ပြုမြေရှုမှုပြန်ငန်းကအသေးမဲ့ကျုပ်တို့ကိုလိုက်ပြီးတတ်မှာမလားအဲ့လိုဖြစ်သွားတော့ဒီငတိတွေကျုပ်တို့ကိုမျက်ကြည့်ပြတ်သွားပြီအဲ့ဒီအချက်ကသေဘေးကလွတ်သွားတဲ့အချက်မလားနောက်တနေ့မှအဖမ်းခံထားရရင်တော့အဲ့ဒီချက်မှပဲလွတ်ပေါက်ကိုစဉ်းစားရမယ်ဒီနောက်မှာတော့ကျွန်တော်တို့ကိုစေရေးထားဖို့မှကြားတဲ့အတွက်ကျွန်တော်တို့ကလည်းကြောက်စရည်ပြပြောက်စီဖို့မိမိကိုမိမိနဲ့သိမ့်ပြီးတော့မှနေကြရပါတော့တယ်လင်းမှုသိဆုံးသွားပြီမြားမကြာမီမြင်းမှုကလေးတွေပေါ်မှာဓာတ်စီပုံးနေတင်းဆောင်လာတဲ့ကြီးရွာသားတစုရောက်ရှိလာတယ်အဲ့ဒီကြီးရွာသားတွေနဲ့ကျွန်တော်တို့ရဲ့လင်းမှုပိုင်းလောကစကားပြောကြတယ်ပြီးတဲ့နောက်လင်းမှာဓာတ်စီပြေးကြတယ်အဲ့ဒီအခါမှာဘုံဟောင်းကဆရာကြီးစနေမောင်စဉ်းစားကြည့်စမ်းပါဦးဒီလိုကောင်းတဲ့နေရာမှာလင်းဓာတ်စီကဘယ်လိုလုပ်ရသလဲဒီနေရာကျရင်စီပြည့်မယ်ဆိုပြီးပိုင်းလောကစီစဉ်ထားတာကျွတင်ကြံစီပြီးတော့မှလှုပ်ထားတဲ့အလုပ်တွေပဲဒီကနေပြီးကျွန်တော်တို့ကိုဘယ်ကိုခေါ်သွားအောင်မလဲလို့ပြောတယ်ဘယ်ဝဲခေါ်ခေါ်ပါပူဟောင်းရဲ့ဒီကဘာပေါ်တင်းမယ်ခေါ်လို့ရမှာတို့ပြန်တတ်ပါလေမပူပါနဲ့ကွာဆရာကြီးစနေမောင်ကပြန်ပြောလိုက်ပါတယ်အဲ့ဒီနောက်မှာတော့လင်းကခေါင်းငယ်ကိုပြန်တတ်လာပါလေမြောင်များစွာသောတောင်တွေကိုဖြတ်ကျော်လာတယ်တောင်တွေကမြန်မာလုံးတော့တောင်ထွက်ဒီပေါ်မှာနှင်းနေကခင်းနေတာချင်းဖြစ်ပါတယ်ခြေတော်ကြပြန်တန်းပြီးတဲ့နောက်တောင်တစ်ခုပေါ်မှာမြေကွက်လက်ပေါ်လင်းပြန်ကထူးဆင်းလာတော့တယ်လင်းပြန်ဆင်းပြီးတဲ့အခါမှာဘိုင်လော့ကလင်းမောကဆင်းပြီးအနီးမှာရှိတဲ့မြက်ခင်းပြင်ပေါ်မှာအမောဖောင်းနေပါတော့တယ်ဒီလိုမောပေါက်နေရကမျက်ပြူလှန်ပြီးတော့မှအသက်ထွက်သွားပါတော့တယ်။ဘောင်းကြီးဟိုလူစုက၄ယောက်၊ဒုက3ယောက်၊စုစုပေါင်းတော့9ယောက်ဒုက္ခတွေ့ကြပြီ။ဇနီးမောင်ကပြောပါလေ။ကျွန်တော်တို့9ယောက်ကမျက်ခင်းပြင်ပေါ်မှာခြေပြက်လက်ပြက်ထိုင်ကြလိုက်ပါလေ။ကျွန်တော်တို့ဟာလင်းမှုတည်ဆုံးပြီးတဲ့နောက်အဲ့ဒီလူစုနဲ့လိုက်သွားချတော့အထောင်ချဒေသကိုရောက်ရှိခဲ့တယ်။ဒီထောင်ချဒေသကလွင်ပြင်ဖြစ်ပါတယ်။မျက်ခင်းတွေကစိမ့်နေတယ်။ကြောက်တောင်တစ်ခုကိုထွင်းပြီးတော့မှအထက်ပိုင်းမှာလာမကျောင်းတော်ကြီးတစ်ခုဆောက်လုပ်ထားပါလေ။အလုံးကမခန်းနာလာတယ်အမိုးကြီးတစ်ခုလုံးမှာရွှေနဲ့ပြုလုပ်ထားပါတယ်ဒီကျောင်းတော်ကြီးရဲ့ရှိမှာတန်လျာသပွဲဆောက်လုပ်ထားတဲ့အဆောင်တစ်ခုရှိပါတယ်ကျွန်တော်တို့ကအဲ့ဒီတန်ရထဲမှာပဲထည့်ထားတယ်အစားအသောက်တွေကိုလည်းအဲ့ဒီနေရာကိုပဲလာပြီးကျွေးတယ်အစားအသောက်တွေကတသက်လို့ပဲဖြစ်ပါတယ်ရွှေပြောင်းသည့်မုံလာဦးစားရတွေကိုစီပြန်ချက်ထားပါတယ်အသေးနဲ့လက်ဆက်တဲ့အတွက်အလုံးကမအရသာရှိလာတယ်ညပိုင်းကိုရောက်တဲ့အခါမှာကျွန်တော်တို့လမ်းမြင်နေရတဲ့တောင်အောက်မှာမိတို့တွေနဲ့ရွေလျားနေတဲ့လူတန်းကြီးကိုတွေ့မြင်ရပါတယ်ဒီအချိန်မှာနေခင်းကကျွန်တော်တို့ကိုခေါ်ဆောင်လာတဲ့ထီးဆောင်တဲ့လူကကျွန်တော်တို့အနီးကိုရောက်ရှိလာပြီးတော့ခမရတို့စီလာတဲ့လင်းပြန်ပိုင်းတော့တည်သွားပြီမလားသူ့အတုဘကိုချတာပါအချားမဟုတ်ပါဘူးအဲ့လိုဆိုပါတယ်ညနေစာသမင်းကျွေးတဲ့အခါမှာတော့အเจ้าနဲ့ဆရာတော်လာမဘုန်းတော်ကြီးကကျွန်တော်တို့ခုနှစ်ဦးကိုတွေ့လို့တယ်ဆိုတဲ့အတွက်ထီးဆောင်တဲ့ပုဂ္ဂိုလ်ကဦးဆောင်ပြီးခေါ်သွားပါတော့တယ်ကျောက်တော်ညူကိုထွင်ပြီးလှုပ်ထားတဲ့လာမဘုန်းတော်ကြီးเจ้าရဲ့ကြောက်လီကားကနေပြီးဆက်သွားရပါတယ်လီကားတွေကိုကျွန်တော်အနေနဲ့ရေတွက်ကြည့်တော့149တွေ့ရှိတာကိုတွေ့မြင်ရပါတယ်လေကားတဲ့ကိုရောက်တဲ့အခါမှာတော့ညာဘက်ကိုဆောင်းငယ်ကြည့်လိုက်တဲ့အခါမိဖို့ကြောင့်ကိုတွေ့ရတယ်။မိဖို့ကြောင့်မှာရွှေပြုံသီးတွေမုံလာဥနီတွေကိုလာမဘုန်းတော်ကြီးအချို့လှီးနေကြတယ်။ဒီဆောင်တဲ့ပုဂ္ဂိုလ်ကကျွန်တော်တို့ကိုအင်္ဂလိပ်ဘာသာနဲ့ဒါကဆွန့်ချက်တဲ့အဆောင်ပါ။ဒီအဆောင်ရဲ့နာမည်ကရန်ပလို့ခေါ်တယ်။ဘုန်းကြီးတွေကိုမနဲ့အာယုံဆုံးကပ်ဖို့အခုလေးကလုပ်နေရတယ်လို့ရှင်းပြပါတယ်။အဲဒီနောက်ကျွန်တော်တို့ကိုကြောက်သားစင်းညာလမ်းတစ်ခုကဖြတ်ခေါ်သွားပြီလို့ဆရာတော်ရဲ့ဧကန်ဆောင်ကိုသွင်းလိုက်ပါတယ်။ဆရာတော်ရဲ့ဧကန်ဆောင်ကအထူးကူမှတည့်ရတားနာလာပါတယ်။အလုံးကမှလှပတဲ့အစ်တွေကိုအကွက်ပေါ်ခင်းထားပါလေအချို့နေရာတွေမှာမွေးရှည်ကော်စောကြီးတွေခင်းထားပါလေလူတစ်ယောက်လောက်ရှိတဲ့ကြွေပန်းအိုးကြီးတွေထောင်ထားပါလေအ
အဲ့ဒီကျွေးပန်းဦးရီထဲမှာငါပြောပင်ပေါက်တွေထည့်ထားတယ်။တချို့အပင်တွေငါပြောသည်တွေတီးနေပြီဖြစ်ပါတယ်။ကျောင်းနေရာနေမှာနေရန်ကမှန်ပြီးတွေလည်းထားပါသေးတယ်။အဲ့ဒီမှန်ပြီးတွေထဲမှာစာအုပ်အများအများစီထားပါတယ်။စာအုပ်တွေအင်္ဂလိပ်ဘာသာနဲ့ရေးထားတဲ့စာအုပ်တွေကြီးတာဖြစ်ပါတယ်။ဒီနေရာမှာအင်္ဂလိပ်ဘာသာနဲ့ထုတ်ဝေတဲ့မဂ္ဂဇင်းတွေ၊ channel တွေကိုလည်းတွေ့မြင်ရတယ်။ပြီးခဲ့တဲ့လကမှထုတ်ဝေတဲ့မဂ္ဂဇင်းနဲ့ channel တွေကိုတွေ့ရတော့အလွန်ကမှအံ့ဩမိပါတယ်။ဒီလောက်ကောင်းတဲ့နေရာကိုဒီစာအုပ်တွေမိတို့မိဘုံရောက်လာတဲ့ဆိုတာကိုတော့စဉ်းစားမရနိုင်အောင်ရှိနေပါတော့တယ်။အခိုင်ရဲ့ကြောင်းတောင်မှအလုံကမပြောင်းလဲတဲ့ဆန်နီယာတလုံးကိုတွေ့ရတယ်။အဲဒီဆန်နီယာပေါ်မှာချိုးလေးကြောင်းတဲ့ပြက်ဆောင်တလက်ကိုလည်းတွေ့ရတယ်။လက်ရှိဆရာတော်ကြီးကအလုံကမကြီးမားတဲ့နောက်မီကလထန်ကြီးပေါ်မှာတတောင်တတမိပြီးတော့မှထိုင်းနေတယ်။ဆရာတော်ကြီးကထီးဆောင်တဲ့ပုပ်ကူကိုထွေးမကိုပြောလိုက်အဲဒီအတွက်ယူနီချင်းလာပို့ကြည့်။အဲလိုဆိုတော့ထီးဆောင်တဲ့ပုပ်ကူကအခန်းတစ်ခုအတွင်းကိုဝင်သွားပါလေ။များမကြမီမှာတွေ့လျပြီးတော့မှချောမောတဲ့မိန်းကလေးတူအဲဒီအခန်းကယူနီချင်းကရားနဲ့ပကံဒီကိုအသေးပြီးထွက်လာတာကိုတွေ့မြင်ရတယ်။ဒီမင်းကလေးစပင်ကအလုံးကမှရှိလျားတယ်။သူ့ရဲ့တကားခွက်ကိုတောင်မှကြောနေပါပြီ။သူ့ရဲ့စပင်မှာဘန်းရောင်နှင်းစီအငုံကလေးတကုံကိုပန်ထားပါတယ်။ဒီမြဝုန်းကလေးကကျွန်တော်တို့နီးကိုရောက်လာတဲ့အခါဂျွေပကံလက်လာကလေးရဲ့အတွင်ကိုရင်နွေးချမ်းနဲ့ငှဲ့လို့တဦးစီကိုလိုက်ပေးပါတယ်။ကျွန်တော်ကလက်အတွင်ကိုရောက်လာတဲ့ရင်နွေးချမ်းကိုတစ်ချက်တည်းမော့ချပစ်လိုက်တယ်။ဒီအချင်းရကိုမြင်တဲ့ဆရာတော်ကဒီဆောင်ထားတဲ့ပုပ်ကူကိုဟိုဧည့်သည်ကရင်နွေးချမ်းကောင်းကောင်းမတောက်တတ်ဘူး။မင်းသင်ပေးလိုက်။အဲ့လိုဆိုတော့ဒီပုပ်ကူကကျွန်တော်ရဲ့နီးကိုရောက်လာပြီးတဲ့နောက်ရင်ရွှေကြောင်ဒီလိုတစ်ချက်တည်းမမောရဘူးမိတ်ဆွေ။ဗစက်ပြားမှတိပြီးတော့မှပြေးပြေးချင်းဆုပ်ယူပြီးတော့မှတောက်ရတယ်။ပထမတစ်ဆုပ်တောက်ပြီးရတဲ့စိတ်ထဲကနေရင်ရွှေချင်းတိုက်တဲ့လူကိုဂျေဇူးတင်စကားပြောရတယ်။ဒုတိယတစ်ဆုပ်တောက်ပြီးတဲ့အခါမှာဒီရင်ရွှေချင်းမှခတ်တဲ့လက်ဘက်ချောက်ကိုရအောင်လက်ဘက်ပင်ဆိုက်ခဲ့တဲ့လူကိုဂျေဇူးတင်ကြောင်စိတ်ထဲကပြောရမယ်။တတိယဆုပ်တောက်တဲ့အခါမှာတော့အခုလိုအေးအေးချမ်းချမ်းနဲ့ရင်ရွှေချင်းတောက်နိုင်ခွင့်ရတဲ့အတွက်လောကကြီးကိုဂျေဇူးတင်ကြောင်စိတ်ထဲကပြောရမယ်။အဲဒီလိုပြေးပြေးချင်းတောက်မှမှန်တယ်။အခုမိတ်ဆွေတောက်တာကရင်ရွှေချင်းတောက်တာနဲ့မတူဘူး။ပိုက်သေးကိုမြင်မြင်ရောက်သွားဖို့အရေးကြီးတယ်ဆိုပြီးတော့မှဈေးတောက်သူလိုတောက်နေတယ်။အဲဒီလိုတောက်ရင်နွေးချဲအရာတောက်တိမှာမဟုတ်ဘူး။ရင်နွေးချဲတစ်ခွက်တောက်ပြီးရင်လည်းဟိုမှာအငံမုံလေးလာပြီးတော့မှချပေးထားတယ်။အဲ့ဒါလေးတွေကိုမြည်ကြည့်လိုက်ဦး။ပြီးတော့ရင်နွေးချဲပကံကိုလည်းလေးစားတဲ့အနေနဲ့လက်နှစ်ဖက်နဲ့ကိုင်း။အဲဒီလိုတောက်မယ်ဆိုရင်ခမားအနေနဲ့ညံကောင်းသွားမယ်။အုံတော့တွေကြည်လင်သွားမယ်လို့ရှင်းပြတယ်။ကျွန်တော်ကလည်းအလုံးကမှရှက်သွားပါတယ်။အဲ့ဒီခါမှဆရာတော်ကဟောဒီမင်းကလေးနာမည်ကထွန်းမားတဲ့။ဒီချောင်းကိုရောက်နေတာကတရားအားထုတ်ဖို့ပဲ။သူ့ကိုပဲလက်တို့လက်တောင်ခိုင်းနေရတယ်။ခရီးပြင်းနေပြီပင်မလာတဲ့ဧည့်သည်တွေကိုသူကပြက်ဆောင်တီးပြီးတော့မှဖြိုပြေးလိုက်မယ်လို့အင်္ဂလိပ်ဘာသာနဲ့မိန့်တော်မူတယ်။အဲဒီနောက်မှာထွန်းမဘက်ကိုလှည့်လို့ဒီဘက်ဘာသာစကားနဲ့ပြောလိုက်တော့ထွန်းမကဇန်နရဘော်ကပြက်ဆောင်ကိုယူပြီးတီးခတ်လို့ဂျိုးတွေညှိနေပါတယ်။ဂျိုးညှိပြီးတဲ့အခါမှာကျွန်တော်တို့မြန်မာလူမျိုးတွေကြားဘူးတဲ့မြန်မန်ဂရီတချင်းကိုတီးခတ်ပါတော့တယ်။ဆရာကြီးစနီမမောင်ကနားထောင်ရင်းလက်ပြောက်တီးလို့စီးလိုက်ပေးနေတယ်။အချို့နေရာတွေမှာတချင်းတော်မှဝင်ပြီးတော့မှဆူလိုက်ပါသေးတယ်။ဒီတချင်းပြီးဆုံးသွားတဲ့အခါမှာကျွန်တော်တို့ကလက်ကုတ်တီးပြီးဩပါပေးတယ်။ထွေးမကပြက်ဆောင်နေပဲထူမချနာဘုံတော်ဘွဲကိုတီးပြပြန်ပါတယ်ဆရာကြီးစနီမမောင်ကလက်ပြောက်တီးပြီးစီးလိုက်အောင်နာမကဒီတချင်းကိုအစာဆုံးဝင်ပြီးဆူပြီးပါတယ်အဲ့ဒီနောက်နိုင်ငံတော်တချင်းဆန်ဆန်ဆက်ဆူထားတဲ့ Home Inglory ဆိုတဲ့အင်္ဂလိပ်တချင်းကိုဆူပြန်တယ်အဲ့ဒီကဗီရှာကောင်စစ်ဝန်ကဒီတချင်းကိုလိုက်ပြီးတော့မှဆူပြန်ပါတယ်အဲ့ဒီနောက်ဆရာတော်ကြီးကထွေးမကိုသွားခွင့်ပြုလိုက်တော့ထွေးမကပြက်ဆောင်ကိုဆင်းရဲဘုံကိုတင်ပြီးတော့မှပြန်ထွက်သွားပါတယ်ကျွန်တော်တို့ရဲ့အဖွဲထဲမှာဗီရှာကောင်စစ်ဝန်တူလေပါနေခဲ့တာဖြစ်လို့ပါဒီစားတဲ့ပုဂ္ဂိုလ်ကကျွန်တော်ဤကိုကပ်ပြီးတော့မှထွေးမကအတော်တို့တဲ့မင်းကလေးခမရတို့ကိုမြန်မာလူမျိုးတွေမှတိလို့ရှင်းမြန်မာသချင်းနဲ့ဧည့်ခံတာပြင်သစ်လူမျိုးတွေဆိုရင်လည်းပြင်သစ်သချင်းနဲ့ဧည့်ခံတယ်အိန္ဒိယလူမျိုးတွေဆိုရင်လည်းရှင်းအောင်အိန္ဒိယသချင်းနဲ့ဧည့်ခံတယ်ဧည့်သည်လာရင်တော့ဧည့်သည်ကိုတိုက်ဖို့ရင်းနှီးချမ်းလည်းသူပဲကြိုးရတယ်ဧည့်သည်ကိုလည်းသူပဲရင်းနှီးချမ်းတိုက်ရတယ်ဖြတ်ဆောင်တီးလည်းသူပဲတီးရတယ်ပြီးတော့သူကစန်းညာလည်းအတီးကောင်းတယ်ကဘာကျော်ဂီတာဆရာကြီးဘီတိုဘင်းရဲ့တီးခွက်တွေကိုသူကအလွတ်ရတယ်တယောလည်းထိုးတတ်တယ်ကဘာကျော်ဂီတာဆရာမိုးစဲရဲ့လက်တံကိုသူကရအောင်ထိုးနိုင်တယ်ဆရာတော်ကြီးမကြမ်းမမှဖြစ်တဲ့အခါသူကတယောထိုးပြရတယ်သူရဲ့တရားတန်ကိုနားထောင်ပြီးဆရာတော်ကြီးကဒီကောင်းလာတာများတယ်လို့ပြောပါတယ်။ဒီကိုဧည့်သည်ခုနှစ်ယောက်လာကြပြီးတော့ဂျန်နဲ့6ယောက်ကတော့ခရီးလမ်းကျုံလို့ရောက်လာတာ။ကျောက်တကယ်တွေ့ဖို့ကြိုးစားတာကတော့ဟောဒီဗြိတိရှ်ကောင်စစ်ဝင်ပဲ။ဆရာတော်ကြီးကအင်္ဂလိပ်ဘာသာနဲ့မိန့်တော်မူလိုက်တယ်။ကျွန်တော်ကဒေါခေါကောင်မာနေတဲ့အဲ့ဒီဒီဘက်ဘုံကြီးရဲ့အင်္ဂလိပ်စကားပြောပုံကိုအလွန်ကမှသဘောချနေတယ်။ဒါကြောင့်မိမိလို့ကျန်တော့ဇနီမမောင်ကကျွန်တော်ကိုလက်ကုပ်ပြီးတဲ့နောက်ဘာမှမမေးနဲ့ကွာတော့သူကဆက်ဆူတာမကြိုက်ဘူးလို့ပြောမှကျွန်တော်ရဲ့ဂျာစီကိုလက်လျှော့လိုက်ရပါတော့တယ်။စနေမောင်နဲ့ဆရာတော်ကြီးတွေ့ဆုံခြင်းညပိုင်းကိုရောက်တော့ပြည်ရှိကောင်စစ်ဝန်တဦးတည်းကိုဆရာတော်ကခေါ်ယူပြီးတော့မှတွေ့ဆုံပါတယ်။အဲဒီလိုပြန်လာတဲ့အခါတော်တော်လေးညာနဲ့နေပြီ။သူပြန်လာတဲ့အထိစနေမောင်ကစောင့်နေပြီးတဲ့နောက်ကောင်စစ်ဝန်ကြီးဘာထူးလဲ။အဲလိုမျိုးတော့ကောင်စစ်ဝန်ကထူးတာတော့မပြောနဲ့ပြု။ကျုပ်ကိုအဲ့ဒီဆရာတော်ကြီးကဆရာတော်လို့ခေါ်တယ်။ကျုပ်ကပြီးခဲ့တဲ့ပွားလုံးကဒီကြောင့်မှကြောင်းထိုင်ခဲ့တဲ့ဆရာတော်ကြီးတဲ့။သူ့ရဲ့ဆရာအရင်နဲ့အဲ့ဒီကနေသေလွန်ပြီးတော့မှပြည်ရှိလူမျိုးဖြစ်သွားတဲ့ကျုပ်ကိုဒီကိုရအောင်ခေါ်ဖို့အတွက်တို့အနေနဲ့အများကြီးကြိုးပမ်းခဲ့ရတယ်တဲ့ဒီဘက်တယောက်ကိုအင်္ဂလန်လွှတ်ပြီးတော့မှအင်္ဂလိပ်စကားနဲ့အင်္ဂလိပ်စာအုပ်တောင်းသင်ခိုင်းပြီးမှဗြိတိရှ်လေတက်ကိုဝင်ခိုင်းတာတဲ့လေတက်ရောက်လို့လေရင်မောင်းသမားဖြစ်တဲ့အခါမှာ
အခါခွင့်ကြည့်ပြီးကျုပ်ကိုမရရအောင်ဒီကိုခေါ်လာဖို့တာဝန်ပေးလိုက်တာတဲ့အဲ့ဒီဒီဘက်ကလည်းနှစ်ပေါင်းများစွာဘဝကိုရင်းနှီးမြှုပ်နှံပြီးပေးလိုက်တဲ့တာဝန်ကိုကြည်ပေါင်းထမ်းဆောင်ရှာတယ်။ဒါမှမဟုတ်သူ့မှာနှလုံးရောဂါအခန့်ရှိနေတော့ကျုပ်ကိုဒီလဲပို့ပြီးတော့သူလဲဆုံးသွားရှာတာ။ဆရာတော်ကြီးကဘီရိုကြီးတလုံးလေးကလာမဆရာတော်ကြီးတွေဝတ်တဲ့ဝေယုံကြီးတွေထုတ်ပြတယ်။အဲ့ဒါကြီးတွေကအရင်ဘဝကကျုပ်ဝတ်ခဲ့တာတဲ့။ဆရာတော်ကြီးတွေဆောင်းတဲ့အုတ်ထုံကြီးတလုံးလဲထုတ်ပြတယ်။အရင်ဘဝကကျုပ်ဆောင်းခဲ့တာတဲ့ကျုပ်ဖြစ်များသူပြောတဲ့စကားတွေနားထောင်ပြီးယူတော်ယူကျင်တယ်။သူ့ရဲ့နောက်ဆုံးဆုလိုချက်ကတော့အင်္ဂလန်ကိုမပြန်နဲ့တဲ့။ဒီမှာပဲကျောင်းနဲ့ဆရာတော်ကြီးပြန်လို့ဖို့တိုက်တွန်းနေတယ်။အဲ့လိုပြန်ပြောတဲ့အခါမှာဆရာကြီးစနီမောင်ကအဲ့ဒါတွေကိုကောင်စစ်ဝန်ကြီးကယုံသလားလို့မေးတယ်။အဲ့ဒီကကောင်စစ်ဝန်ကကျုပ်ယုံလားမယုံလားကအရေးမကြီးဘူး။သူကအဲ့ဒီတိုင်းယုံနေလီတော့ကျုပ်အနေနဲ့ဒီကနေပြန်သွားဖို့မလွယ်တော့ဘူးဗျ။ခင်ဗျားတို့တုံးရအကြောင်းလည်းပြောသေးတယ်။ခင်ဗျားတို့ကလူကောင်းနေမဟုတ်ဘူးတဲ့။လူဆိုးတွေတဲ့။သူများပိုင်တဲ့ရှီယောင်ကျန်းစာနှစ်အုပ်ကိုခိုးပြီးတော့မှထွက်ပြေးလာတဲ့သူတွေတဲ့။ကျန်းစာအုပ်ပိုင်းရှင်တွေကကဘာအနှက်မြေလံပြီးရှာလိုက်မယ်တဲ့တွေ့တာနဲ့တတ်ပစ်လိုက်မယ်တဲ့ခေါင်းဆောင်လုပ်တဲ့ခမည်းကစနီယူတဲ့ခမည်းတပည့်တယုံနဲ့တူတဲ့လူကအမှုရေးစီဝါသုံးဆွဲတဲ့သူတဲ့နောက်တစ်ယောက်ကတော့ခမည်းကိုယုံကြည်ပြီးလိုက်လာတာတဲ့သူကတော့ကြောက်တတ်တယ်တဲ့ခံကောင်းတဲ့စကားတခုကတော့ခမည်းတို့သုံးယောက်စလုံးသူများလှုပ်ချင်လို့မသေးပါဘူးတဲ့လက်မတင်ကလေးလွတ်လွတ်သွားမှာတဲ့နောက်နောက်ကတော့ဒီလိုဆိုးသွန်းတဲ့အလုံးမျိုးမလုပ်ဖို့လိုတယ်တဲ့ခမည်းတို့ကိုရှာရင်းနဲ့ပဲရှာတဲ့လူတွေလူစု꿰ပြီးတော့မှအဖွဲကြီးကပြတ်သွားလိုက်မယ်တဲ့ခမည်းတို့လည်းကျန်းစာအုပ်တွေကမြေပုံအတိုင်းရန်နာတွေကိုရှာတဲ့နေရာမှာရန်နာတွေမရဘဲနဲ့အချင်းကြီးဖြစ်သွားလိမ့်မယ်တဲ့အဲ့လိုပြောတဲ့ကဆရာကြီးစနီမောင်မောင်ကဒီအကြောင်းတွေကိုကျွန်တော်ကိုပြန်ပြောတယ်ဒီကကျွန်တော်ကရန်နာတွေမရလို့မချမ်းသာခြင်းနေပါစေဆရာကြီးရယ်မသိရင်ကိုပဲတော်လာပြီအဲ့လိုဆိုတော့ဆရာကြီးစနီမောင်မောင်ကဒီလိုအသက်ဆုံးပြီးစွန့်စားတာရန်နာတွေရခြင်းလို့မလားရန်နာတွေမရတော့ဘူးဆိုရင်ကျွန်တော်ရှုံးပြီပေါ့နောက်တစ်ညနေမှာတော့ဆရာတော်ကြီးကစနီမောင်မောင်ကိုတီးခြားခေါ်ပြီးတွေ့တယ်ဆရာကြီးစနီမောင်မောင်ပြန်လာတဲ့ကကျွန်တော်ကဆရာကြီးဘာများထူးတယ်ဒီလိုမေးတော့ဆရာကြီးကထူးပြီလားဗျာဆရာတော်ကြီးစီကပညာရည်အများကြီးရခဲ့တယ်ဗျာဆရာတော်ကြီးကကျုပ်ကိုမြင်မြင်ချင်းတနာနေတဲ့သူများပိုင်တဲ့ယတနာတွေထားတဲ့မြေပုံကိုခိုးပြီးကြီးပွားချမ်းသာမလုံးနဲ့တဲ့ကိုကိုတိုင်းယတနာတွေလှုပ်တက်အောင်ကြိုးစားလို့ပြောပြီးကျုပ်ကိုဖျားပြက်လူလူဂူပြက်ဟောင်းကြီးလူလူတဲကိုခေါ်သွားပြီးတော့မှအက်ဂရက်အကြောင်းကိုပြောပြတယ်ပြီးတော့အဲ့ဒီဂူပြက်ကြီးထဲမှာပဲအက်ဂရက်ထိုးတဲ့ပုံရှိတယ်ဗျာသူကိုယ်တိုင်ပို့ထိုးတယ်အဖိုးမတန်တဲ့တပ်တို့တစ်ခုကိုရွှေပြင်းအောင်ကျုပ်ရှိမှလည်းထိုးပြတာပြီးတော့သူကပြောသေးတယ်ဒီအတက်ကဒုဒုဆန်းဆန်းတော့မဟုတ်ပါဘူးတဲ့သတ္တုတွေကိုပုံပြောင်းပြတဲ့အတက်ပါပဲတဲ့အဲဒီတော့သတ္တုအကြောင်းတွေနားလည်ရမယ်တဲ့ပြီးတော့သတ္တုတွေကိုပုံပြောင်းနေတဲ့သဘာဝပစ္စည်းအကြောင်းကိုလည်းနားလည်ရမယ်တဲ့ဆရာတော်ကြီးကအသေးစိတ်လမ်းညွှန်တာပါပဲကျုပ်ကိုစိတ်တွေကြောင့်ရှင်းပြတယ်အဲဒီလိုစိတ်တွေကြောင့်ရှင်းပြတဲ့နေရာမှာနန်ထက်ကူပါနဲ့ရုပ်ထက်ကူပါကိုခွဲပြီးရှင်းပြတယ်ဗျတက်ကစားခြင်းလှုပ်ဝှက်ချက်တွေကိုလည်းနဲ့နဲ့ချွတ်ချွတ်ရှင်းပြတယ်ပြီးတော့မှဘုရားဆင်းတို့တို့သူရှိကိုခေါ်သွားပြီးတော့မှသူများပစ္စည်းကိုဘယ်တော့မှမခိုးတော့ပါဘူးဆိုတဲ့အကြောင်းသစ္စာပြုခဲ့ရတယ်။ပြန်ကနီးမှကျုပ်ရဲ့ညာဘက်လက်ကိုဆွဲပြီးညာလမ်းကြောင်းနဲ့အသက်လမ်းကြောင်းဆက်သွယ်နေတဲ့လမ်းကြောင်းလေးကိုထောက်ပြပြီးတော့ဒီလမ်းကြောင်းလေးကအမေကိုယ်တိုင်ကပြီးခဲ့တဲ့အမွေတော်မရနိုင်ဘူးတဲ့။ယန္တနာပစ္စည်းတွေအချောင်ရဖို့တော့မစင်းစားနဲ့တဲ့။မင်းတို့သုံးယောက်စလုံးမှာအဲ့ဒီလမ်းကြောင်းပါနေတဲ့တယောက်မှရမှာမဟုတ်ဘူးတဲ့။ဖြစ်နိုင်ဓာတ်ပညာကိုအသေးချာစီစဉ်စီးပူးပြီးတော့မှဓာတ်ကစားတဲ့။အဲ့ဒီလမ်းပွင့်သွားရင်လူတစ်လောက်ရမယ်တဲ့။ဆရာတော်ကြီးကအသေးစိတ်လမ်းညွှန်တာပါပဲ။ကျုပ်ကိုစိတ်တွေကြောင်ရှင်းပြတယ်။အဲ့လိုစိတ်တွေကြောင့်ရှင်းပြတဲ့နေရာမှာနန္ဒတ်ကူပါနဲ့ရုတ်တက်ကူပါကိုခွဲပြီးရှင်းပြတယ်ဗျ။ဓာတ်ကစားခြင်းလှုပ်ဝှက်ချက်တွေကိုလည်းနဲ့နဲ့ချွတ်ချွတ်ရှင်းပြတယ်။ပြီးတော့မှဘုရားဆင်းရဲတော်သူဆူရှိခေါ်သွားပြီးတော့မှသူများပစ္စည်းကိုဘယ်တော့မှမခိုးတော့ပါဘူးဆိုတဲ့အကြောင်းသစ္စာပြုခဲ့ရတယ်။ကျွန်တော်နဲ့ဘုံအောင်ကလည်းရန်သူလက်ချက်နဲ့မသေးရဘူးလို့သိရတော့ဝမ်းမြောက်ဝမ်းသာဖြစ်ရတယ်။အဲ့ဒီခါမှာဘုံအောင်ကအဲ့ဒါထားလိုက်ပါတော့ဆရာကြီးရေကျွန်တော်၃ယောက်ကဒီကနေဘယ်တော့ပြန်ရမှာလို့ဒီလိုမေးတော့ဆရာကြီးစနီမောင်ကဆရာတော်ကကျွန်တော်ကိုအလိုမရှိဘူးဗျပြန်လွတ်ပါဒါပေမဲ့ပြန်မယ့်လမ်းကတော့မလွယ်လောက်ဘူး။တော်တဲ့တောင်တော်တွေကိုခြေလင်းသွားအောင်ပါဆရာတော်ကြီးရဲ့အဲကန်းကမြေပုံကိုကြည့်လိုက်တော့ယူနန်တွေကတောတွေတောင်တွေကိုဖျက်ရမှာဗျအဲဒီခါမှာပုံဟောင်းကဆရာတော်ကြီးရဲ့အဲကန်းမှာချိန်ထားတဲ့မျက်လုံးပြူးပြူးတောင်ဝေးကြီးကိုကန်ပြီးရှောင်နေတဲ့ဝိယုံနဲ့ပုံကြီးကဘသူ့ပုံလဲဒီကစနီမောင်ကကျုပ်လည်းအဲ့ဒီပုံကြီးကိုစိတ်ဝင်စားလို့မေးမိတယ်ဗျဒီဘောပြင်းတစ်ပါးရဲ့တတိယမြောက်သားတော်တဲ့ရဟန်းပြူပြီးသူ့ဆရာရဲ့စီခါချက်ကြောင့်တို့ပြည်ထဲမှာသာသနာသွားပြုတာတဲ့သူတို့ခေါ်ပိုတိတာမောလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်ကြီးကပုဂ္ဂိုလ်ဒူးကြီးတဲ့ကျုပ်လည်းအဲ့ဒီပုဂ္ဂိုလ်ကြီးအကြောင်းကိုတစုံတစကြားဘူးတယ်။အဲ့ဒီပုဂ္ဂိုလ်ကြီးကဒီကျောင်းတော်ကြီးမှာတဲသွားသေးတယ်။ဒါကြောင့်အမတ်တရသူ့ပုံကိုချိန်ထားတာတဲ့။တရုတ်ပြည်ရောက်တော့လေတရုတ်ပြည်မှာအလွန်နာမည်ကြီးတဲ့ရှောင်းလင်းကျောင်းတော်ကြီးမှာဆရာတော်ကြီးသွားပြီးဖြစ်နေသေးတယ်။သူတို့အတန်ထွန်းတဲ့ကတော့ဗောဓိတာမောခေါ်တယ်။ကျုပ်တို့မြန်မာလို့ဆိုရင်တော့ဗောဓိတမဆရာတော်ကြီးပေါ့ဗျာ။အုံမဏိပတ်တယ်ရော။လာမဆရာတော်ကြီးကမကြမကြဆရာကြီးစနီမောင်ကိုခေါ်ပြီးတွေ့တယ်။ဒါကြောင့်ကျွန်တော်ကဆရာကြီးကိုဆရာတော်ကခဏခဏခေါ်ပြီးတော့မှတွေ့တယ်နော်။ဘာကြောင့်နေပြောတယ်လဲအဲ့လိုမျိုးတော့ဆရာကြီးစနီမောင်ကကျုံနဲ့တွေ့တဲ့အခါတိုင်းရှင်းပြနေတာကတော့အဂိရပညာတွေပဲဆရာကြီးရဲ့စေတနာကတော့ဟိုဘွဲ့ဒီဘွဲ့ကယန္တနာတွေကို
မရရတဲ့အနေနဲ့ရှောက်ပြီးယူနေတဲ့လုပ်ငန်းကိုရှက်တန်းကရက်ပြီးရှေ့တွင်ပြတဲ့ aggregate နီးကိုလိုက်စားစေခြင်းတဲ့သဘောကျုပ်ရှေ့တွင်ပဲသူကဗျာဒါကိုရွှေဖြစ်အောင်ထိုးပြဘူးတယ်ဒါပေမဲ့နီးကိုတော့အဲထဲမပြောဘူးဗျအဲ့ဒါကလည်းစောင့်စည်းရမယ့်စည်းကမ်းတွေရှိနေတယ်တူပါရဲ့တွေ့ဝဲတဲ့နီးနဲ့တော့ရှင်းပြနေတာပဲကျုပ်နားလေတာကတော့ဆက်နွေးနဲ့တတ်ထားတဲ့ဗျာဒါကိုနွားနုနဲ့တန့်ထားတဲ့ကန့်ရဲစားရဲအချူချတလဲစီကစားရင်ကဗျာဒါကရွှေဖြစ်သွားတယ်လို့ပဲနားလေလိုက်တယ်အဲ့ဒါကိုတော့ကိုနေရာရောက်မှလှုပ်ကြည့်ရမှာပဲအခြေခံကတော့စံပရာနဲ့ကန့်ကိုကစားတာပဲဗျရွှေပြင်းငွေပြေကကျုပ်တို့ဘုအရန်ခန့်နေတာသူ့အဖို့တော့ကစားသလိုဖြစ်နေတယ်ကျုပ်အနေနဲ့နားလဲရတာကတော့အဲ့ဒါပဲအဲ့ဒါကိုစမ်းကြည့်လို့ဖြစ်ပြီဆိုရင်တော့ဘယ်ယရနာတိုင်းမြေပုံမှာရှာစရာမလိုတော့ဘူးအလူအိမ်မှာဟင်းချက်တဲ့မိုးပြေတဲ့ကြီးနဲ့အပြည့်ဗျာဒါတွေထည့်ပြီးတော့မှရွှေပြင်းအောင်လှုပ်လိုက်ရုံပဲနောက်တစ်ခုကတော့ခြုံငင်းကနေဘီလိုကြီးကြီးစပွဲတွေစက်တီတီမှာထားတဲ့အထဲကအဲ့ဒီပစ္စည်းတွေလာပို့တဲ့သူတွေရောက်လာလိမ့်မယ်တဲ့အဲ့လူတွေပြန်တဲ့အခါမှာကျုပ်တို့ကလည်းထည့်ပြီးလှုပ်လိုက်မဲ့သဘောရှိတယ်ကျိုးတို့ကအဲ့ဒီလူတွေနဲ့ခြုံငင်းကြီးမလိုက်ဘဲနဲ့လီကျန်းဆိုတဲ့မြို့အောင်ကြီးလိုက်ပြီးတော့မှအဲ့ဒီမြို့အောင်ကနေမှဒါလီတို့ကောင်းယုံတို့ဆိုတဲ့မြို့တွေကိုဖျက်တောင်စုစုကိုဆင်းသွားရင်ကျိုးတို့အမိနိုင်ငံတော်ကိုပြန်ရောက်ပြီတဲ့အဲ့လိုလေပြောနေဗျကျိုးတို့ကသာပြန်လို့မှနော်ဗီရီရှာကောင်စစ်ဘုံကတော့ပြန်လို့မဲ့ပုံမပေါ်ဘူးသူ့တော်ဒီမှာပဲလာမဆရာတော်ကြီးဖြစ်အောင်လုပ်လိမ့်မယ်ထင်တယ်တကူတော့ရှိတယ်ဗျကျိုးတို့ကိုရင်နွေးချက်လာပြီးတိုက်တဲ့ထင်းမဆိုတဲ့မွန်ဂိုမာလီနဲ့ကောင်စစ်ဘုံတွေကလည်းခက်ချစ်ချစ်ဖြစ်နေပြီအဲ့ဒီကောင်မာလီရဲ့အကူအညီနဲ့ကောင်စစ်ဘုံကသူရထပ်ပေါက်ရှာနိုင်လိမ့်မယ်လို့မျှော်လင့်ရတယ်။ဒါတွေထားလိုက်ပါ။အဲ့ဒီကိစ္စတွေကကျုပ်တို့နဲ့သိပ်ပြီးမဆိုင်လှဘူး။ကျုပ်တို့ကဒီနေ့ကိုယ့်အိမ်ကိုအမြန်ဆုံးပြန်ရောက်ဖို့ရေ။ပြန်ရောက်တာနဲ့ဆရာတော်ကြီးပေးလိုက်တဲ့အတိုင်းကန့်နေစားကိုသုံးပြီးတော့မှဗျာဒါကနေရွှေဖြစ်အောင်လုပ်တဲ့နည်းကိုကြိုးစားကြည့်ဖို့ပဲလို့အာရပါရပြောတယ်။ဂျန်နာရီဆရာတော်ကြီးဗာပြောသေးလေဆရာကြီးရဲ့ကျွန်တို့ကမေးတော့ဆရာကြီးစနေမောင်ကဂျန်နာရီကတော့လောကီပညာအကြောင်းတွေပါပဲဗျာ။ခမရလွယ်ဆုံးနားလည်အောင်ပြောရရင်တော့ကျုပ်တက်တက်လုပ်လိုက်စားခဲ့တဲ့ဂမ်ဘီရာပညာရဲ့တော့ချက်တွေလည်းဆရာတော်ကြီးစီကကြားတယ်ဗျာ။နောက်တစ်ခုဒူးဆန်းတာကတော့ဟိုအဖွဲကနေကျုံနေနဲ့မတရားယူလာတဲ့စောက်ကြီးနှုတ်ကျုံမှာရှိတယ်ဆိုတာကိုဆရာတော်ကြီးကအတက်သိတယ်။အဲဒါကြောင့်အဲ့ဒီစောက်နှုတ်ကိုကိုနဲ့မထားနဲ့တဲ့။အန်နဲ့များတဲ့သူ့ကိုလှူခဲ့တဲ့။အဲ့လိုလေမိန့်တော်မူတယ်။အဲ့တော့ဆရာကြီးကဘလို့စီစဉ်ထားတော့ဒီလိုမေးတော့ဆရာကြီးစနီမောင်ကအဲ့ဒီစောက်ကြီးနှုတ်ကကျုံတယောက်ထဲဂျိုးပန်းချက်မှမဟုတ်ပဲ။ခမရတို့နှစ်ယောက်ရဲ့ဂျိုးပန်းမှုလည်းပါတာပဲ။ခမရတို့နှစ်ယောက်ရဲ့သဘောတူညီမှုမရဘဲနဲ့ကျုံတယောက်ရဲ့သဘောထားနဲ့ဘလို့ဆုံးဖြတ်မလဲ။ခမရတို့နှစ်ယောက်ရဲ့ဆန္ဒကိုလည်းမေးရအောင်ပါပေါ့။ဒီလိုဆိုတော့ကျွန်တော်ကဘုံဟောင်းကပါအဲ့ဒီဆောင်ကြီးတို့ကအတော့ကိုအနေများပါတယ်ဒါကြောင့်ဆရာတော်ကြီးကိုလူခဲ့မယ်ဆိုရင်လည်းသဘောတူပါတယ်ဗျဗျာလူပြောလိုက်မိတယ်ဒီကဆရာကြီးစနီမောင်ကသူ့ရဲ့အိတ်ထဲမှာဖွက်ထားတဲ့ဆောင်ကြီးနှုတ်ကိုသွားယူပါတယ်ဒီလိုသွားယူပြီးမဲ့ကျွန်တော်တို့နှုတ်ဦးစီကိုပြန်လာတော့ဆောင်ကြီးနှုတ်ပြန်ပါမလာပါဘူးအဲ့ဒီနောက်ဆရာကြီးစနီမောင်ကစမ်းနေပြုဆောင်ကြီးနှုတ်ကမရှိတော့ဘူးပျောက်နေပြီဗျအဲ့ဒီကကျွန်တော်ကဘယ်လိုလုပ်မလဲဆရာကြီးဒီကစနီမောင်ကကျွန်တော်ကလူမဲလို့ဆုံးဖြတ်ပြီးပြီပဲအခုလိုပျောက်သွားတဲ့အကြောင်းကိုတော့ဆရာတော်ကြီးကိုတက်ပြီးရှောက်မယ်ဗျဒီလိုဆိုပြီးကျွန်တော်တို့နှုတ်ဦးကိုပါခေါ်ပြီးတော့မှညာကြီးတကောင်ဆရာတော်ကြီးအဆောင်ကိုသွားလို့ဆရာတော်ကြီးနဲ့တွေ့ဆုံရပါတယ်ဆရာတော်ကြီးနဲ့တွေ့ဆုံတဲ့အခါမှာဟိုဆောင်ကြီးနှုတ်ဦးတပည့်တော်တို့၃ယောက်ကြိုးပမ်းခဲ့တာပါပဲဆရာတော်ကြီးကိုလူမဲလို့၃ယောက်သဘောတူတဲ့အခါမှာဆောင်ကြီးနှုတ်ဦးကိုထားတဲ့နေရာမှာသွားပြီးကြည့်တော့ပျောက်နေပြီဗျာအဲ့လိုဆိုတော့ဆရာတော်ကြီးကပြုံးတော်မူပါတယ်ဒီလိုပြုံးပြီးတဲ့နောက်မင်းတို့နဲ့တူအထဲမှာကုံသေးဆိုတဲ့အကောင်တစ်ကောင်ပါလာတယ်မလားအဲ့ဒီကောင်ခိုးသွားတာအဲ့ဒီကောင်ကလူလဲမင်းတို့ဆောင်ကြီးတို့ခိုးလာတယ်ဆိုတာကိုသူကရိပ်မိတယ်။ဒါကြောင့်သူကတဆင့်ထက်ပြီးခိုးသွားတာ။ငါတို့မှာထားတဲ့ပရိဘောကပို့တဲ့လူတွေကဟိုတောင်ပေါ်ကိုရောက်နေကြပြီ။အဲ့ဒီလူတွေကဒီတောင်အောက်ကိုဆင်းဖို့ကြိုးတွေဆိုင်ပြီးတွေ့ဆင်းရမှာ။သူတို့စီရောက်ဖို့လဲကြိုးတွေဆိုင်ပြီးတွေ့တတ်ရမှာ။အဲ့ဒီကောင်တဲ့လူတွေကမနေ့ကနေ့လယ်မှာပရိဘောကပို့တဲ့သူတွေနဲ့သွားပြီးဆက်သွယ်တယ်။အဲ့ဒီလူတွေအပြန်မလိုက်ဖို့ပေါ့။ပြီးတော့ဆောင်ကြီးတို့အုပ်ကိုပိုက်ပြီးတော့မှလက်တစ်ဘက်ကကြိုးကိုတွေ့ပြီးတော့တောင်ပေါ်ကိုမနေ့ညနေရတွေ့ပြီးတက်ခဲ့တာ။ကြိုးပြက်ပြီးဒီတောင်ပေါ်ကျပြီးတည်သွားတယ်။ဆောင်ကြီးတို့အုပ်လေတောင်းကြားလေးကရေခန်းထဲကျသွားတယ်။ဆာရီတွေတွေ့ရစီပြုတ်ထွက်ပြီးတော့မှဆာရီကရေဆူကုန်လို့ဘာမှဖတ်မရတော့ဘူး။ဟိုစပွဲပေါ်မှာတင်ထားတယ်လို့ဆိုတော့ကျွန်တော်တို့ကလည်းသွားရောက်ကြည့်တဲ့အခါစုပ်ပြည့်ကြည်မှပြီးဖတ်လို့မရနိုင်အောင်ပြက်စီးနေတဲ့ဆောင်ကြီးကိုတွေ့မြင်ရပါတယ်။မင်းတို့ခေါ်လာကလေးကဒီလူကလူလင်လူကောက်မှရိမ့်ပြီလို့ငါတို့ပဲဘုံကြီးတက်ဖို့စောင့်နေတဲ့လောရှံကိုမျက်ကြည့်မပြတ်စောင့်ကြည့်ခဲ့တာ။သူကတော့ဒီဆောင်ထားတဲ့ပုံကိုအဆူလွန်ရှိပါတယ်။အဲ့ဒါလို့ရှင်းပြလိုက်တော့ဆရာကြီးစနီမောင်ကအဲ့ဒါတော့တပည့်တော်တို့လည်းမတတ်နိုင်တော့ဘူး။တပည့်တော်တို့ကတော့ဆရာတို့ကိုလှူမဲလို့ဆုံးဖြတ်ပြီးသားဒါကြောင့်လှူပြီးပြီလို့သဘောထားပြီးတော့မှသာဓုခေါ်တော်မူပါဗျာအဲဒီကဆရာတော်ကြီးကရှေလျားစွာနဲ့ကောင်းချီးဩဘာပေးပါတယ်ဒီနောက်မှာငွေနဲ့လှုပ်ထားတဲ့ဆုံးနဲ့မိန်ခွက်ကိုယူပြီးကျွန်တော်တို့ရဲ့လက်မောင်းအသီးသီးမှာထိုးထားတဲ့မြေရှုမှုပြန်ဖွဲ့ရဲ့ဒစိအတုကိုအုပ်ပြီးတော့မှထိုးပေးလိုက်တယ်ဒီလိုထိုးတဲ့အခါအဲ့ဒီနေရာမှာအနာဖေးတွေတက်လာပြီးတော့အဲ့ဒီအနာဖေးတွေကိုခွာလိုက်တဲ့အခါမှာဒစိတွေကလုံးဝပျောက်ွယ်ပြီးအသာဗကရီအတိုင်းဖြစ်သွားပါတော့တယ်မင်းတို့လက်မောင်းကဒစိတွေကတနည်းနည်းတစ်ချိန်ချိန်မှာမင်းတို့အတွက်သေမင်းဖြစ်ခြင်းဖြစ်နေမှာဒါကြောင့်ဖြတ်ပေးလိုက်တာလို့မိန့်တော်မူတယ်။အဲဒီနောက်အခြားသောလက်မောင်းမှာဆေးမင်းအနန်းနဲ့တိဘက်စာတန်းတစ်ခုထိုးပေးပါတယ်။အဲဒီစာတန်းကတော့အခုလိုဖြစ်ပါတယ်။
အောင်မဏိပတ္တိဟုံလက်ရည်တပင်ကြီးနောက်တနေ့မှာဆရာတော်ကြီးရဲ့ခွင့်ပြုချက်နဲ့ကျွန်တော်တို့သုံးဦးနဲ့တကွသာသနာပြုဆရာမပါပြန်ခွင့်ရပါတယ်ကောင်းစင်ဝင်ဝင်တော့ဆရာတော်ကြီးကပြန်ခွင့်မပြုပါဘူးကျွန်တော်တို့လေးဦးကသာဘောကိုကျိုးနဲ့ခက်ခဲစွာတွေ့ပြီးတက်ရတယ်သာသနာပြုဆရာမကချုံမောစွာတက်နိုင်ပြီမဲ့ဘောင်းကတော့သူ့ရဲ့ကိုကိုသူ့ရဲ့လက်မောင်းကမသိနိုင်တော့ကျွန်တော်နဲ့ဆရာကြီးစနေမောင်ကခက်ခဲစွာဆွဲပြီးတင်ခဲ့ရတယ်သာဘောကိုရောက်တဲ့အခါမှာပရိဘောကလာပို့တဲ့သူတွေကကျွတ်တို့ပို့ရမယ့်ပရိဘောကတွေမနေ့ကကျိုးနဲ့တောင်မကိုပို့ပေးပြီးပြီဆရာတော်ကလည်းပေးရမယ့်ငွေကိုအပြစ်ပေးလိုက်ပြီးပြီကျွတ်တို့ပြန်ယူမယ်ရှိတော့တယ်ခင်ဗျားတို့လိုက်ခဲ့ကြပြီတော့အလုစပီးခေါ်သွားတယ်လမ်းမှာတမင်းစားဖို့အတွက်သူတို့မှပါတဲ့အိုးခွက်တွေနဲ့ဆရာကြီးစနေမောင်ကမညူမညင်ချက်ပြုတ်ကျွေးမိပါတယ်ကျွန်တော်တို့ကယူနိုက်တက်သားမှာရှိတဲ့တောထက်ထက်တောင်းတတွေကိုချီးချင်းရှောက်ခဲ့ကြရတယ်ဆရာကြီးစနေမောင်တမင်းချက်တဲ့အခါမှာကျွန်တော်နဲ့ဘုံအောင်အပါဝင်ကြံလူတွေကမြစ်တီမူတွေချိုးပေးခြင်းဝါကြီးကြောက်တွေနဲ့တောင်အောင်ဆန်းကြောက်တွေကရေးပြီးခတ်ပေးခြင်းထင်းရှားပေးခြင်းတွေပြုလုပ်ကြပါတယ်ဒီဘက်ရွာကိုရောက်တဲ့အခါကျွန်တော်တို့ကဟင်းစာရလူရညာရှာပြီးတော့အကြောက်လန်းတာတဲ့နှစ်နောက်သားတွေရခဲ့ပါတယ်အဲ့ဒီရွာကိုရောက်မှကျွန်တော်တို့အံ့ဩရတာကဆရာတော်ရဲ့အကြောင်းမှကျွန်တော်တို့ကိုရင်းနှွေးချမ်းတိုက်ခဲ့တဲ့ထွင်းမားဆိုတဲ့မွန်ဂိုမာလီကသူလည်းကျွန်တော်တို့နဲ့လိုက်မယ်လို့ပြောပါတယ်ဒါကြောင့်ဆရာကြီးစနေမောင်ကမင်းကဒီကိုဘယ်လိုလုပ်ရောက်နေတယ်လဲလို့မေးတော့ထွင်းမားကပရိဘောကပို့တဲ့လူတွေနဲ့လိုက်မယ်လို့စဉ်းစားပြီးဒီရွာကနေချူပြီးစောင့်နေကြလို့ဆိုတယ်အဲ့ဒီခါမှစနေမောင်ကမင်းရဲ့ရွေးချက်ကိုပြောပါဦးဒီလိုမေးတော့ထွင်းမားကကျမကပြည်ရှာကောင်းစင်ဝင်နေယူမာလီတယောက်ပြမဝင်ပြီးတော့မှသူ့ကိုစောင့်နေမယ်သူလည်းတနီးနီးနဲ့ထွက်လာမှာပဲလို့ယူသားစွာအဖြစ်ပေးပါတယ်ဒါကြောင့်ကျွန်တော်တို့ကလည်းထွင်းမားကိုခေါ်ပြီးခရီးဆက်ထွက်ခဲ့ကြပါတယ်ဆရာကြီးစနေမောင်ကမြစ်တီမူရီနနောက်သားကြောင့်တွေနဲ့စနေမျိုးဟင်းတွေချက်လို့ကျွန်တော်တို့လူစုကိုတိုက်ပါတယ်အလွန်ကမအရသာရှိလာတယ်ထွင်းမားမှာဒီနေ့ကျပြက်ဆောင်လေးပါလာလေတော့တလန်းလုံးပဲမှန်းလာတဲ့ကျွန်တော်တို့ကိုပြက်ဆောင်နဲ့ဖြောပြပါတယ်တနီးယာကိုရောက်တဲ့အခါမှာထမင်းစားကြတော့ထမင်းထဲစားရဖက်မလုံလောက်တဲ့အတွက်လွန်ဆောင်မကြီးမားတဲ့ကျုံရကြီးတရက်ကိုခူးလို့အဲ့ဒီကျုံရကြီးထဲမှာထမင်းနေဟင်းနေပုံပြီးတုံးနဲ့တူမယွန်နိုင်မင်းနဲ့လက်ရည်တမင်းနဲ့နှိုက်ပြီးတော့မှစားကြရတယ်ဒီအချိန်မှာထွင်းမကထမင်းမစားသေးဘဲနဲ့လီဘာတီမမြရဲ့တီးဆိုတဲ့လက်ရည်တမင်းကြီးတစ်ချင်းကိုဖျက်ဆောင်နဲ့တီးနေပါတယ်ဒါကြောင့်ရှေးခါတဲ့ပူချစ်ကြတယ်ဆိုတဲ့အပိုက်ကိုရောက်တဲ့အခါမှာဆရာကြီးစနီမောင်ဘုံဟောင်းနဲ့ကျွန်တော်ကဝင်ပြီးစူလိုက်ကြတယ်ဒီအချင်းရကိုမသိတဲ့ပရိဘောကသမားတွေကမျက်လုံးပြပြီးကြည်နေကြပါတယ်။ဒါကြောင့်ဆရာကြီးစနီမောင်ကထွင်းမကိုသူတို့ကိုတရားစကားနဲ့ရှင်းပြဖို့ပြောလိုက်တော့ထွင်းမကလည်းယူနန်စကားနဲ့ရှင်းပြတဲ့အခါသူတို့ကလည်းအထိပယ်နားလည်သွားပြီးဖြစ်တဲ့အတွက်ဝိုင်းဝန်းရီမောကြတယ်။အတော်တန်ခရီးရောက်တဲ့အခါမှာတော့ကျွန်တော်တို့သေလာတဲ့နနောက်သားကြောင့်တွေကကုန်သွားပါတယ်။နနောက်သားကြောင့်တွေကကုန်သွားတာမဟုတ်စာစီငရုတ်ချက်သုံးအလုံးတက်တက်ပြောင်းသွားပြီးဖြစ်တယ်။သို့တော်လည်းတောင်တစ်ခုကိုပြတ်တဲ့အခါလမ်းကိုစောင့်နေလမ်းဆောင်အလုံးသမားတွေကိုတွေ့တဲ့အတွက်ဝင်ရောက်ဆုံဆန်းတဲ့ကတောင်းအောင်ပါရှိတဲ့ရွာကိုလိုက်ပြီးပို့တယ်။အဲဒီရွာကစာစီစာငရုတ်ကျက်သွန်းတဲ့တကွဝက်သားကြောက်တွေပါဝယ်ယူရရှိတယ်။ပိုးအစင်ပြေသွားတာကအဲဒီရွာမှာလက်ဘက်ချောက်ကကောင်းကောင်းရရှိတဲ့အတွက်အလုံးကမမဝိုက်တဲ့အခါမှာနားပြီးရင်းနှွေးချမ်းတည်တောက်ခွင့်ရကြပါလေ။ရင်းနှွေးချမ်းတောက်တဲ့အခါမှာပြိဘောကသမားတွေကကျွန်တော်ရင်းနှွေးချမ်းတောက်တာကိုကြည့်လို့ဒီလိုရင်းနှွေးချမ်းတောက်တာအချားလူနဲ့မတူဘူး။တော်တော်ကိုအရသာရှိရှိတောက်နေပုံပဲ။အဲ့လိုပြောတဲ့စကားကိုထွင်းမကစကားပြန်လှုပ်ပြီးတော့ကြားသိခွင့်ရပါလေ။ကျွန်ုပ်ကရင်းနှွေးချမ်းတောက်ဒီကိုရှန်ဂရီလာကကိုရင်ကြီးထီဆောင်တဲ့ပုဂ္ဂိုလ်စီမှာသင်ခဲ့တာအဲ့လိုပြန်ပြီးပြောတော့ဒီစကားကိုလည်းသူတို့ကယူနန်စကားနဲ့ပြန်ပြီးပြောပြတယ်အဲ့ဒီခါမှာသူတို့ကသူတို့ကိုလည်းပြန်ပြီးသင်ပေးပါအောင်လို့ဆိုတော့ကျွန်ုပ်ကရင်းနှွေးချမ်းတောက်တဲ့အခါတခါနဲ့မော့မချရဘူးပါဇက်ကလေးနဲ့ဆုပ်ယူပြီးတငုံမီတငုံတောက်ရတယ်တောက်ပြီးတာနဲ့ရင်းနှွေးချမ်းတိုက်တဲ့လူကိုကျေးဇူးတင်ပါတယ်လို့စိတ်ထဲကနေတစ်ခေါက်ရွေးပါမယ်နောက်တစ်ကုံတောက်ပြီးတာနဲ့ရင်းနှွေးချမ်းမှာခတ်ဖို့လက်ဘက်ချောက်ကြအောင်လက်ဘက်ပင်ဆိုက်ခဲ့တဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်လို့စိတ်ထဲကနေပြောရင်ကတတိယတငုံကိုတောက်ပြီးတဲ့အခါမှာတော့အခုလိုအေးအေးချမ်းချမ်းရင်းနှွေးချမ်းတောက်ခွင့်ရတဲ့အတွက်လောကကြီးတစ်ခုလုံးကိုကျေးဇူးတင်ပါတယ်လို့တစ်ခေါက်ဆိုရမယ်။ကျွန်တော်ကသင်ပြပေးတယ်။ကျွန်တော်စကားတွေကိုထွင်းမကစကားပြန်လှုပ်ပေးပြီးပြောပေးတယ်။အဲဒီကပရိဘောကသမားတို့ကကျေးဇူးတင်တော့ကျွန်တော်ကိုဥညွတ်ပြီးအယူသည်ပေးကြတယ်။ဒီနောက်မှာတော့ရင်းနှွေးချမ်းတောက်တဲ့အခါတိုင်းဒီနေ့အတိုင်းတောက်ကြပါတယ်။အဲဒါလိုတောက်တဲ့အခါတိုင်းမှာကျွန်တော်ကိုပြုံးပြကြတယ်။ရှေးကားတွေရလာတဲ့အခါမှာဆရာကြီးစနီမောင်ကကျွန်တော်တို့တစ်ပွဲလုံးကိုဝတ်သားကြောက်တွေနဲ့ချိုးချင်းကျော်တောက်တော်ကျော်တွေလှုပ်ကြွေးပါတယ်။ဘောင်းကဆရာကြီးစနီမောင်ချက်ကြွေးတဲ့အစားတော်တွေကိုစားရင်ကဆရာကြီးရဲ့အလကားနေအသက်ဆုံးပြီးရတနာပြေပုံရှာနေရတယ်လို့ဒီလဲအမျိုးနဲ့ခေါင်းဆွဲဆံဖွင့်တော့မှလက်ပြားမှာရွှေသီးနေပြီဒါတွေကိုချက်တောင်ပဲမှာတင်ထားတယ်လေအဲ့လိုမျိုးတော့ဆရာကြီးစနေမောင်ကကျုပ်ရဲ့ပထမဆရာကတော့တသက်လူတီကိုဘုန်းကြီးเจ้าမှာထမင်းချက်တဲ့လူပဲဗျဒုတိယကတော့အကြောက်လို့ခေါ်တဲ့ကျုံမိတ်ဆွေခေါင်းဆွဲဆံပိုင်ရှင်ပဲသူကပြည်ကြီးပေါ့အစ်စ်မြန်မာပြည်ရောက်တော့ချောင်းမြို့မှာမြန်မာမျိုးသမီးတောင်နဲ့အိမ်အောင်ကြပြီအဲ့ဒီမှာခေါင်းဆွဲဆံကြီးဒီဇိုင်ဖွင့်လို့တာပဲကျုံနဲ့အလွန်ခင်နေဗျကျုပ်ကသူ့စီကတင်ယူထားတာအရေးကြုံရအခုလိုချက်နိုင်အောင်မို့လို့စိတ်ရှိလက်ရှိရှင်းပြပါတော့တယ်အသက်တထောင်ကျော်ရှိတဲ့မိန်းကလေးကျွန်တော်တို့ကတွေ့ရနဲ့လာခဲ့ကြတော့ DOB ရဲ့နာမည်ကြီးတဲ့လီချန်းဆိုတဲ့မြို့ကိုရောက်ခဲ့ကြတယ်အဲ့ဒီမြို့ရဲ့ထူးခြားချက်ကမြို့ဟောင်းနဲ့မြို့သစ်တစ်ဝက်စီဖြစ်ပါတယ်
မြေဝန်းကမူလာတိုင်းထားရတယ်ပြင်ဆင်ခြင်းမပြုပါဘူးပြင်ဖို့လိုအပ်တဲ့နေရာတွေမှာအဟောင်းတိုင်းပြင်ရပါတယ်မြေဝန်းရဲ့အိမ်တိုင်းလူလူကဈေးဆိုင်တွေဖြစ်ကြပါတယ်ဝတ်ထည်ဆိုင်တွေစားသောက်ဆိုင်တွေအမွှေးနဲ့သာရောင်းတဲ့ဆိုင်တွေရှိကြတယ်မြို့ကြီးတစ်ခုလုံးမှာလွန်စွာမှတန်ပြန့်တဲ့မြောင်းကြီးတစ်ခုကရေတွေစီးနေပါတယ်ဒီလိုရေတန်းတွေစီးဖို့အတွက်မြို့အဝင်မှာရေရဟကြီးတွေပြုလုပ်ထားတယ်ဒီမြို့ဟောင်းမှာဘင်းရဲ့နန်းတော်ဟောင်းလည်းရှိပါတယ်ဒီမြို့ဟောင်းကိုရောက်တဲ့အခါမှာစားသောက်ဆိုင်ဆိုင်ကိုဝင်ပြီးတော့မှခေါဆွဲတွေစားကြတယ်ဒီလိုစားတော့နေဘဝရဲ့ဝမ်းပိုက်ကမခံမရနိုင်အောင်အောင်းနေဆိုတော့ဈေးရုံကိုမင်းမြန်ပြီးပို့ရတယ်ဈေးရုံကိုရောက်တဲ့အခါကျွမ်းကျင်တဲ့တရုတ်ဆရာဝန်တွေကကြည်ယူစစ်ဆေးပြီးဦးအတက်ပေါ့ချင်မဟုတ်ကြောင်းဝမ်းချုပ်လို့ပြေချောင်းသိရတဲ့အတွက်ဘဝကိုဝမ်းချုပ်ပေးလိုက်မယ်ဆိုရင်လုံအောင်မောင်းတော့ပဲနဲ့တတ်တာသွားပါတယ်ဒီဈေးရုံမှာတာဝန်ကျနေတဲ့တရုတ်ဆရာဝန်လေးတူကဆရာကြီးစနီမောင်နီးကိုကတ်လို့အင်္ဂလိပ်ဘာသာစကားနဲ့ဟိုမင်းလေးကခမောင်းနဲ့ဘယ်လိုပတ်သက်တယ်လဲလို့မေးတယ်အဲဒီခါမှဆရာကြီးကပတ်သက်တာတော့မဟုတ်ပါဘူးခီးသွားပေါ့ပါရှံဂရီလာကအတူလာခဲ့ကြတာဘာဖြစ်လို့လဲအရိကဆရာဝန်လေးကလူရည်ရဲ့ခြေမျက်စိအောက်မှာရှိတဲ့အစင်းချောင်းလေးတွေကိုကြည့်ပြီးတော့အသက်ဘယ်လောက်ရှိပလဲဆိုတာကိုတွက်ချက်တဲ့နီးကိုဈေးချောင်းမှာနေတော့ကျွန်တော်ကိုသင်ပြပေးဘူးတယ်ကျွန်တော်လည်းအတူတိုင်းလူတိုင်းကိုတွက်ကြည့်ပေးဘူးတယ်အနည်းဆက်ဆုံးမှန်တာကိုတော့တွေ့ရတယ်အဲ့ဒီမိန်းကလေးရဲ့ခြေမျက်စိအောက်ကအစင်းချောင်းလေးကိုကြည့်ပြီးကျွန်တော်တတ်တဲ့ပညာနဲ့တွက်ကြည့်တဲ့အခါအံ့ဩစရာဖြစ်နေတယ်ဘာကြောင့်လဲဆိုတော့အသက်တစ်ထောင်ကျော်နေပြီထူးဆန်းတဲ့စကားကိုအဲ့လိုပြောတယ်အသက်တောင်ကြုံမကြုံတော့မသိဘူးသူကတော့အခုတည်းအိမ်တော်မကြသေးဘူးအဲ့ဒါလိုပြောတော့ဆရာဝန်ကလေးကရီးပါတယ်ဆရာကြီးစနေမောင်နဲ့ကျွန်တော်တို့ကခြံထဲလူတွေနဲ့လမ်းခွဲပြီးတော့မှတောင်ပတ်စူးစူးကိုခီးထွက်ခဲ့ကြတယ်အဲ့ဒါလိုထွက်ခဲ့ကြတော့အလွန်ကမလေတဲအားကောင်းတဲ့ဒါလီမြို့ကိုဖျက်ရပါတယ်အဲ့ဒီကတည်းကမြို့နဲ့မလိုက်အောင်စားတော့ဆိုင်တွေပေါများလာတဲ့ကောင်းဆန်မြို့ကိုပါဖျက်ရတယ်အဲ့ဒါလိုဖျက်ပြီးတော့တရီရီလာခဲ့ကြတဲ့ကအမိနိုင်ငံရဲ့မြောက်ပိုင်းကိုဝင်မိပါတယ်အဲ့ဒီကပုံအောင်ကကို့အမိန်ပြန်ရောက်နေပြီဘာမှစိတ်ပူစရာမလိုတော့ဘူးဒီလိုဆိုပြီးတဲ့နောက်တဆင့်ရန်ကုန်မြို့ကိုပြန်ခဲ့ကြလို့ချောင်ချောင်းဈေးနှီးရှိဆရာကြီးစနီမမောင်ရဲ့အိမ်ကိုသွားကြတယ်။ဆရာကြီးကအိမ်ကိုရောက်တဲ့အခါကျွန်တော်ကိုပရာဆေးဆိုင်ကိုလွတ်ပြီးပြရာကန့်စားစသဖြင့်ဝယ်ယူခိုင်းပါတယ်။ပြီးတဲ့နောက်ဖိုးယုံကိုသွားပြီးဖူဆွဲပါတော့တယ်။၄နိုင်လောက်ချွေးတီးတီးနဲ့ဖူထိုးနေပါတယ်။အဲဒီနောက်ကျွန်တော်ကိုလမ်းခေါ်ပြီးတဲ့နောက်ကောင်းထုံးလုံကိုကြည့်လိုက်စမ်း။အဲလိုဆိုတော့ကျွန်တော်ကလည်းငုံကြည့်တဲ့အခါရွှေရောင်ဝင်းလိုအကြီးလေနေတဲ့ပြရာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်ကရွှေရွှေဆိုပြီးအလန့်တကြားអော်လိုက်ပါတယ်။အဲ့ဒီကမိခင်ထားတဲ့တန်ခွက်အတွင်းကိုရေနံစီထည့်ပြီးတော့မှအဲ့ဒီလုံကိုသွန်းချလိုက်တော့တန်ခွက်အတွင်းရွှေချောင်းလေးတစ်ချောင်းရပါတော့တယ်။အေးခံပြီးဆက်ယူလို့တကလက်စာနဲ့ပုတ်ပြီးမကိုလန်းကိုသွားဥခင်စိုးဆိုတဲ့ရွှေဆိုင်မှာသွားပြီးရောင်းကြည့်လို့ဆိုတော့ကျွန်တော်ကလည်းဘက်စကားနဲ့အဲ့ဒီရွှေဆိုင်ကိုသွားရပါတယ်။အဲ့ဒီဆိုင်ကရွှေဝယ်သူတွေကကျွန်တော်ယူလာတဲ့ရွှေချောင်းကိုမှတ်ထူးကြည့်ပါတယ်။ဒီနောက်မှာတော့လောင်ပြီးစားကြည့်တယ်။ပြီးတဲ့နောက်သူတို့ကအတော်အေးသေးကောင်းတာပဲ။ဘဲ20လောက်ရှိတယ်။အခေါက်စင်းနဲ့ယူလိုက်မယ်။အဲ့လိုဆိုပြီးချိန်ခွင်မှာထည့်ချိန်တော့တကြက်သားတိတိရှိနေတာတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ကိုအဲ့ဒီခေတ်ကရွှေစည်းတိုင်းငွေနေရာကျော်ရှင်းပေးလိုက်ပါတယ်။ကျွန်တော်ကလည်းပန်းသေးခါဆွဲတို့တွေဝယ်လို့လမ်းချားငါပြီးဆရာကြီးစနီမမောင်အိမ်ကိုပြန်ခဲ့ပါတော့တယ်။ဆရာကြီးကကျွန်တော်ကိုတွေ့တော့နေရာချခဲ့လားလို့လှမ်းမိတယ်။ကျွန်တော်ကဆရာကြီးပစ္စည်းကပရဘက်ကအစ်စ်ပဲအလေးကြီးတကြက်ရှိတယ်။အခြေသေးကပဲ20ရှိတယ်။အဲ့ဒီကဆရာကြီးကဝဏ္ဏအာယောခဏအာယောကောင်းမိတာကိုကောင်းအောင်ထွန်းတို့ပေါအောင်လို့ကြီးငါတို့ချမ်းသာပြီဟိအဲ့လိုပြောလိုက်ချိန်မှာပဲဖုံရုံရဲ့ပရင်းပေါက်တွေကကျွန်တော်တို့ကိုတနက်တွေနဲ့ချင်းရွယ်ထားတဲ့ခေါင်းစုရှိရှိမဲမဲကြီးတွေစောင်းထားတဲ့လူ9ယောက်ကိုတွေ့ရတယ်။အဲဒီလူ9ယောက်ထဲကတယောက်တော်သူကအင်္ဂလိပ်စကားနဲ့လက်မြောက်ထားဖို့အတန်မထွက်ဖို့အမိန့်ပေးပါတယ်။ကျွန်တော်နဲ့ဆရာကြီးစနီမမောင်လက်မြောက်လိုက်ကြတယ်။ဒါပေမဲ့ဘုံဟောင်းကတော့လက်မမြောက်ပဲပန်းသေးခေါင်းဆွဲတွေကိုဖြီးစားနေတယ်။မမြောက်နိုင်ဘူးကွာခေါင်းဆွဲစားအောင်ပဲ။အဲလိုပြောလိုက်ချိန်မှာကျွန်တော်တို့ကိုကျိုးရည်နဲ့လာရောက်တုံ့နှောင်ပြီးအလုံးပိတ်ကားကြီးတစ်စီးကိုနောက်ဆုံးမောင်းလာလို့အဲဒီကားပေါ်ကိုတင်ပြီးမျက်စိကိုအဝတ်စီးလို့မောင်းနေသွားတယ်။ဘယ်နေရာကိုမောင်းသွားတယ်လို့ခံမှန်းလို့မဖြစ်နိုင်ပေမဲ့ထောက်ချက်ဘက်ကိုမောင်းသွားတယ်ဆိုတာကိုတော့ကျွန်တော်တို့သုံးဦးလုံးရိပ်မိကြတယ်။အဲဒီကားကထောက်ချက်နီးမှာရှိတဲ့ရာဘာဒေါ်ကြီးတွင်ကိုဝင်ပြီးတော့မှအိမ်မင်းမင်းမဲမဲကြီးရဲ့အနောက်ဘက်မှာသွားရက်ပါတယ်။အဲဒီနောက်အိမ်နောက်ဘက်ကိုဆွဲသွင်းကြတယ်။ပြီးတဲ့နောက်ဦးစီးဦးဆောင်လှုပ်သူလို့ယူဆတဲ့သူကဒီလူတွေရဲ့လက်မောင်းမှာငါတို့အဖွဲ့ဝင်တစ်စိတ်ကြီးစေးမင်းနဲ့ထူထတာရှိလိမ့်မယ်။အဲ့ဒါရှာကြည့်ကြ။အဲ့ဒါလိုအမိန့်ပေးတယ်။သူ့ရဲ့လူတွေကလည်းလက်မောင်းကိုလှမ်းပြီးအဲ့ဒီစိတ်ကိုကြည့်ကြတယ်။ကျွန်တော်တို့ရဲ့လက်မောင်းမှာထိုးနေထားတဲ့မြေရှုမှုပြန်တစ်စိတ်ကလာမဆရာတော်ကြီးရဲ့ကျေးဇူးကြောင့်လက်မောင်းပေါ်မှာပျောက်ကွယ်နေပြီဖြစ်ပါတယ်။ငယ်သားလူတွေကအကြီးကဲလူတွေကိုအဲ့ဒီတစ်စိတ်မရှိဘူးလို့ပြန်ပြီးဖြေကြတယ်။အဲ့ဒီကအကြီးကဲလူတွေကစေမင်းကဖြတ်လို့ရတဲ့ထုံးစံမရှိဘူးကွာ။အဲ့ဒီလူတွေဆိုတာလည်းတေချာသလောက်ပဲ။လက်မောင်းမှာထိုးထားတဲ့တသက်ကံပစ္စည်းကလည်းပျောက်နေတယ်။ဘလို့စဉ်းစားမှန်းတော့မသိဘူးဆိုပြီးတော့မှအကြီးကဲလူတွေကအခြားသောလက်မောင်းတစ်ပတ်ကိုလှန်ကြည့်တော့လာမဆရာတော်ကြီးထိုးပေးလိုက်တဲ့အုံမဏိပတ်တိဟုံဆိုတဲ့စာတန်းကိုတွေ့ရတဲ့အတွက်ဒါအခါထားပဲ။ဒီဘက်လူမျိုးတွေရွေ့လိရှိတဲ့ကားထားအဲ့တော့ဘယ်လိုလုပ်ကြမလို့စိတ်အိုက်တဲ့အမှုရမ်းနဲ့ပြောလိုက်တယ်အဲ့ဒီကတရားတော်သူကကျုပ်တို့အလိုရှိတဲ့သူမဟုတ်ဘူးဆိုရင်တော့အမြန်ဆုံးပြန်လွှတ်ရမှာမဟုတ်ရင်ကျုပ်တို့အတွက်အန္တရာယ်ကြီးချလာလိမ့်မယ်ဒါလို့ဆိုတော့အကြီးကဲလူသူကကျွန်တော်တို့ကိုအနှဲငယ်စစ်ဆေးပါတယ်
ကျွန်တော်တို့တော့ဦးကလည်းဘူးခံညင်းဆိုရတယ်အဲဒီကကြီးကလေးတို့ကကျွန်တော်တို့တော့ဦးကိုတောင်းပန်ပြီးအိမ်ထဲရောက်ပြန်ပြီးတော့မှပို့လိုက်ကြပါတော့တယ်စနေမောင်မောင်ပြောတော့ကြီးသာတော့နမိတ်အသေးစိတ်ဆရာကြီးစနေမောင်မောင်ကပြဓာတွေကိုဝယ်ပြီးကန့်စားရည်နဲ့တက်ကစားတော့ရွှေများစွာရတယ်အဲဒီကသူကကိုအောင်တို့နဲ့ဘုံအောင်တို့ကြီးရွှေတွေကတော့အများကြီးရနေပြီဒီမှာကိုအောင်ရောင်းလို့မရဘူးအိန္ဒိယမှာဆိုရင်တော့အိန္ဒိယကစော်ဘွားတွေကရွှေအများကြီးဝယ်လို့ရှိတယ်အတူတူသွားပြီးရောင်းရမှာပဲဒါလို့ဆိုတော့ပေါအောင်ကအရင်သွားသူလိုသင်းမောင်းနေပဲသွားရမှာလားဒီလိုမျိုးတော့စနေမောင်ကအဲ့ဒီလမ်းကမသွားဘူးမုံရွာကိုသွားပြီးတော့မှမုံရွာကနေအိန္ဒိယပြည်မြောက်ပိုင်းကိုဖြတ်ပြီးဝင်မယ်ပထမဦးဆုံးသွားပြီးရောင်းမှာကတော့ကျွန်တော်တဲခဲ့တဲ့အာဂျနာရှိကဟိုတယ်ပါရှင်ဆော်ပွားကြီးစီကိုသွားပြီးရောင်းရမယ်သူကနေမှတခြားဆော်ပွားတွေစီကိုဆက်ပြီးသွားရမယ်အဲ့လိုဆိုတော့ကျွန်တော်ကမြေရှုံမိုးပြန်နေတဲ့တွေ့ရင်ကျုပ်တို့ခတ်နေမယ်နော်အဲ့ဒီအတွက်မပူပါနဲ့ဗျအဲ့ဒီငတိတွေအဲ့ဒီနှားမှာမရှိတော့ဘူးစုံစည်းပွဲလောက်ကန်ကြီးမှာအဲ့ဒီလိုင်းကူကိုစကန်တော့ပြအသုံးပြုပြီးလူစစ်တာအဲ့ဒီပွဲမှာမရှိတော့ပဲဗျသူတို့ကိုတွေ့ချင်လို့တောင်းမှတွေ့ရမှာမဟုတ်ဘူးဒီနောက်မှာတော့ကျွန်တော်တို့၃ယောက်ကရွှေတွေကိုတည်ပို့ပြီးမုံရဘတ်ကဖြတ်လို့အိန္ဒိယပြည်ကိုဝင်ကြတယ်အတွင်းကိုရောက်တဲ့အခါမှာအာဂျနာလိုင်းကူရှိရှိရခင်ကတဲခဲ့ဦးတဲ့ဟိုတယ်စီကိုတွားရောက်ကြတယ်ဟိုတယ်ကိုရောက်တဲ့အခါအေဂျင့်စွာနဲ့တင်းနေကြတယ်ဒီအခါမှာဟိုတယ်ပရင်းပေါက်နဲ့ကက်ရဲ့တပင်ပေါ်မှာတော့ကြီးကန်းတစ်ကောင်ကတအားနဲ့လာပြီးအော်နေပါတယ်ဒါကြောင့်ကျွန်တော်ကဆရာကြီးရွှေကြီးလေးကတော့တာနေတယ်လက်တွေဝင်တော့မယ်ထင်တယ်လို့ဆိုတော့ဆရာကြီးစနေမောင်ကဒီမှာကောင်တော့ကြီးသားတဲ့နမိတ်ကိုအရန်ကောက်လို့မရဘူးဗျကြီးသားနမိတ်ကောက်မယ်ဆိုရင်ကြီးငါးမျိုးကိုအရင်သိထားရမယ်ပထမသိရမယ့်အမျိုးကဗျမနာအမျိုးတဲ့ဗျမနာမျိုးကအယောင်အဆင်းအလွန်နှက်တယ်ဇလုတ်လည်းကြီးတယ်ဗျနှုတ်သီးကလည်းရှည်ရှည်တုတ်တုတ်သူအော်တဲ့အသံကလည်းအသံနဲ့ကြီးအဲ့ဒီကြီးမျိုးတာရင်တော့အချိုးပြက်ကချက်ချင်းပြီးတယ်ဒုတိယတဲ့မျိုးကခတိယမျိုးဗျအယောင်ကဗျမနာလိုအနက်ဆက်စစ်မဟုတ်ဘူးအနက်နဲ့အညူရောထားတဲ့အရာခန္ဓာကိုယ်တော့ကြီးတယ်မျက်လုံးကခက်ပြပြရှိတယ်အဲ့ဒီကြီးမျိုးတာရင်တော့အချိုးပြက်က၃ရက်တွင်ပြီးတတ်တယ်တတိယမျိုးကတော့ဘေးရှာမျိုးတဲ့အရာကမနှက်ဘူးမိခိုးရောင်ဖြစ်နေတတ်တယ်မျက်လုံးကလည်းအပြူပြရောနှောနေတတ်တယ်အဲ့ဒီကြီးမျိုးတာရင်တော့အချိုးပြက်က9ရက်တွင်ပြီးတတ်တယ်ဗျသရုတ်ထမျိုးကတော့အုံတေးမျိုးလို့ခေါ်တယ်ကိုယ်ခန္ဓာကလည်းသေးတယ်အသံကလည်းကြောင်တယ်တကောင်နဲ့အော်နေတာကိုအများကြီးအော်နေတယ်လို့ထင်အောင်ကြားနေရတတ်တယ်ပြီးတော့ကြီးထဲမှာပြန်လောအခက်ဆုံးကြီးပဲအယောင်ကလည်းမွေးချောက်ချောက်အဲ့ဒီကြီးမျိုးတာရင်တော့အချိုးပြက်က10ရက်အတွင်းပြီးတတ်တယ်ဗျပြင်စမမျိုးကတော့ဇန်းနေနဲ့ကြီးတယ်ပေါ့ခန္ဓာကိုယ်ကအချိုးအစ်စ်မကြဘူးဗျခြေသေးတွေကမောက်ပြီးကြီးတယ်အသံမြည်တာလည်းနှီးတယ်ဗျပြန်တဲ့အခါလည်းနှီးတယ်လက်ဘင်းကလည်းခက်သေးသေးပဲအဲ့ဒီကြီးရဲ့ခန္ဓာကိုယ်ရဲ့နှုတ်သီးတွေကအလွန်သေးတယ်ဗျအဲ့ဒီကြီးမျိုးတာရင်တော့15ရက်အတွင်းအချိုးပြက်ပြီးတတ်တယ်ပြီးတော့ကြီးတာကအရှိရက်ကသာသလားအနောက်ရက်ကသာသလားကြည့်ရအောင်ပဲအဲ့ဒါနဲ့လည်းမပြီးသေးဘူးตาได้เฉิงกูเลยแท้พี่ซึ้งซ่าอย่าได้เดอาชีแยกก็นี่อายุแท้มาตายินยันดูกินพี่แล้วมาจันซีออนตัดเดมะแน่6นายก็นี่มะแน่9นายတွင်ตายินတော့ซုံชုံท่าได้ငွေดิเปลี่ยนพี่ยัดတယ်เมษွေกองตุ้ยတယ်ยีเวแจ่เลยออมเย็ดတယ်มะแน่9นายก็นี่ม้นเต12นายတွင်ตายินတော့ตะกูกูกันတယ်เปียยะเวเอตะเองกูยောက်ลาတယ်บี้ยันจ้องซวยตัวก็ยောက်อ่ะတယ်ม้นเต12นายก็นี่ญะนี่3นายတွင်ตายินတော့ยันดูกูออมเย็ดတယ်อะลุจี้อะกันจี้ยัดတယ်เมษอซูยะบายก็ลุยောက်ลาတယ်အဲ့ဒီအချိန်မှာပဲကြီးတာတာကနားခံပြင်းစရာဖြစ်ရင်တော့တကူအခိုးခံရတတ်တယ်မိုးရတတ်တယ်ဗျညနေ3နာရီကနေညနေ6နာရီအတွင်းမြင်ရင်တော့ယောဂဝေဒနာရတတ်တယ်မင်းပူဇော်ခံရတတ်တယ်ဘေးအန္တရာယ်များတတ်တယ်ငွေဝင်လာတတ်တယ်ပြီးတော့အနောက်ရက်ကကြီးတာရင်အာယုံတက်မှတာရင်အိမ်အောင်ရှိသူတွေလည်းမများစကားများတတ်တယ်မနေ့6နာရီကနေမနေ့9နာရီအတွင်းကြီးတာရင်တော့သူတော်ကောင်းပုဂ္ဂိုလ်အိမ်ကိုရောက်လာတတ်တယ်မိုးလေးရွာတတ်တယ်မနေ့9နာရီကနေမွန်တဲ့12နာရီအတွင်းကြီးတာရင်တော့မိပြီးကြုံရတတ်တယ်မိမတယောက်အိမ်ကိုရောက်လာတတ်တယ်မင်းပေးတင်တတ်တယ်မောတဲ့12နိုင်ကနေညနေ3နိုင်တွင်သာရင်တော့ခရီးဝေးသွားတတ်တယ်ခွဲကွာနေတဲ့မိတ်ဆွေရောက်လာတတ်တယ်ဆုံးရှုံးထားတဲ့ပစ္စည်းတွေငွေတွေပြန်ပြီးဝင်လာတတ်တယ်ညနေ3နိုင်ကနေနေဝင်ချင်းအတွင်းသာရင်တော့တရားအားထုတ်တဲ့ပုဂ္ဂိုလ်အိမ်ကိုရောက်လာတတ်တယ်ငွေတွေလည်းဝင်တတ်တယ်တောင်ရက်ကြီးသာရင်အာယုံတက်မှသာရင်တော့ဒေဘီတောင်မှတွေ့တတ်တယ်ယောဂဝေဒနာတွေရတတ်တယ်မနေ့6နိုင်ကနေမနေ့9နိုင်တွင်ကြီးသာရင်တော့ခွဲကွာနေတဲ့မိတ်ဆွေနဲ့ပြန်ပြီးတွေ့တတ်တယ်ချစ်သူခင်သူရတတ်တယ်မနက်9နိုင်ကနေမွန်တဲ့ချိန်တွင်ကြီးတာရင်တော့မိုးရွာတတ်တယ်။ဘေးအန္တရာယ်အမျိုးမျိုးရောက်လာတတ်တယ်။မိတ်ဆွေအောင်နဲ့ဆုံစည်းတတ်တယ်။မွန်တဲ့ချိန်ကနေညနေ3နိုင်တွင်ကြီးတာရင်တော့ကျန်းမာရေးညက်တတ်တယ်။အလောက်ကတိုးတဲ့ကြီးပွားတတ်တယ်။ညနေ3နိုင်ကနေနေဝင်ချိန်တွင်ကြီးတာရင်တော့အိမ်ကိုသူတော်ကောင်းရောက်လာတတ်တယ်။အသက်အန္တရာယ်ပြီးလောက်တဲ့ယောဂမျိုးရတတ်တယ်။တကူအဖိုးခံရတတ်တယ်။မြောက်ရက်ကြီးတာရင်တော့အာယုံတက်မှသာရင်အစိတ်ရှိတဲ့သတ္တဝါတွေ့တတ်တယ်။ဆုံးရှုံးထားတဲ့ငွေတွေပစ္စည်းတွေပြန်ရတတ်တယ်။မနေ့6နိုင်ကနေ9နိုင်တွင်သာရင်တော့ရဝေးကဧည့်သည်ရောက်လာတတ်တယ်။အစိုးရဘိုင်းကအကူအညီပေးတတ်တယ်။မနက်9နိုင်ကနေမွန်တဲ့အချိန်တွင်ကြီးတာရင်တော့ငွေတွေဝင်လာတတ်တယ်။ကိုတွေးဆောင်လို့တဲ့မိတ်ဆွေအောင်နဲ့ပြန်ပြီးတွေးတတ်တယ်။
နေ့လယ်12နာရီကနေညနေ3နာရီတွင်ကြီးတိုင်တော့တတိယကောင်ကြားရတယ်။စားကောင်တပ်ဖွဲ့တွေရောက်လာတတ်တယ်။အိမ်ကိုကုံတွေတယောက်ရောက်လာတတ်တယ်။ညနေ3နာရီကနေညနေနေဝင်ချင်းအတွင်းတိုင်တော့ခရီးသွားတတ်တယ်။ရက်ဝေးကဧည့်သည်ရောက်လာတတ်တယ်။အိမ်မှာလူမမာရှိရင်တော့ဆုံးပါတတ်တယ်။လက်ဆောင်လေးရတတ်တယ်။အဲ့လိုပြေဆောင်နားလဲမှာနမိတ်ကောင်းလို့မှန်နေဗျ။ခမ ्या ကူကြားနေရတဲ့ကြီးရတန်ကတောင်စုစုက9နာရီကနေ12နာရီအတွင်းတာတဲ့ကြီးဘေးအန်နေရောက်လာလိမ့်မယ်ဗျ။တားတဲ့ကြီးကိုလည်းကြည့်လိုက်အောင်။အယောင်သွေးကနတ်မောင်းနေတာပဲ။ဇလုတ်ကလည်းကြီးတယ်ဗျမနာကြီးမျိုးအကျိုးပြည့်ကချက်ချင်းပေးတတ်တယ်သတိလည်းထားအောင်နေဦးအဲ့ဒါလိုမှကြားချင်းမှာပဲခေါင်းစုပ်မဲကြီးတွေဆွတ်ထားတဲ့ကျောင်းမဘွေရလူ9ဦးကအခန်းတွင်းကိုဝင်လာပြီးတဲ့နောက်ကျွန်တော်တို့သုံးဦးကိုတန်းတန်းနဲ့ချိန်ရွယ်လို့ဖမ်းဆီးပြီးကျိုးတွေနဲ့တုတ်လိုက်ကြပါတော့တယ်လူဝင်စားဗြိတိရှခေါင်းစစ်ဝင်နဲ့ပြန်လည်တွေ့ဆုံချင်းကျွန်တော်တို့သုံးဦးကိုခေါင်းစုပ်မဲကြီးဆွတ်ထားတဲ့လူ9ဦးကဖမ်းသွားရင်ဖမ်းသွားချင်းအဲ့ဒီဟိုတယ်မှာအလုပ်လုပ်နေတဲ့လက်ရှမီဆိုတဲ့ဝရခမလေးကဟိုတယ်ပိုင်ရှင်စောပွားကြီးကိုအကြောင်းကြားလိုက်တယ်ဟိုတယ်ပိုင်ရှင်စောပွားကြီးကစရဲတရင်ကိုတိုင်တန်းအကြောင်းကြားလိုက်တဲ့အခါစရဲတရင်ကကျွန်တော်တို့ကိုဖမ်းဆီးထားတဲ့အာဇနာလိုင်းကိုတင်းကိုလက်နဲ့အပြည့်စုံနဲ့ကျွန်တော်တို့ကိုဝင်ရောက်ကယ်ဆယ်ပြီးခေါင်းစုံမဲဆွတ်ထားတဲ့လူ9ဦးကိုဖမ်းဆီးလို့စရဲတဲ့အချုပ်ကိုပို့လိုက်ပါတယ်ဆရာကြီးစနီမောင်ကအဲ့ဒီစောပွားကြီးကိုရွှေတွေရောင်းချပြီးစောပွားကြီးရဲ့လက်ညှိုးမှုနဲ့နေပေါ်နိုင်ငံခတ္တမန်တို့ကစောပွားကြီးတူဦးစီမှာဂျန်နဲ့ရွှေတွေကိုတွားရောက်ရောင်းချခဲ့တယ်အဲ့ဒါလိုရောင်းချပြီးကုန်းလန်းတိုင်းဖြတ်ကျော်လို့ဗြဟ္မပုဒ္ဓရာမြတ်ဘက်ကိုတွားကြပါတယ်အဲ့ဒီမြေရဲ့တနီးယာမှာတောင်မပင်လဲလို့တင်စားခေါ်ဝေါ်ကြတဲ့ဇာတိရဲ့ရံကြီးကိုယောက်ကြတယ်။အဲ့ဒီရံကြီးကိုပြတ်ချုပ်ဖို့အတွက်ဂရုတင်မောတစီကိုစီးကြပါတယ်။ဂရုတင်မောဘုံမှာပိရိရှခေါင်းစင်ဝင်ကိုမမျော်လင့်မဲနဲ့တွေ့ရတယ်။ဒါကြောင့်ဆရာကြီးစနီမမောင်ကခမရတို့တရုတ်ပြည်တွေကနေစောင့်နေတဲ့မကူမာလေးနဲ့မတွေ့ဘူးလား။အဲ့လိုမျိုးတော့ခေါင်းစင်ဝင်ကခမရတို့ကိုသူကလိန်ပြောတာဗျ။ကျုပ်ကိုစောင့်တာမဟုတ်ဘူး။ကျုပ်နဲ့သူလာမကြောင်းမှကြံရင်ခဲ့တဲ့ကျုပ်ရဲ့လက်ထောက်ခေါင်းစင်ဝင်ဟန်ဒီကိုစောင့်တာ။ရည်ချင်းမြို့မှာသူတို့နှစ်ယောက်တွေ့ပြီးဟန်ဒီကထွင်မောက်ကိုအင်္ဂလန်ထိခေါ်သွားပြီလို့ရှင်းပြပါတယ်။အဲဒီကဆရာကြီးစနီမောင်ကကောင်းစင်ဝင်ကိုကြည့်ရတာကျမကြီးမကောင်းမှုထင်တယ်လို့မေးတော့ကောင်းစင်ဝင်ကဟုတ်ပြီလားဗျာကျုပ်ကဒါလီမျိုးဈေးရုံမှာနှစ်လလောက်ဈေးကူခံပြီးအခုပြန်မလို့ဗျာကောင်းစင်ဝင်ကြီးကလာမကြောင်းကနေဒါလီကိုဘယ်လိုကြောင့်ရောက်သွားတာလို့စနီမောင်ကမေးတော့ကောင်းစင်ဝင်ကထွင်မောက်ပြောက်သွားလို့ဆရာတော်ကြီးကရှာခိုင်းလို့ရှာရင်းကအဲဒီကိုရောက်သွားတာအချိန်မီတွေ့ရင်တော့သူတို့နှစ်ယောက်လက်မထပ်ဖြစ်အောင်ကျုပ်ကတားပြီးတော့မှထွင်မောက်ကိုကျောင်းကိုပြန်ပို့ရမယ်အခုတော့ကျုပ်ကနောက်ချသွားပြီသူတို့ကလက်ထပ်ပြီးအင်္ဂလန်ကိုထွက်သွားကြပြီအဲ့ဒါလေးထားလိုက်ပါတော့ခမရတို့အကြောင်းလဲဆရာတို့ကပြောပြလို့ကျုပ်အကုန်သိပြီးပြီမြေရှုံမိုးပြန်ခိုင်းကခမရတို့ကိုမြေလံပြီးတော့မှရှာနေတယ်တဲ့အဲ့ဒီခိုင်းကတိတ်ပြီးလက်ရဲဆိုင်ရဲနိုင်တယ်တိတ်လေရက်ဆက်တယ်တဲ့ဒါပေမဲ့ကျုပ်နဲ့ကျောင်းလေးပဲတငယ်ချင်းသတင်းစာဆရာတယောက်နဲ့ဒီတင်းဘောမရှိခင်စိတ်ကန်းတစ်ခုမှစုံမိသေးတယ်သူ့ရဲ့ပြောပြမှုအရာကတော့ခမရသိပြီးကန်ကောင်းသွားတယ်အခုကဘာစင်မီကလည်းစားပြီးလောင်းနေပြီမလားဂျာမနီပြည်ကဂက်စတာပိုလို့ခေါ်တဲ့နာမည်ကြီးစစ်တရှုအဖွဲ့ကမြေရှုံမိုးပြန်ခိုင်းကသူတို့ရဲ့စည်ရီးမှာနောက်ရမယ့်အဖွဲလို့ထင်ပြီးတော့သူတို့ဘွဲကိုနေရာအနှံ့ပြားမှာရှာပြီးတော့မှတုတ်တင်ရှင်းလင်းပစ်နေတယ်။အဲ့ဒီအချက်ကခမရအတွက်ခံကောင်းသွားတဲ့အချက်ပဲလို့စိတ်ရှိလက်ရှိပြောပြတယ်။အဲ့ဒီကမှဆရာကြီးစနီမောင်ကကောင်းစစ်ဝင်ကိုအခုကောင်းစစ်ဝင်ကြီးဘယ်ကိုသွားမလဲလို့မေးလိုက်တယ်။အဲ့ဒီကသူကကျုပ်ပြန်မှာပါ။ဒီကကဆရာကြီးကအင်္ဂလန်ကိုလား။တခါကောင်းစစ်ဝင်ကြီးကလည်းအင်္ဂလန်ကကျုပ်နဲ့မပတ်သက်တော့ဘူးဗျ။ရှန်ဂရီလာကလာမကြောင်းတော်ကြီးကိုပြန်မှာ။ဟိုမှာရှိတဲ့ဆရာတော်ကြီးကလည်းကျုပ်ကိုမျှော်နေတော့မယ်။ကျုပ်လည်းမကြခင်လာမဖုန်ကြီးဖြစ်ချင်းဖြစ်သွားမှာဆရာတော်ကြီးကတော့ခမရအကြောင်းခဏခဏပြောတယ်စနေချိုကိုတနာလို့ရွှေလုံးကြီးအတက်သဲလုံစာပြလိုက်တယ်တဲ့အေးအေးချမ်းချမ်းရှိတဲ့အခါခမရကိုသုံးအောင်စလုံးရှန်ဂရီလာကိုတစ်ခေါက်ပြန်လာခဲ့ကြဖို့ဖိတ်မှန်တကပြုပါတယ်ဗျာအဲ့လိုဆိုတော့ဆရာကြီးစနေမောင်ကဆရာတော်ကြီးကိုပြောပြလိုက်ပါအဝေးကနေစနေချိုကခရော့နေပါတယ်လို့အဲ့လိုဆိုတော့သူကစိတ်ချပါဗျာပြောပြအောင်ပြောလိုက်ပါမယ်အဲ့ဒါလိုရွှေလန်းတက်ကြွစာဖြေချပြီးကျွန်တော်တို့သုံးဦးစလုံးကိုနှွေးတွေးစွာလက်ဆွဲနှုတ်ဆက်လို့စေကန်းတို့ခုမှဆင်းသွားပါတော့တယ်ဝန်ခံချက်ကျွန်တော်အင်းစင်ကပြန်လာပြီးတဲ့နောက်နေ့ရက်3ရက်အကြာမှာတော့ဆရာမောင်ချောက်တယ်နဲ့တွေ့ပြီးတော့မှအန်ဒရူးသောမတ်စ်ရေးတဲ့ရှမ်ဘဲလာဆိုတဲ့ဆောင်းနဲ့တကွ1932ခုနှစ်ကထုတ်ဝေခဲ့တဲ့ဂျိမ်းစ်ဟဲလ်ဒန်ရေးတဲ့လော့ဆော်ရန်ဆန်ဆိုတဲ့အင်္ဂလိပ်ဝတ္ထုဆောင်းဝတ်အပြင်အဲဒီဝတ္ထုကိုအကွက်စစ်စစ်ပြန်ဆိုထားတဲ့ဆရာမောင်ထွန်းသူရဲ့ရှန်ဂရီလာဘာသာပြန်ဆောင်းကိုပါကျွန်တော်ကိုလက်ဆောင်ပြီးတော့ဖတ်ရှုခွင့်ရခဲ့ပါတယ်အဲ့လိုပဲရှိခွင့်ရတဲ့အတွက်ကျွန်တော်ကရှမ်ဘဲလာကိုမိញံပြုပြီးမာမြန်ခီးတဲ့ဝတ္ထုကိုရေးသားခဲ့ပါတယ်။အဲ့ဒီကစားလို့ရှန်ဂရီလာကိုသွားရလို့စိတ်တီးတဖွာပေါ်ခဲ့တဲ့အတွက်2003ခုနှစ်မှာရှန်ဂရီလာကိုကြိုးစားပြီးအရောက်သွားခဲ့ပါတယ်။အခုရေးသားလိုက်တဲ့စနေမောင်ဝတ္ထုမှာမြေရှုံမိုးပြန်ခိုင်းသားတွေလိုက်တဲ့အတွက်စနေမောင်တို့ကိုလိုယုံပြေးရမှာတာမတ်ကိုမပြေးဘဲနဲ့ရှန်ဂရီလာကိုအရောက်ပြေးလို့တဲ့အတွက်ရှန်ဂရီလာဝတ္ထုမှာပက်ရှဝါလေစိတ်ကကောင်းစစ်ဝန်တူလင်းပြန်နဲ့အလိုမတူဘဲနဲ့ရှန်ဂရီလာကိုခေါ်ဆောင်သွားရပုံခံကစားလို့မိញံပြီးကျွန်တော်ရဲ့ဇက်ကောင်တွေကိုတုတ်သိမ်းလို့ရေးသားခဲ့ကြအောင်ရေးသားစွာဝန်ခံအပ်ပါတယ်ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာကတော့
စာရေးဆိုင်မင်းသားကရေးသားထားခဲ့တဲ့စနီမမောင်နဲ့မြေရှုံမိုးပြန်ခိုင်းဆိုတဲ့ဝတ္ထုလေးကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦး။ဒီနေ့ကဒုတိယဘေးလို့လည်းနှိပ်ထားပါအောင်ခင်ဗျာ။အားလုံးကိုလည်းထူးပဲကျေးဇူးတင်ပါတယ်။